ကတောင်းတော်ရခုနှစ်ဆယ်နာခုရတုလာပြီကျော်သုံးရက်နေ့ညချမ်းကာလရံတော်တိုင်းဒေသကြီးတာမွေမြို့နယ်မေတ္တာမြို့ရက်ွက်ဇေယသုခလံမိသားစုတို့မှာနဝမကျေမြောက်ဇေယျမြတ်ပြည့်လို့အပ်သည့် ဓမ္မဒါနဓမ္မပူဇာအမတ္တဒါနအမတ္တပူဇာတရားအလုံးပေးလို့အပ်သည့်ဓမ္မသဘင်တရားဝယ်ရှိရသောတရားလူခံရရရှိလာကြကုန်သောမြေကောင်းတာမြေကောင်းသမီးကောင်းသူတို့ကောင်းလို့အားဓမ္မဒါနအမတ္တဒါနအနေအဖြင့်ပေးလို့ဟောကြားအပ်သည်အရှင်မတကုလာသီရိအပါဒံတရားတော် ဒီနေ့ကဘုန်းကြီးတို့မြတ်မုဒ္ဒရာရဲ့သာသနာတော်မှာဒိဗ္ဗစက္ခုဣဒေရဲ့ဆုကိုရရှိတော်မူသွားတဲ့တကုလာလို့အမည်ရတဲ့ဘိက္ခုနီမလေးတစ်ပါးရဲ့အကြောင်းအရာကိုဒီနေ့ကဘုန်းကြီးပြောပြမှာဖြစ်ပါတယ်။အဲဒီရှင်မတကုလာခြေဒီပါဒံတရားတော်ကိုမြန်မာမုန်းလေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစင်က ဘာဖြစ်ခြင်းတည်းတရားတော်တဲ့အတရားတည်းလဲဘာဖြစ်ခြင်းတည်းတရားတော်တဲ့ဘာဖြစ်ခြင်းလည်းလို့အမည်ပေးထားတဲ့ဓမ္မတရားဒေသနာဒီတနေ့ညဟောကြားမည်ဖြစ်လေသောကြောင့်တရားဟောကြားခြင်းဒီတရားမနာကြားသိမိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုရားကျောင်းပါတဲ့ခင်တမင်းမြို့ဘုရားရှင်ကိုယ်တော်မြတ်ကြီးကို ယောဇေကလောက်ချင်းမောရှိခိုး၍ဓမ္မသဘင်စတင်ဖွင့်ရအောင်အာလုံးမရိဒါပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုတော်မြတ်ကိုယ်လေးကိုအာယုံပြုနေပါ။ဘုရားဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုတော်မြတ်အားရှင်ယုံကိုယ်ပူဇော်အပ်တဲ့နမတာရဘုရားရှင်ကိုဖြင့် ရရှိကုန်ပူဇော်၍ဓမ္မသဘင်စတင်ဝင်ရအောင်ဝေဒီဌာနီလောကီယောစံဒီမာဓမ္မတိရဟုအာဝနေတိအိမေဇံဓမ္မရံတိဓာတုစုဓာတိယနေယော ဘုရားလေးဟောတော်ရဟနာစံယုံယောဒရဗံနုနောဖြာဖြာစံစုံတင်၍စံကုန်ပွင့်ရမည်ယခုကကာလသမယနိုင်ဓမ္မတိရဟုရွှေမြယောမေလယောထွေထွေလယောတို့ထက် ကလေးကရမသာအောင်ငိပြွေအလေးတိတလာရှာရပွားနိုင်သည်ဖြင့်ကဘာတလောမှာယေရနာတရားဤဟုသောအကြောင်းဝါလည်းရှိတော်မူပါပေသောလောကီယုလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေ ဤဤသည်မြမိမိယာယာအကျဲ့မထင်းမြရှင်ပရမအလက်တင်ထားတဲ့တို့ဘိဒဝေဗံတပိညုတရှင်ရောဖြင့်ဧကံတိရောဘုရားမိသာတော်သံဒီမံတရဝလုံးမန္တာဆုံးထိန်ဆုံးရှိ၍စိတ်တလုံးမြတ်တော်တာလို ခန္ဓာမတော်လာလည်းယဉ်တမြောင်ကမနေလေးရသည်စံဝေပွင့်ပုံပင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ကိုယ်တည်းဒီအမိုက်ကိုယ်ပဲခွာရှောင်းအပေါင်းတို့ဖြန့်ခွင်း၍အလင်းတတ်အကြည်ကြီးနှင့်ဘောဂူရီတောင်းတိန်စီမမြယောင်ဤတပိဖိနေတရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေသည်စံဒီမာ လေယောလက်ရွေလေးရကိုမြန်တော်မူဒီတခုမြန်နန်းလေလားစံရနာဖြစ်တော်မူပါသည်သောဘုရားရှင်ကိုယ်တော်မြတ်ကြီးပဲရာတောင်းတွင်မူခြင်းမူ
Asimura amu kajya dhyan kuja shidu devu. Amu dhyadve chau ne aam. Yehuze emya zinai li eva bhaim shidu mudo shimya jiti. Tadu zu shishido parami. Tava anita so yuhya dhava vadana kaya dhyan dhamara atayin chau madhva neja gumaro. Ime zanju shibhava zayai dujau ae amya bhura chayu neja gumaro. Tadramyaswatakava ananda manalyaru tamarandihi kodanyan chausso yivana chaukham deyaradihudamya yavni pandoshyam papandeti parami dhikham chodhi jati atai naivanyo na amagamyema Chanda le mao chue man banya ao Yang vay zanda ni ji dali ni pa la wen yue Tha le rong bu le va Kawa mao maddi Miya yao ni nyong bu do sheo Atu jata ye ma sao na indi Shwe pong kai kuro miyan ji Paya Mithabu Savayiri Yusoyene Mithabu Lulayaya Aum Aluma Naisuva Satya Vala Ananda Anai Lozum Khandri Bhagavadri Kuma Dandam Bhuvan Swede Kusiyanekimadhi Pihadandayankadainu Shaunadainu nyimadhi Seymadanam buvam swede Seyseyanekimadhi Sinye kong kong neibana Sanya naivade Ejaga Buddha hoja medata Kwade tambave Satya Vala Ananda Anai Lozum Kandey Nabya Madhvi Kumar Dandam Bhuvan Swede Kusiyele Kimbadhi Vietandandayan Kandey No Chauma Dino Nyemadhi Sema Dandam Bhuvan Swede Sei Seye Lekimadhi Seye Kong Kham Neibana Samya Naibadhi Ejaga Buddha Hoja Medata Kware Nambhavi Tavitiyo Vuzandu Tavarova Vinantachu Madeva Vantantaraya Tavi Dinayu Govava Tavidiyo lom saunno bhikuva yoga andele hudamya paundo di Vive zandu shyam le chaupyajya vadegong Togosa toga deya dilagao rogosa kakana yoga dilagao Vila tandu chaupyapase
أدرايا أدرايا باوم دودي ما بوجه وجامع يوجيا بازي غولي دوغي نوغي داو كوزينا بياجيا وما شاوندا واوندا جا غولي بشيوي إلى يوكا دايا داو شولا نايا غولي فوادو ووندو كاوزا من بشيت نايا بازي غولي متى أديت متى بتنامي أبيو بيو تنينيا ثم أذبحه كُشينا سانديلو بمهارة لقوليلي أوشاثالو كويسي ثانيمة إيريا بوكو يبيان ثانيلو تنينيا فمن ديان بيان داي بابشيت سندل ديان دوري ما ديان بالي بيا زايما أية زايما ဒီနေ့ခေလုံးလေးတွေဘီဟာတော့ရင်းအရင်တော့ရင်းနဲ့ကာမရရတဲ့ခါမှာတရားနဲ့တရားနဲ့စိတ်အခမ့်မတင်ဖြစ်ပြီးတော့အဲ့ဒီရင်းနဲ့ရောက်တဲ့ကာမရတဲ့ပုံကြီးတဲ့ဥပမာလေးဆောင်ပြီးတော့ဟောပါမှာဒီတရားအဲ့ဒါစိတ်ဆုံးပြီးတော့တနေ့ရင်းရင်ပတ်အင်းကြီးဆောက်ဆွဲပြီးတော့ မြတ်နာလက်သေးနဲ့ချိန်ပြီးတော့မေးတဲ့မေးခွန်းတစ်ခုပေးတယ်ရံဖြစ်တဲ့အခါနေလူငယ်များရံဖြစ်တဲ့အခါမှာပြောတဲ့စကားတစ်ခုရှိတယ်ပေးတယ်ဆက်အောင်မင်းကမဖြစ်ချင်လို့လေမြတ်ခွန်းလက်သေးနဲ့ချိန်ပြီးတော့မေးတဲ့မေးခွန်းကဆက်အောင်မင်းကမဖြစ်ချင်ပြောမင်းမဖြစ်ချင်ပြောရပြောလဲပြောထိုးလဲထိုးပဲပေးတယ်မြတ်ခွန်းကတုံးလိုက်ရဲ့စိတ်ထိုးပြေ ဒါတော့ကနေလူငယ်များရံဖြစ်တဲ့အခါမှာသုံးတဲ့စကားကိုဘုန်းကြီးကဓမ္မလမ်းရောက်ပေါ်မှာတင်ပြီးတော့ဟာဒီစကားကရံဖြစ်တဲ့အချိန်မှာမေးရမယ့်စကားမဟုတ်ဘူးဆရာမင်းဘာဖြစ်ချင်လဲဆိုတဲ့စကားသူတို့ဘက်သားကိုထောက်ရမယ့်မေးခွန်းမဟုတ်ဘူးကိုကိုကိုပြန်ပြီးတော့မေးခွန်းထောက်ရလိမ့်မယ်တဲ့အဲ့ဒီမေးခွန်းကကိုကိုကိုမေးရမှာ ဘာနိဒသာထောင်းလိုက်ပါဘေးတိုင်းအဲ့ဒီမန်ကြီးရှိမှမတတ်ရဖို့ဒါကကြီးများမတတ်ရရပြီးတော့အဲ့ဒီကကြီးကိုပုံကြီးမန်နဲ့ပေါ်လာတော့အဲ့ဒီကိုပုံလိုပဲလက်ရောမမောက်ထုံးပြီးတော့မေးလိုက်ပါဟဲကောင်မင်းဘာဖြစ်ချက်တယ်လို့ဒါကကြီးများပြောတာဒါကကြီးများလည်းဒုံကြီးတို့ဆိုတယ်ဘာနိဒသာထောင်းအဲ့ဒီမန်ရှိမတတ်ရလုံကြီးတို့တို့ကခါထောက်ပေါ်ရသလိုကသူတို့ပုံစံတိုင်းရုပ်ကြီးနေအောင်ရှိ အဲ့ခါကြီးတော့ပြီးတော့အဲ့ဒီပေါ်လာတဲ့ကိုယ့်ရုပ်ကိုကြည့်ပြီးတော့ပြင်းတယ်ခန္ဓာနာလေးမေးလိုက်တော့ဟာကောင်းမှကြီးကဘာဖြစ်ချင်လို့လဲဘယ်လိုမေးရလဲလောကလောကနာနာတယ်မေးလိုက်တာပေါ့ဘယ်လိုရပြင်းအဲ့တော့မတော်ဘူးနာနာကျေလားဟာကောင်းမှကြီးဘာဖြစ်ချင်လို့လဲဘယ်လိုမေးရမလဲအေးဟုတ်ပြီအဲ့ဒါလို့တော့ပါမတိတဲ့လူဘယ်လာနာလို့ဟောပါဦးဇေယျသုခနာနဲ့ရံဖြစ်တယ် ဘောဘဝမေးတာမေးခိုင်းတာပါအဲ့ဒီမေးခွန်းကိုဘောဘဝကြည့်ဘောဘဝကြံမေးရမယ်မေးခွန်းပဲမှန်ပါဗျာအဲ့တော့လေဘိန်းလိုမေးတာကဝိန်းကိုပြောနေမှာကိုတော့လေတပည့်တော်ကအယူမှာပေါ်နေဆိုတာမှန်ချင်းမတတ်ကြီးရပြီးတော့ဟဲ့ဘောမင်းဘာဖြစ်ချင်လို့ဟဲ့ဘောမင်းကြီးဘာဖြစ်ချင်လို့လို့မေးခိုင်းရတယ်ဘေးလူတွေတွေ့ကိုတော့အယူလို့ပြောမှာပေါ့ကိုတော့ဘာလို့ဒီမေးခွန်းမေးခိုင်းတာလို့ဆိုရင်ပြ
chilo me dai nato. Pitte sura vale, pitcheme sura vale, pitta sura vale, and pit sura salone with me up your you. And we know that I don't want a yamore, man, Lubawa, Nabawa, Jamabawa. And if I was so that salone, I'm in that. Babone one alone is here. And if I was so that we know something, my boy. Bawadi di bawa, bawadi chita i. Bawadi chita i di tatama cho jau, bawa bawa lo kore. Bawa lo video so re ka jau. Bawa sura, shita re bhi dai. Bawa sura ma re re.
ဲ့ဒါနဲ့လည်းဘုရားပြောမယ်ပြီးတော့ဘုလူလောကမှာလူသားတယောက်အနေနဲ့ရှိကပေါ်ဒီဘုရားသတ္တဗုံညာတာလို့ခေါ်တဲ့ရှိကပြုတ်တဲ့ဘုသောကောင်းမှုအထူးရှိသောပုဂ္ဂိုလ်များဟာလူမျိုးလူလောကကြီးကိုလူသားတယောက်အနေနဲ့ရောက်လာပြီးတော့ဟောဒီလူလောကကြီးထဲမှာလူသားအဖြစ်နဲ့လည်းရပ်တည်နေကြတာဖြစ်ကြရတာလူဘဝကိုရတာဘာဘဝကိုရတာလူဘဝကိုရလို့လူပြည်မှာလူလာဖြစ်တာအဲ့ဒါမှတ်သားပြီးရတယ်ဖြစ်တာဟာဘဝပဲဖြစ်တာဟာဘာလဲဘဝပါဗျာလူပြည်မှာလူလာဖြစ်ရင်ဘာဘဝရလူပြည်မှာနတ်သားဖြစ်ရင်ဘာဘဝရဓမ္မပြည်မှာဓမ္မသားဖြစ်ရင်တော့ဘာဘဝရဘဝပါဗျာဘောသဝကောကြောင့်မလားလို့အကုသုကံနေတောအပေးလို့အကုသုကံနေကြောင့်ပြေးလိုက်ပရိစ္ဆာဘဝမှာသွားပြီးတော့ခွေးရင်တော်တွေချက်တွေနဲ့ချင်းဝက်တွေသားဖြစ်ရင်လည်းပဲတိရိစ္ဆာန်ဆိုတဲ့ဘဝကိုမရဘူးလားရပါပါဗျာအဲ့ဒီဘဝမှာတော့မဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါကြောင့်တို့မှတ်ပါမေးလိုက်ဘဝဆိုတာဖြစ်တာလေဘဝဆိုတာမာတဲ့ဖြစ်ပါပါဗျာဖြစ်တာအဲ့တော့ဘဝတွေဘယ်လောက်ဖြစ်ခဲ့တယ်လဲမသိဘူးဘဝတွေဘယ်လောက်ဖြစ်ခဲ့တယ်လဲသိလားမသိဘူးဗျာမသိဘူးသိတာမှလို့ရှိတယ်ဘုရားယဟန္တာတွေတော့သိတယ်လေမေးလိုက်မှန်ပါဗျာအဲ့တော့ဘုန်းကြီးတို့မြတ်ဗုဒ္ဓဘုရားဖြစ်တော်မူပြီးတော့တရားဖြစ်တော်မူပြီးတော့မြတ်စွာဘုရားကဘုဗ္ဗေနိဝါဒနောတိမင်းကြီးဘုဗ္ဗေနိဝါဒနောတိဉာဏ်ကိုရတော်မူတော့ရှေ့ရှေ့ဘဝတွေကိုပြန်ပြောင်းအောင်နေပြီးတော့ဘုရောမြတ်ဘုရားဘဝတွေကိုပြန်ကြည့်ပြီးတော့အကြောင်းအထုပ်ပတ်တိုက်ဆိုင်လာတဲ့အခါမှာပြန်ပြီးတော့ခေါ်တာရှင်သာတို့ငါဘုရားမြောက်ဘဝရောက်ခဲ့ဘူးလေရှင်သာတို့ငါဘုရားသမင်ဘဝရောက်ခဲ့ဘူးလေရှင်သာတို့ငါဘုရားမိကျောင်းဘဝရောက်ခဲ့ဘူးလေဟုတ်ကဲ့မြောက်ဘဝရောက်ခဲ့တဲ့ကာလတုန်းကကြောင်ထဲကြနေတဲ့ပုံသားကြီးတယောက်ငါကယ်ဦးတယ်တော်ကြီးကအဲ့ဒီပုံသားကြီးကယ်ပြီးတော့ငါမောနေတော့မှအမောဖြစ်ပုံသားရဲ့ပေါင်ပေါ်ခေါင်းလေးတင်ပြီးတော့ခိတခဏတွေငါအိပ်ပျော်နေတာအဲ့ဒီပုံသားကြီးကသူ့ကယ်ခဲ့တဲ့ကျေးဇူးတော်ငါမထောက်ဘဲနဲ့ကယ်လုံးနဲ့ငါကောင်းထုလို့ငါသစ်ပင်ဝသွေးနေကြပြီးတပြေးကြရဦးတယ်မဟာသတိသတ်တော်ရပြန်ခေါ်တာအဲဒီလိုကပုံသားဒီဒေဝရအလောင်းမြောင်းပြီးငါဖះအလောင်းဆိုပြီးတော့အဲဒီလိုဇတ်တော်တွေဇတ်တော်တွေကိုပြန်ပြန်ပြီးတော့ခေါ်တာတော့ဝေးတယ်အကြောင်းတိုင်းဆိုင်လို့ပြန်ခေါ်တာတော့မှမြတ်ဗုဒ္ဓဒီဘဝပေါင်း950တဲ့ဇတ်တော်950ဆိုတော့ကြားဘူးလေမလားကြားပါပါဘုရားအဲဒါဘုရားဖြစ်စေကိုပြန်ခေါ်တော့မကဘူးဘဝကမကဘူးအကြောင်းတိုင်းဆိုင်လို့ပြန်ပြောပြတယ်မှန်ပါဗျာကောင်းပြီအဲ့တော့မြတ်ဗုဒ္ဓတော်ကဘဝတွေ900ကျော်ကြီးဖြစ်ခဲ့ရတာဆိုတော့ဘုရားတရားနာတရားဟောတရားနာပေါ့ဤနဖြာတို့ဒီလည်းပဲဘဝတွေဘယ်လောက်ဖြစ်ခဲ့ရတယ်ဆိုတာသိသလားထားလိုက်စမ်းမှာမသိတာလေအသာထားလိုက်စမ်းမှာအတိတ်ဘဝတွေမေ့လိုက်တော့အခုရောက်နေတာလူဘဝရောက်နေတာဘာဘဝလဲလူဘဝမှာလည်းပဲလူသားတယောက်ရဲ့လို့ဘဝတစ်ခုလာရပြီးတော့ပိုင်ဆိုင်ပြီးတော့လူသားတယောက်အနေနဲ့လောကကြီးထဲမှာအနှစ်200နေရောမယ်300နေရောမယ်လို့အဲ့ဒီလိုနေနေတိုင်းနေလို့ရမရပါဘူးခင်ဗျာမိမိရဲ့ကုံသွားတာနဲ့ပြည်တဲ့လောကကြီးထဲကပြန်နေပြီးတော့ဆက်ခွန်သွားရမှာသွားရဘူးဆက်ခွန်သွားတဲ့နေရာမှာလောကထဲကဆက်ခွန်သွားတဲ့နေရာမှာပြည်တိုင်းလုံးဝဘဝမဖြစ်တော့တဲ့ပုဂ္ဂိုလ်နဲ့ဘဝတည်းဖြစ်တဲ့ပုဂ္ဂိုလ်ဆိုပြီးတော့နှမျိုးနဲ့သာပတ်သက်တာလောကဘဝမဖြစ်တော့ဘူးဆိုတာကတော့တမန်တော်ဗုဒ္ဓမြတ်စွာဘုရားရဲ့သစ္ဆေကဗုဒ္ဓရဲ့ယဟန္တာရဲ့သုံးမျိုးဘယ်နှမျိုးလဲ၃မျိုးပါဘုရားမြတ်စွာဘုရားတို့ညီဒီမှာဘဝသက်ခန္ဓာတွေသိတော်မူသွားတာမို့လို့ဘဝမဖြစ်တော့ဘူးတဲ့သစ္ဆေကဗုဒ္ဓတို့ရဲ့ဇွန်ဤသူသာပဲယဟန္တာသူနဲ့ဇွန်ဤသူသာဒါနဲ့ဘဝသက်သိတာဘဝလုံးဝထမဖြစ်တော့တဲ့ပုဂ္ဂိုလ်၃မျိုးထဲမှာဒီနေ့ညတရားနာပရိသတ်ပေါင်းတော်ကောင်းတို့မပါဘူးပါလားမပါဘူးဗျာမပါဘူးဆိုရင်ဘုန်းကြီးတို့ဘဝတစ်ခုဖြစ်ရမလားမဖြစ်ရဘူးလားဖြစ်ပါပါဗျာဒါကြောင့်မေရမေခုနာဘေးတိုင်းဘာဖြစ်ခြင်းလဲမေရမေခုနာပါလေဘာဖြစ်ခြင်းလဲပါဗျာသူများမေးရမလားပုဂ္ဂိုလ်ကိုမေးရမလားဒီမေကောကခုနကလုံးကပြောတဲ့ပုဂ္ဂိုလ်ဆုံးမေးစရာမလိုဘူးပြေးတယ်။ဘာလဲယန္တနာကမေးစရာမလိုတော့ဘူး။သစ္စာဗုဒ္ဓမေးစရာမလိုတော့ဘူး။သမဏဗုဒ္ဓဘုရားဒီမေကောမေးစရာမလိုဘူး။ဘာဖြစ်လို့လဲ။ဘဝဆုံးရနိဗ္ဗာန်တားလို့ခေါ်တဲ့အချိန်ဘဝဆုံးတာကနိဗ္ဗာန်ရောက်မှဘဝဆုံးတယ်။ဘယ်ရောက်မှဘဝဆုံးတယ်။နိဗ္ဗာန်ရောက်မှဘဝဆုံးတာ
အမှန်သောတာပန်လည်းသွားသေးတာပဲမင်းသာဘဝတတ္တခတ္တဘုရားမသောတာပန်ပုဂ္ဂိုလ်ရဲ့သောတာပန်တော့ခဏဘဝသွားအောင်ပဲမှန်ပါဗျာဘယ်ဘဝသွားအောင်လဲသွားပါဗျာတရဏဂါလည်းသွားအောင်ပါလားနာဂါလည်းသွားအောင်ပါနာဂါလည်းဘဝတစ်ချိန်ချင်းဖြစ်အောင်ပါအဲ့တော့တရားကောင်းရှင်လေးကိုမကြမရာဝင်းမေးမယ်ပြီးနေတရားကောင်းရှင်ပါလေဘာဖြစ်ရှင်ပါဗျာဘာဖြစ်ရှင်လုံးဆိုတဲ့မေးကောင်းပါဘာကြောင့်မေးခိုင်းတာလို့ဆိုရင်ဘဝဇမသိလေးလို့ဘာရောက်နေခိုင်းတာလဲဘဝတမသိနေဘဝတစ်ခုမှရှင်းရမလားမရှင်းရဘူးလားရှင်းရပါဘူးအဲ့တော့ဘာဖြစ်ရှင်တာလဲအဲ့ဒါမိမ့်မယ်မင်းပဲဘာဖြစ်ရှင်တာလဲဆိုတော့ဖြစ်ရှင်တာဖြစ်လို့ရတယ်ဒီကိစ္စအမြင့်ဆုံးကနေပြောမယ်အမြင့်ဆုံးကနေပြောမယ်ဖျားဖြစ်ရှင်တာလားရတယ်ဖျားဖြစ်ရှင်တယ်ဩသစ္စာဗုဒ္ဓတော်ဆိုတော်ပါပြီဘုရားရတယ်သစ္စာဗုဒ္ဓဖြစ်ရှင်တယ်ယဟန္တာတော့ဆိုတော်ပါပြီဖြစ်ရရတဲ့ယဟန္တာဖြစ်ရှင်လည်းရတယ်ယဟန္တာလည်းမြင့်ပါလေတရားတပည့်တော်အားနဲ့နာဂံတော့ဆိုတော်ပြီဖြစ်ရနာဂံဖြစ်ရှင်လည်းရတယ်သဒ္ဓါရဏံဖြစ်ရှင်လည်းရတယ်သောတာပန်ဖြစ်ရှင်လည်းရတယ်မရတယ်ပြန်ပြောမယ်သောတာပန်သဒ္ဓါရဏံအနာဂံယဟန္တာဖြစ်တင်တော်ဘုရားသမ္မာသမ္ဗုဒ္ဓများစွာဘုရားဖြစ်ရှင်သလားရပါလေတရားကောင်းတယ်ပါလေချစ်ချင်တာဖြစ်လို့ရတယ်ဒီတိုင်းရတာမရဘူးလားရပါပါဘုရားဒီနေ့ခဏထားအောင်အဝတ်တချင်းချင်းလားအဝတ်တချင်းချင်းလားမှန်ပါဗျာကလျာဏပုထုဇဉ်အတ္တပုထုဇဉ်ဟောပုထုဇဉ်ကလည်းမျိုးဖြစ်တာပုထုဇဉ်ကလည်းမျိုးဖြစ်တာမှန်ပါဗျာအဲ့ဒါကပုထုဇဉ်ကမျိုးဘုရားတောင်းတာပြောတာကအရိယာအဲ့ဒီကနေပြီးတော့ဒီဘက်ကိုပြန်လှည့်ကြည့်လိုက်တဲ့အခါမှာလူပြည်လူလောကကြီးကမနေလို့တင်လို့ဆက်ပွားသွားတဲ့အခါမှာယဟန္တာကလည်းမဖြစ်သေးဘူးဘဝသက်သာလည်းမသိဘူးဘဝတစ်ခုကိုသွားကြရမယ်ဆိုရင်ဟာတပည့်တို့အပေတော့သွားရင်ဘူးကောဘယ်သွားရင်ဘယ်သွားရင်လူနာပြေမှာတခုခုတော့ဖြစ်ရှင်တယ်လူဖြစ်ရှင်လည်းရတယ်ဘေးကနတ်ဖြစ်ရှင်လည်းရတယ်ယမန်ဖြစ်ရှင်လည်းရတယ်သို့တော့ဘုန်းကြီးတို့တိပိဋကသရရောရှာတော်ဘုရားကြီးစီလာတဲ့ငံလေးတစ်ခုရှိတယ်ဘေးကအဲ့ဒါလေးလိုက်ဆိုကြည့်သားမှဖြစ်ခြင်းနဲ့မြာမရှိရပဲလွဲရမြဲမို့ရှိဖို့ဧကံအကြောင်းမှဧကံကုသိုလ်ပြုရမယ်ဖြစ်ခြင်းနဲ့မြာမရှိရပဲလွဲရမြဲမို့ရှိဖို့ဧကံအကြောင်းမှာဧကံကုသိုလ်ပြုရမယ်ယတိမေကဆရာတော်ဘုရားကြီးကဒီဓမ္မလင်္ကာမှာပြောတယ်ဟာဖြစ်ခြင်းမဖြစ်ဘူးလေဖြစ်ခြင်းကဖြစ်ဖို့ဆိုရင်ကုသိုလ်လုပ်ပါလေဘာလို့ວ່າမှာလဲလေကုသိုလ်ပါပါဘုရားဘုရားဘောဝေဒယဘုရားဖြစ်ခြင်းလားရတယ်သို့တော့အဲ့ဒီသို့တော့ဆိုတဲ့စကားကတော့တိတ်နေရှိတယ်သောတော်ဖျားဖြစ်ကုန်လို့ဒီတိုင်းမဖြစ်ဘူးလေတိပါရမီ၁၀ပါးအကုန်ဖြည့်ရမယ်လေပါရမီဘယ်နှပါးလဲ၁ပါးပါဗျာတပါးမှာဆံလဲလို့မရဘူးဒါနပါရမီလှူတယ်သီလပါရမီဥပုသောက်တယ်သွားတယ်ကိုကျင့်တရားကောင်းအောင်နေတယ်ဟာနိဗ္ဗာန်ပါရမီရတဲ့ရအောင်ပြီးတော့တော်တဲ့တော်နဲ့ဒီကစားကျင့်သုံးပြီးတော့ရတာလေးနဲ့မြတ်တာတင်းတိမ်ပြီးတော့တော်တဲ့တော်နဲ့မှာကျေတော့ပြီးတော့နေရမယ်အပေါ်မမိတကူသည်နိခမပါရမီဟာအဲ့ဒီပါရမီမရှိနိုင်ဘူးဘာဖြစ်လို့လဲဟာတော့တင်းမထွက်ရင်ဘူးတော်တယ်မှာကြားနေပေါ်တယ်ရှင်နေပေါ်တယ်တရင်နဲ့ကြောက်တတ်တယ်အဲ့ဒါကြောင့်မို့လို့အဲ့ဒီပါရမီမရှိဘူးကြော်ခအဲ့ဒီပါရမီထားခဲ့မရဘူးဝေးလိုက်ဖယားဖြစ်ခြင်းပါရမီ၁၀ပါးအကုန်လုံးဖြစ်ဖယားဖြစ်ခြင်းပါရမီဘယ်နှပါး၁၀ပါးပါဗျာအဲ့ဒီပါရမီ7ပါးနဲ့လုံလောက်ပြီလားမရသေးဘူးမေးတယ်စရိယ3ပါးတဲ့စရိယဘယ်နှပါး3ပါးပါဗျာလောကတ္တစရိယညာတ္တစရိယဘုဒ္ဓတ္တစရိယဟိုယရဏသုဒ္ဓမှာပါပြီလားယရဏသုဒ္ဓပြိတ္တော်ကြီးမှာလောကတ္တစရိယဘုဒ္ဓတ္တစရိယညာတ္တစရိယဆိုတယ်အဲ့တော့စရိယ3ပါးမှာလောကတ္တစရိယလောကရဲ့အကျိုးကိုကျင့်လောကအကျိုးကျလောကသတိယဘယ်လိုလုပ်ကိုယ်တော့တရိခိနဲ့မိအောင်ပြောရင်ပေါ့ပြေးတိုင်ပရဟိတလုပ်ငန်းတွေကိုလုပ်ပေးရမယ်တဲ့ဘာလုပ်ငန်းလဲပရဟိတလုပ်ငန်းဆိုတာလောကသတိယခေါ်တယ်
အဲ့ဒီဝိညာဉ်ရောင်းနိုင်ငံမှာပရာဟိတလုပ်ငန်းကိုဘယ်လိုမြင်နေရတော့အမြင်လေးပဲကြောင့်ဟောဆိုပေးတယ်ပရာဟိတလုပ်ငန်းကိုဘယ်လိုမြင်လို့ဆိုတော့ဩနာရီသားတွေထောင်းအတုပါတွေလိုက်ဖို့ဆေးရုံသားတွေထောင်းတာအဲ့ဒါဒုနာတိယင်းတွေလုပ်ပြီးတော့အဲ့ဒါဆေးရုံသားတွေလိုက်ဖို့မိဘမှာကလေးတွေကျွေးမွေးစောက်ကြဘိုးဘွားတွေတကြီးရောတွေဒုက္ခရောက်နေတာတွေအဲ့ဒါတဲတဲအဲ့ဒါတွေစောက်ကြ အဲကလေးတွေသာဝတ္တရနည်းတူအဲ့ဒါပရာဟိတပရာဟိတပရာဟိတသရဆိုတာဘရဝဟိတဆိုတာအကျိုးရှိရာစီကြောင်းလုပ်ငန်းတွေကိုဆောင်ရွက်ပေးတာပရာဟိတကိုခေါ်တယ်အဲအဲ့ဒီပရာဟိတလုပ်ငန်းတွေမှာဝိသိဆုံးကထည့်ခြင်းတဲ့လုပ်ငန်းတစ်ခုရှိတယ်ပရာဟိတအဲ့ဒီလုပ်ငန်းကတော့ဓမ္မသဘင်တရားဝဲတွေပဲပါတယ်မှန်ပါဗျာဓမ္မသဘင်တရားဝဲကပရာဟိတလုပ်ငန်း ပရာဟိတဆိုတဲ့သဘောကိုပြန်ပြောမယ်နော်ပရာဟိတဆိုတာသူတော်ဘာအကျိုးရှိအောင်ဆောင်ရွက်ပေးတာသူတော်ဘာအကျိုးရှိအောင်ဆောင်ရွက်ပေးတဲ့လုပ်ငန်းကဘာလုပ်ငန်းလဲမှန်ပါဗျာသဘောတည်းတရားဝဲကိုတော်ဘာလို့ပရာဟိတနဲ့ဆက်တာလို့ဆိုရင်ဓမ္မတပည့်တရားဝဲကြီးသူတော်ဘာအကျိုးရှိအောင်ဆောင်ရွက်ပေးတဲ့လုပ်ငန်းဟုတ်သလားမဟုတ်သလားဆိုတာခဏညဘုန်းကြီးလက်ပြပြ ဒီတရားနာလာတဲ့ပုဂ္ဂိုလ်တွေတရားနာတော့တရားနာတဲ့အကျိုးရတာမရဘူးရပါတယ်ဗျာဓမ္မတော်ဝင်ကုသိုလ်ဘာကုသိုလ်လဲဘာသာဘာကုသိုလ်ပါဗျာကောင်းပြီတရားဝဲကျင်းပါတဲ့ပုဂ္ဂိုလ်တွေလက်ပြတော့ကြိုက်တယ်ကြိုက်ရပြတော့တိတ်ကိုဒီနေ့ရံမုံမြို့မှာဝယ်လို့ရတာမရဘူးရပါတယ်ဗျာတယ်ဖုန်းနဲ့ဟာဖုန်းနဲ့ထည့်ပြီးတော့ပြေးတယ်ပုဂ္ဂိုလ် ကျက်တဲ့တွန်းသားပြီးတော့ကိုယ်ရမေးလားကိုယ်ချန်ကြရင်းနဲ့နားထောင်နေကြိုက်တဲ့ခြင်းမှာနားလို့ရတာမရဘူးရပါတယ်ဗျာအဲ့ဒါလည်းကုသိုလ်ရတာပဲမရဘူးလားရပါတယ်ဗျာဘာကုသိုလ်ရမလဲဓမ္မသဘောနာကုသိုလ်ရမလဲတို့တော့အဲ့ဒါဒီအတ္တရှိတာကိုယ်ပဲအကျိုးရှိတယ်ဘယ်လိုပဲအကျိုးရှိအာငါတရားနာဆိုဟာဒီဆရာတော်သိကောင်းတာဒီဆရာတော်အဟောပြောကောင်းတာဒီဆရာတော်တရားနာမဝင်ရကြချင်းတဲ့ဒီဆရာ
တိုင်းမှာတရားဝင်ကြီးရဲ့ရှင်းရှင်းနဲ့လမ်းလိုက်လမ်းလိုက်မှာကျင်းပလာတာဘေးတိုင်းတရားနာစီခြင်းလို့အလုပ်စီခြင်းလို့တရားနာစီခြင်းနဲ့ဆန္ဒနဲ့ဒီဓမ္မတွေတရားဝင်ကြီးကိုပြန်မှန်ခံပြီးတော့ကျင်းပပေးတာဟာကိုယ်ကိုတရားနာရင်လည်းအိမ်မှာတယောက်တည်းနာလို့ရပါတယ်သို့တော့အများနာစေခြင်းနဲ့ဆန္ဒနဲ့အများအကျိုးရှိအောင်ဆောင်ရွက်ပေးတာမို့လို့ဓမ္မတွင်တရားဝဲတာလည်းပရဟိတလုံငန်းမှပေးတဲ့ခြေဆုံးမှပါလေ။အဲဒါဓမ္မတွင်တရားဝဲကျင့်ပါတဲ့နေရာတိုင်းနေရာတိုင်းရဲ့ပုံပေါ်ရည်ရ။ဟောငါတို့ပရဟိတဆောင်ရွက်နေတာပဲ။ငါတို့ပရဟိတဆောင်ရွက်နေတာပဲ။ပရဟိတဆိုတဲ့ဇလုံးကသရမအကျိုးရှိအောင်ဆောင်ရွက်ပေးတာ။ဒီထဲကတရားနာလာရတာအကျိုးရှိလားမရှိဘူးလား။ရှိပါတယ်ဗျာ။ကျိုးမရှိဘူးလို့ဘာလာလုံးမှလဲဘုရားမလာမင်းကကိုယ်ရောကလေးစိတ်ကားမင်းပြိတ်နေပါဘူးကျိုးရှိလို့လာတာအဲဒီလိုလာတာလေအကျိုးရှိအောင်ဒီကကျင်းမာရေးဝဲကဆောင်ရဲ့ပေးတာမို့လို့အဲ့ဒါဗလာဟိတတော့မှအဲဒီကတဆင်းသွားအဲ့ဒါလောကတသရိယအဘုသောတော့ညာတတသရိယဆွေမျိုးရဲ့အကျိုးပါလည်းကျက်ဘုဒ္ဓတသရိယကိုတော့အကျိုးပါလည်းကျက်သရိယ၃ပါးသရိယ၃ပါးပြီးပြီလားမပြီးဘူးကြံသေးတယ်ပြီးတယ်စွန့်ရင်းရင်း၅ပါးလေစွန့်ရင်းရင်းဘယ်နှပါးပါပါဘုရားအိုဘုရားကြီးကိုလွယ်မှလို့ပြည်တယ်။ဘုရားကြီးကိုလွယ်မှလို့စွန့်ရင်းရင်းငါပါတစ်ရှင်းတစ်ရှင်းခက်ခဲပွားပုံလေးကိုနဝတိဝေဒမာရောဒနာပရိစ္ဆာကလည်းမလည်းလေဒနာပရိစ္ဆာပါဘုရား။ကိုရှင်မရှိတဲ့ဇီဝဥစ္စာကိုလိုချင်လို့အလိုကံပုဂ္ဂိုလ်ကလိုချင်လို့လမ်းတောင်းရင်အလိုလာခံလို့ရှိရင်စားနေတာလည်းဖြစ်ပြီးအကုန်ပေးလိုက်။စောဒနာဇီဝဥစ္စာပရိစ္ဆာကစောရဒါလေးတော့ခြံလာအောင်မလဲမရဘူးအကုန်လုံးပြီးစော့ကောင်းပြီအဲ့ဒါလုပ်နိုင်တဲ့ခြားနောက်တစ်ခုလာပြီပြိဿယပရိယပရိစ္ဆာကပရိယပရိစ္ဆာကမိမိအတန်းနဲ့ထပ်သူရှင်းရသုံးရတော့မိမိရဲ့ရှစ်ဇနီးကိုသူများလာတောင်းရင်ပေးတဲ့အဲ့ဒီလောက်ကမလွယ်ဘူးလွယ်လားမလွယ်လို့ဘဝတရားတော်ရှိတာပဲပြိဿယဘဝတရားကြီးဘောဟာရကျေဝန်ကြီးထားပါလေအဲ့ဒါမပြောတော့ဘူးဗမာသာသာရှိတယ်မယာတိဒီဟုတ်တယ်ကွာမယာတိဓာတိကွာမယာဝေးပဲအဖြစ်ပေါ်ခံနိုင်လို့ကိုချစ်စင်းကြီးဘယ်အဖြစ်ခံနိုင်လို့အလောင်းတော်များကြတော့ဘေးရဲ့တန်ယူသွားယူသွားယတော်တရာထေရမကြီးပြိဋိဘံစံတန်ကြီးမှာရှောက်သွားတဲ့စကားတွေထဲမှာ
ဝန်နေစရာအကောင်းဆုံးစကားတစ်ခုံးလေးလိုက်ယတောတရားကိုလျှောက်တယ်ယတောတရားကယသဗျာနဲ့နှစ်နှစ်စောပြီးတော့ပြိဋိဗံစံသွားတာယသဗျာနဲ့ယတောတရာကတတုပဲတတိယပွားကြတာဘာဖြစ်တော့ခဏဦးထဲမှာယသောတရာနဲ့ပါတယ်အဲယတောတရာချိန်မှကြီးပြိဋိဗံစံနဲ့၄ဟာတတ်တော့89ရှစ်နှစ်တယ် ရတော့ရတဲ့တော့မလောက်ပါနဲ့89ရှစ်နှစ်မှာပြိဋိဗံစံနဲ့ညသောဘုရားနဲ့နှစ်နှစ်စောပြီးတော့ပြိဋိဗံစံတော်မူတာအဲ့ဒါပြိဋိဗံမစံခင်မှာရတော့တရားကညသောဘုရားကိုလာလျှောက်တယ်တော်တော်ကြီးဖရားတဲ့တပည့်တော်ပြိဋိဗံကိုစံပါတော့မယ်ဘုရားကပုဂ္ဂိတကိုတီးတယ်အဲ့တော့ပြိဋိဗံမစံခင်နောက်ရင်ရှင်ဘုရားနဲ့တပည့်တော်တွေ့တော်မှာဘုရားပြိဋိဗံဝင်ပြီရှင်ဘုရားနဲ့ပြိဋိဗံဝင်တော့မှာဆိုတော့ တွေ့ရလို့ပြန်ဆုံရတော့မဟုတ်တော့ပါဘူးဗျာတဲ့အဲ့ဒါတပည့်တော်ရှောက်ထားတရားရှိတာလေးတွေရှောက်ခဲ့ပြရနေဆိုပြီးတော့ညတော်တရားရှောက်တဲ့ခါးခါးတွေအများကြီးမြင်တာလေအဲ့ဒီညတော်တရားခြေကြီးပါတော့အဲ့ဒါမှဝင်းကြီးညတော်တရားရှောက်တာစိတ်မကောင်းဖြစ်တာတခုမှလို့ဆိုတော့ရှင်ဗျာတဲ့မှတ်မိသေးလားတဲ့သူကမြတ်စွာဘုရားတခုတော့ဘဝပေါ့ဗျာတဲ့ရှင်ဗျာနဲ့တပည့်တော်တစ်သေးတစ်နီးမောင်းတာ ဆင်းဆင်းရဲရဲဝဲဝဲတည်တည်မဟုတ်ဘူးတစ်သေးကြီးတစ်သေးကတော်ကြီးအဲ့ဒီဘဝအဲ့ဒီချိန်မှာမင်းတိုင်တစ်သေးတယောက်ကလာပြီးတော့ဘုန်းကြီးတို့ဖရာအလောင်းတော်တစ်သေးထမ်းမှာရတော်တရာအလောင်းဖြစ်တယ်တစ်သေးကတော်ကလာတောင်းတယ်တရားဘုဒ္ဓကုရဖရာအလောင်းအဲ့တော့ဖရာအလောင်းတို့ဒီမှာဘုရိယပရိစ္ဆာကကိုယ်ဇနီးမယဘုရားပေးရမယ်အဲ့တော့လောကစကားနဲ့ပြောကြလို့ရေးတယ်ဒါကြောင့်မိမိမှငါပေး
ဆိုတော့ပြောတယ်နေတာအဲ့ဒီတည်းရမလေးရတယ်ဘာအိမ်မှာဂျုံမတယောက်ွားတယ်အဲ့ဒါအလုတ်ခိုင်းတာအစမမေးတော့မရိုက်တော့ရိုက်တော့အဲ့ဒီဂျုံမထွက်ပြေးတယ်ပြေးပြီးတော့ဒီနေ့မနေ့အဲ့ဒီဂျုံမရဲ့နေရာမှာအစားထုတ်ဖို့လို့လူမရှိဘူးတဲ့အဲ့ဒီဂျုံမကရေခါရတယ်ကြက်တိုက်ရတယ်အဝိရောရတယ်ချဲခွဲပြေးရတယ်အဲ့ဒါသုတ္တအဲ့အဲ့ဒီတာဝန်အတွက်လိန်ခင်းသွားတာမလို့လူစားလည်းမရှိဘူးအဲ့တော့မင်းရဲ့မိမကိုငါအိမ်ခေါ်သွားပြီးတော့အဲ့ဒီဂျုံမနေရာမှာအစားထိုးပြီးတော့ခိုင်းမှာအဲ့ဒါကြောင့်မလို့ငါကျွတ်အဖြစ်နဲ့မင်းရဲ့ဇနီးမယားကိုလူရင်နဲ့ငါပေးပါဆိုတော့အဲ့ဒါဘုန်းကြီးတို့ဝေယအလောင်းတော်ကမလုပ်တယ်လေရတော်တရားအလောင်းဖြစ်တယ်တတိယတော့လက်ကိုဆွဲပြီးတော့လိုက်သွားတဲ့ထက်လို့ပေးလိုက်တယ်အဲ့ဒါရတော်တရားကပြောတယ်အဲ့ဒီဂျုံကလေငါ့ကိုထည့်ပေးလိုက်ပြီးချင်းအမလေးငါ့ကိုရင်းရဲစစဲနဲ့သူများအိတ်တဲပေးလိုက်နေခြင်းလို့ဘုရားတပည့်တော်စိတ်မကွက်ခဲ့ဘူးဗျာတဲ့ရှင်ဘုရားတပည့်တော်ပါရမီဖြစ်ရတယ်လို့ပဲသဘောထားပြီးတော့တပည့်တော်လိုက်သွားခဲ့တာအနေကကောတိဘဝမောင်းမရစ်တဲ့နဲ့တတိယချီရတယ်အဲ့လိုဘဝလေးအေးလိုက်အဲ့ဝိပြောနေတာကနော်ကိုယ့်ရဲ့ဇနီးများကိုသူများနဲ့ဆဲကိုဆဲပေးလိုက်ရတယ်အဲ့ဒီပရိယပရိစ္ဆာကဆိုတော့လေအလုံးခက်ခဲတော်လို့တခုပါတို့တော့ဘုရားဖြစ်ခြင်းနဲ့ဆိုရင်တော့အဲ့ဒီဥစ္စာကရှေ့ကိုဖြစ်ခြင်းရတယ်ပြည့်တယ်ခြံခဲ့လို့မရဘူးအဲ့ဒီမှာနေတဲ့ဆင့်ရှေ့တဲ့ပိုခက်လာတာကကိုယ့်ရဲ့သားကိုယ်သွေးစည်းစင်းနေတော့ကိုယ့်ရဲ့သားသမီးကိုသူများလူချင်းပေးရမယ်အဲ့ခက်တယ်ခက်လားမခက်လားဝိသန္ဒရာဇတ်တော်ပြန်ကြည့်လိုက်ဝေဒန္တရဇတ်တော်မှာမရေးနိုင်သုဒ္ဓကမုန်နာကဇာလီနဲ့ခနာစိန်ကိုအလူလာခံတယ်။မတောင်းလည်းပေါ့။ဘာလို့ကတောင်းတာလဲဆိုလို့ရှိရင်အဲ့ဒီသုဒ္ဓကမုန်နာကြီးယူလာတဲ့မိမလေးကငင်ငယ်လေး။ဗုဒ္ဓမလေးကငင်ငယ်လေးအလားပါသိကြတာ။အဲ့ဒီကမိဖို့လဲဝယ်ချက်ပြုတ်လျှော့ဖို့ဟာမလုံးနိုင်ဘူး။သူတို့ဆိုတတ်တာလှလှပပဆိုသလိုနေခြင်းလား။အဲ့ဘာလို့လဲသုဒ္ဓကမုန်နာကြီးကိုသွားဝေဒဝါတောင်းတော့မှာဝိသန္ဒရာမင်းကြီးကမသားတော်တဲ့သမီးတော်ကြီးကိုသွားတောင်းရတော့ကလေးလေးအောင်အိမ်မှာကြုံဖြစ်နေခိုင်းမင်းမကြောင်ဝင်တိုင်းပဲအဲ့ဒါသွားခိုင်းဆိုတော့အဲ့ဒါလာလာမင်းကြီးကသုဒ္ဓနာမုန်နာကြီးကလာတော့ဘုရားလောင်းတော်ဝိသန္ဒရာမင်းကြီးကမှဇာတိနဲ့ကနာကိုတောင်းတယ်ဘုရားလောင်းတော်ကလည်းပေးလိုက်တယ်ပေးလိုက်တော့ကလေးလေးအောင်ကမလိုက်ချေဖို့ပေးတာမလိုက်ချေတော့ဘုရားလောင်းတော်ကချော့တယ်ပါရမီပူကြီးလို့ဖြစ်ကြတော့ခမဲတော်ဘုရားရဲ့ပါရမီကိုပူကြီးလို့ဖြစ်ကြတော့မှဆိုတော့အဲ့ဒီဘုရားကဇာလီနဲ့ကနာစိန်ကဘယ်သူတို့ဆိုရင်ဘုန်းကြီးတို့ဇတ်တော်ပေါင်းတဲ့ကဝိသန္ဒနာဇတ်တော်ကြီးပေါင်းတဲ့ကပြန်ဖတ်ကြည့်တဲ့အခါကျတော့ယာဟုလာအလောင်းနဲ့ဥပ္ပလဝံချိန်မာကြီးအလောင်းနဲ့အဲ့ဒီမှာယာဟုလာတို့ပါရမီဝင်ဖြစ်တဲ့ဘုရားနဲ့အတူတူဇာလီနဲ့ကနာစိန်ဘုံတော်မနှစ်ယောက်ဟာ
ရာခုလာနဲ့ဥပ္ပလုံအချိန်မှကြီးအောင်လို့ပဲအဲ့ဒါလိုက်သွားကျိုးနဲ့တုတ်သွားတယ်ခလေးထွက်ပြေးမှကြောင်းຫນွယ်ကျိုးနဲ့တုတ်သွားတာပုံသားအတက်ကလည်းပြီးတော့တုတ်ထားတဲ့ကျိုးကသိပြီးတော့တင်းမုံမရဘူးခလေးလေးရောက်ပါလေမလိုက်လေလိုက်နေနဲ့လိုက်ရတော့ရုံးနေအဲ့ဒါတရားရောက်တော့တောင်ပုံကလေးတစ်ခုကိုတက်တာတခါတော့ပုံသားကြီးလေးနဲ့ခလေးလေးရောက်တယ်လဲတော့ကျိုးကအဲ့မှာလွတ်ထွက်သွားတော့ခလေးလေးရောက်မှပြန်ပြေးလာတယ်ဝတ္တနာမင်းကြီးကခမေတော်ဘုရားမလိုက်မရတယ်ဘုရားခမေတော်ဘုရားမထဲမှာနဲ့ဘုရားမလိုက်မရတယ်ဘုရားဆိုတော့အဲ့ဒီမှာပုံသားကြီးရောက်လာပြီးတော့ဘေးတိုင်းနေတော့ဟာလူသားပြီးတော့ပေးထားပြီးတော့လာခဲ့ဆိုပြီးတော့လွယ်ကျိုးနဲ့တုတ်ပြီးတော့ဘုရားအလောင်းတော်ရှေ့မှာလည်းဘေးတိုင်းရာဟုလားအလောင်းနဲ့ဥပ္ပလုံထေမကြီးအလောင်းတော်ဘာလို့သုခနဲ့ရိုက်တာလဲဘာနဲ့ရိုက်တာလဲဆိုရင်လည်းရိုက်တော့ဟာအသားနုနုပဲဘေးတိုင်းခလေးတွေအသားသွေးတွေအဲ့ဒီမှာပတ်ထွက်တာအဲ့ဒီချိန်မှာဝတ္တန္တရာမင်းကြီးဒေါသဖြစ်သွားတယ်ဘာဖြစ်သွားလဲမလက်ရှမ်းလည်းတော့မရှိရငါတားတော့နဲ့သမီးတို့ဒီပုံတော့မိုက်ဟောတားတော့သမီးတို့နှိပ်စလိုက်ဒေသမှာအေးမယ်ဆိုပြီးတော့အဲဒီလိုကြီးအောင်ဒေါသဖြစ်ဘူးလေတို့တော့ဘေးတိုင်းအလောင်းတော်များကြတော့ရှင်းရှင်းရှင်းဖို့ခဲ့တဲ့ပါရမီဘုံခုံတို့ကြောင့်ဆက်ချင်းအဲ့ဒီဒေါသကိုပြန်ထိန်းတယ်အလောင်းတော်များတော့ဟောတော့ဝိသနာရဇတ်တော်ဆိုတော့ပါရမီတော်ပြည့်နေပြီလားဘုရားစေတကြီးဘေးတိုင်ကိုယဉ်လိုက်မွေးပွားသမီးသားကိုသူများလက်ထဲထည့်ရတဲ့လူကလွယ်တယ်လားခက်တယ်လားခက်ပါတယ်ဗျာအေးအဲ့ဒါဘုရားကြည့်ချင်းအဲ့လိုလုပ်ပါလေအဲ့ဒီကခက်တာတစ်ခုလာတယ်ဘေးတိုင်အင်္ဂပရိစ္ဆာကဘာလဲတော့ပြောခန္ဓာကိုယ်အတွင်းမှာရှိနေတဲ့အင်္ဂအစိတ်ပိုင်းတွေဘာလို့ရင်းနေလဲတောက်ကလို့ရင်းနေထုတ်ပြီးနေအသင်းလုံးလို့ရင်းနေယူသွားတာမြတ်ကြီးတော်အခုယူအခုဖောက်ပြည့်အတွင်းပစ္စည်းအပြည့်ပစ္စည်းလက်ညိုလိုရင်းနဲ့လက်မလိုရင်းနဲ့လက်ကလည်းလိုရင်းနဲ့လက်ကြွယ်လိုရင်းနဲ့အကုန်ဖြတ်နေတယ်ဒီနဲ့အဲ့ဒါလည်းလွယ်တဲ့တော့မဟုတ်ဘူးလွယ်လားလွယ်ပါဗျာဘိလိုပြေတာလက်ညိုလေးနဲ့ဆောင်ဖြတ်ဖို့လို့မပြောနဲ့စူးစူးတာတော့မော်လိုက်တာမပြောနဲ့ဟင်တန်လေးချတာတော့ခလေးတန်လေးစူးတာတော့အမရိတန်ပြီးတော့လုံးကြောက်ဖို့ဟောလောက်တော့များကြတော့ဘေးနဲ့အဲဒီလိုအင်္ဂါကြီးနေနေတဲ့အားလုံးကတော့ဆွတ်လို့ပြရတယ်။အဲဒီရဲ့ခက်တာကတော့ဇိဝိဒပရိသတ်ကလည်းအသက်မှာဆုံးမိလိုက်ရတယ်။ဘုရားလောက်တော့ယုံပြီးမိဘုံနဲ့ခုံချပြီးသူ့ကိုယ်သူကိုယ်ယုံနာကားနေသားဆိုပြီးမိဘုံနဲ့ခုံချပေးလိုက်တယ်။အသက်မှာဆော့တာ။ဘာမှဆော့တာ။အဲ့ဒါတော့ကြီးဘုရားပြောနေတယ်လဲဆိုရင်ဖြစ်ချင်တာဖြစ်လို့ရတဲ့သို့တော့ဖြစ်ချင်တိုင်းတော့ဖြစ်လို့မရဘူးနော်ဘုရားဖြစ်ခြင်းရဘုရားနဲ့တန်တဲ့ကုသိုလ်ကောင်းမှုတွေလောရတာမလောရဘူးလားမဟုတ်ပါဘူးဗျာအဲဒီကုသိုလ်ကောင်းမှုတွေကိုဘဝဆိုရင်တော့ချိန်မိပြီးလုပ်မယ်မဟုတ်ဘူးတဲ့ဘုရားတိုင်းဘယ်လောက်လောရမှာလို့ဆိုရင်လေးအသင်ချိန်တဲ့ကဘာတစ်သိန်းတဲ့ဘယ်လောက်လောရမှာလဲလေလေးသင်ချိန်တဲ့ကဘာတစ်သိန်းတို့ကလည်းဘာလို့ဖြစ်ခြင်းစီးဖို့မှသာလေဘုရားဖြစ်တော်မူပါသည်ဒါကြောင့်ဘုရားကသုတ္တုရှိဖို့လွယ်သလားဘုရားဗုဒ္ဓဟဝေသဗ္ဗတတိဟိဒုံရောဘုရားဘုရားရှင်ကိုယ်တော်မြတ်တို့ဆိုတာသဗ္ဗတတိဟိကဝါရေသိတိသင်္ချာလောကတော့လည်းပဲဒုံရောတွေ့ရဖို့ရန်ပူမြင်ရဖို့ရန်အလုံးအလုံးခဲရလာပါတယ်လို့ဒုံဝေတေယနာပရိသတ်ပေါင်းသူတော်ကောင်းတို့သည်တထာဘံကောင်းသာမသိမတန်တိဘဝေတော်တည်အဲ့ဒါဘုရားဖြစ်ခြင်းဖြစ်ခြင်းရမယ်ကုသိုလ်ကောင်းမှုတွေပိဿေကဘုရားဖြစ်ခြင်းနှသိင်ရှင်တဲ့ကဘာတသိင်းအဲ့ဒါမှာသာဝကကြီးရဲ့ရှင်သာရိပုတ္တရာရှင်မောင်မောကလန်တို့ဖြစ်ခြင်းတသိင်ရှင်တဲ့ကဘာတသိင်းရိုးရိုးရာဟုလာတော့လို့ဩပလောအရာဟုလာတို့လိုပဒန်သာဤတို့လိုအနုရုဒ္ဓာတို့လိုယောယောပတ္တိသာဝကဖြစ်ခြင်းကဘာတသိကုတို့လောပါမယ်ဒါကြောင့်ယောတိဝိဒ္ဓဆရာတော်ကြီးကဖြစ်ခြင်းတပြတ်မဖြစ်ရပဲလွဲရမြင်မောရှင်ဘုံဧကံကြောင့်မဧကံကုတို့ပြုရမယ်ဒါကြောင့်ဝိဒ္ဓဤဒုလုံမပါဖြစ်ခြင်းသာဖြစ်ဖို့ဆိုတာကုတို့လုံးပါဖြစ်နေတာဖြစ်ဖို့ဆိုတာဆိုလို့ပါပါဘုရားအဲ့တော့ဘုန်းကြီးတို့လောကမှာလည်းတရားများကြီးရောက်တဲ့ဖြစ်နေတာကြီးမတူဘူးလေသာတူသလားတူပါဘုရားတတ္တိပြပါလေသာသာသနာတော်နဲ့တတ္တိပြဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့သာနာတော်မှာထင်ရှားတော်မူတဲ့ဆရာတော်ကြီးသုံးပါးကြောင့်ဘုန်းကြီးတွေကပြောပြတယ်
ပါဗျာ။ပရမဥဆုံးဆရာတော်ကြီးကကြားပါပြီတာလုံမင်းတရားလက်ထက်တော်ကတာလုံမင်းကြီးလက်ထက်ကတော့ဆရာတော်ကြီးရဲ့တောင်းပီလာဆရာတော်တဲ့ဘာဆရာတော်လဲ။ပါဗျာ။ဒုတိယပြမယ်သတိပြမယ်ဆရာတော်ကြီးကတော့မေမောတိပိကသရဆရာတော်ကြီးပါတတိယသတိပြမယ်ဆရာတော်ကြီးကလည်းဒီနေ့တဲ့တိုင်အောင်သတ္တောပညာရှိတော်မူနေသေးတဲ့ပမောက္ခကျောင်းဆရာတော်ကြီးဒေါက်တာအရှင်နန္ဒမာနပြီးဝတ်တာအဲ့ဒီဆရာတော်ကြီးသုံးမှာတဘာနဲ့တဘာနဲ့ဖြစ်စင်တာမျိုးတူဘူးပြီးတော့ပါဗျာဖြစ်စင်တာမျိုးမတူဘူးအဲ့တော့တောင်းပီလာဆရာတော်ကြီးရဲ့အကြောင်းညာကိုဘုန်းကြီးကဘယ်ကနေပြီးယူပြောတာလို့ဆိုတော့ဘုန်းကြီးတို့ဒီလိုကြတော်ဗျာကြီးအတန်သိချုပ်တွေလည်းရှိတယ်သတ္တော40ကျော်ကဟောတာနဲ့30ကျော်လောက်ရှိတာဒီဒိတ်ခွေရစရိ50ကျော်လောက်ပြီးဟုတ်ပါဘူး။အဲဒိတ်ခွေကရှိတဲ့သာဝေါ်လည်းထွက်တယ်ဘုရားရှင်။တိရိယပပရထေရပါရံတရားတော်တဲ့။တိရိယဆိုတာဖီလာကန့်လန့်လို့ဘုရားတို့စပင်းတာ။တိရိယဆိုတဲ့ဗာလိသလုံးမြန်မာလိုပြောလို့ရှိရင်ဖီလာကန့်လန့်ပပတဆိုတာကတောင်။ရောင်းမြန်နှာလိုက်တော့တောင်ဖီလာထေရပါရံတောင်ဖီလာမထေရရဲ့အပ္ပရံတရားတော်ဘောဖြစ်တော်စင်ပေါ့အဲ့ဒါသာဟုလည်းထွက်တယ်မြေတိုင်းအမေတရီလည်းထွက်တယ်အဲ့ဒီတရားဝင်ဟာအကောင်းလည်းအဲ့ဒီတရားကနန္နာကြီးကျော်၃နာရီမိမလောက်ခေါ်တာဒီလိုဆိုရင်အရွယ်ကောင်းတော့ကတော်40ကျော်လောက်ကဟောရတာမြေတိုင်းအဲ့ဒါတောင်းပီလာဆိုတော်ကြီးဖြစ်ခြင်းနဲ့သုတောင်းဂါထာခေါ်တယ်ဆယ်ဂါထာလုံးကိုရွတ်ပြီးတော့တောင်းပီလာဆိုတော်ကြီးရဲ့ခြေထားပါလံကိုဟောရတာအဲ့ဒီကဲကတချို့တဝက်တစ်စိတ်တစ်စိတ်တော့ကိုထုတ်တော့ပြီးတော့ဝိညာဉ်ကလေးကတောင်ကြီးကဒကာတော်ကလေဝိညာဉ်အဲ့ဒါကိုပြောပြပါမှာအဲ့ဒီဆရာတော်ကြီးကတောင်ပီလာဆရာကြီးကသတိုင်းတောင်ရိုးမှာနေရဘယ်ခေတ်ကတော့ဆိုရင်သာလုံးမဲလက်ချက်ကအင်းဝကောင်းစားစင်ပေါ်ပြေးတိုင်းအဲ့ဒီအင်းဝရှင်တဲ့ဇောဇံလေးရဲ့သာလုံးမဲတရားလက်ချက်တော်မှာသာလုံးမဲကြီးအလုံးလုံးကိုညီညွတ်တော်မူသောဘုရားရှိကတော်တောင်ကြီးကဆရာတော်ကြီးဝဲကအရှင်မုဏိနာဘောတာလေအဲ့ဒီဆိုတော့ကြီးကမေးတယ်စာရင်သိပ်ရေးတာဒီနေ့ကကောင်းရောစာရေးတရားဘုန်းကြီးပေါ့စာရင်သိပ်ရေးတာစာရင်ရောအဲ့ဒါကျမ်းနေကျမ်းနေကျမ်းနေကျုပ်စုသွားတာအဲ့ဒီမှာဝိနည်းရလင်္ကာရတိကကျမ်းအဲ့ဒီဝိနည်းရလင်္ကာရတိကကျမ်းကြီးရေးပြီးတော့ဒီကျမ်းစာရေးရတဲ့ကုသိုလ်ကံကြောင့်အိမိနာပုံရသံမေနာဒီနေ့တော့ဝိနည်းရလင်္ကာရတိကကျမ်းကြီးကိုရေးသားရတဲ့ဤကုသိုလ်ကံကြောင့်အံတောင်းပီလာခေါငါပုဂ္ဂိုလ်ကျော်သည်ဒုတိယအတ္တဘဝနဲ့တောင်းပီလာဘဝကမနေလို့တိတ်ဒုတိယဘဝနောက်ဘဝရောက်ခဲ့အတိဒီဃာယုကောအလုံးအလုံးကိုလည်းအတ္တရှိသောမဟေသကောဘုံတော်အာနန္ဒနဲ့ပြည့်စုံသောလောကတ္တဒေဝတာသစ်ပင်မှာစောင့်နေရတဲ့ယုကဇုဏမင်းကြီးသည်ဘဝိတံဖြစ်ရပါလို့ဤခြေဆံမိကဆင်းရဲကောင်းမှဆုတောင်းတယ်ဒီဆရာကြီးကငါကြီးရဲ့တောင်းပီလာဆရာတော်ဘဝကမနေလို့ပြန်တော်မူသွားရင်ဟောဒီဝိရိယလင်္ကာရဒီကဉာဏ်ကြီးကိုရေးတဲ့ဒီကုသိုလ်ကံကြောင့်ဘာဖြစ်ခြင်းလို့ဆိုရင်ဒီလိုရုပ်ကိုဖြစ်ခြင်းလေတဲ့။ဘာဖြစ်ခြင်းလဲတဲ့။ကုသိုလ်ပါပါဗျာ။တရားကောင်းစေပါပေးထားတယ်။ဘာဖြစ်ခြင်းလဲပါဗျာ။တရားကောင်းစေပါလေတဲ့။ဘာဖြစ်ခြင်းလဲပါဗျာ။တောင်းပီလာဆရာကြီးကဘာဖြစ်ခြင်းလာတဲ့။ကုသိုလ်ပါပါဗျာ။ပြညာဘာမှဆရာတော်ရဲ့သီလတော်မှပြည့်ညာအလုံးကြီးမတော်မူတဲ့ဆရာတော်ကြီးအဲ့ဒီဆရာကြီးကတောင်းပီလာကျောင်းမှာတရေတောင်းပီလာသီလစွမ်းအင်ကိုပြတယ်ရောပြတယ်ဓမ္မတော်ကြီးကုခိုင်းလို့ရတယ်ဓမ္မကုဆရာတော်ဆိုတိတ်နာမည်ကြီးကတောင်းပီလာဆရာတော်ကြီးကအဲ့ဒါလေးတစ်ချက်ပြောတယ်တန်လုံးမင်းကြီးကတန်လုံးမင်းကြီးကသူ့ဆရာဘုန်းကြီးသူတိတ်ကြည့်နေတာငါဆရာတော်သီလပမာတိကြီးကတိတ်ကြည့်မတော်ဘူးလေဆရာတော်ကြီးသီလတော့စမ်းကြည့်အောင်ပါပဲဆိုဘာလို့မလဲပြင်းတယ်ချိန်ညာမှာစမ်းတတ်တာလမ်းတွေကအချောလာအမျိုးသမီးတယောက်ပေါ့တောင်းပီလာကျောင်းမှာပတ်ဖို့လားတခါတည်းအမိတ်ပေးလိုက်တာဟဲ့တောင်းပီလာဆရာကြီးရဲ့သီလရအောင်ဖြစ်တယ်တောင်းပီလာဆရာကြီးသီလပြည့်ညှိဆိုတော့လာတော့ဆာတောင်းပီလာဆရာကြီးသီလမပြည့်ဘူးဆိုညှိတာရှင်ရင်ကတခါတည်းမိတ်ထုတ်ပေးတယ်အဲ့ဒါနဲ့တိုင်းတော်ပေါ်မှာတောင်းပီလာဒတိယနေ့ရှိတယ်ဘုရားတိုင်အဲ့တောင်းပီလာကြောင့်ဆိုတော့ဝိညာဉ်ကဓမ္မပုဒ်ကလည်းသွားကြည့်ရောက်ခဲ့ပြီဓမ္မပုဒ်ကကြီးတခါတည်းပါတော့ပြန်နေနေရှိတို့ပြောကြတယ်အဲ့ဒါကလည်းဒီနန်းနန်းသူနန်းနန်းသူဆိုတာပဲရုပ်ဆုံးသူပြမောခံအလွန်လှအလွန်ချောတဲ့ပုံကနန်းနန်းသူခံတာအဲ့ဒါမင်းပြီးတော့တရားနဲ့မင်းနဲ့တည့်ပြီးတော့တောင်းပီလာကြောင်းတော့သတိုင်းတောက်တော့ဘုရားကညနေနေဝင်ဆိုပြမိုးချွတ်တတ်ဒီမှာလှုပ်ပလိုက်တာသွားတော့တောင်းပီလာဆိုတော့ဤသီလရအောင်ဖြစ်ခဲ့အဲ့တောင်းပီလာဆိုတော့ဤကအဲ့ဒီချိန်မှာ
နေဝင်ကျွတ်ပြမိုးကျွတ်ပြတယ်ကျောင်းပေါ်တက်တော့ကလေးမလေးကကျောင်းထဲဝင်သွားပြီးဘုံဘုံကြီးဗျာကျေတော်ဝါဘုံကြီးကျေတော်ဝါဘုံကြီးဟောတယ်မိလိုက်တာဟာဒုက္ခပဲဘယ်လိုဖြစ်လာလဲပြောတပည့်တော်တော်ကနေပြီးတော့ဓမ္မရီလိုက်တော့ပြန်ပါဘုံကြီးတပည့်တော်ကျေတော်ပေါင်းပြန်အားခွားကြပြီငါကတော့ရဆောင်နေတယ်တော့လဲတော့နေငါတော့ဘာလဲနေတယ်ဒီမှာကပိယမရှိဘုသူတော်မရှိတဲ့ခွားတော့ကြပြီတဲ့ဒုက္ခပဲဘယ်လိုလုပ်မလဲတဲမရမှာတဲ့တဲ့အဲ့ဒီတော့ဘယ်လိုလုပ်အဲ့ဒီခြေကားတဲ့အနေနဲ့ကျောင်းပေါ်တော့တက်မလာနဲ့ဆိုတော့ကြီးကကျောင်းကပိတ်ပါလိုက်တော့ဒါနဲ့ပိတ်ပြီးတော့ဆိုတော့ကြီးကကျောင်းပေါ်မှာတရားမှကလေးမလေးကတရားနဲ့လက်လက်နဲ့ညှင်းတယ်ပေါ့အဲ့ဒီတော့ကသတိတောင်းကြီးကမြေကြီးအဲ့ဒါကြားနေရှင်နေရှိပေါ်ရတယ်အဲ့ဒါကြားနေအောင်ရှင်နေပေါ်တော့အဲ့ဒီမှန်နေကြတော့ကလေးမလေးကဘုံဘုံကြီးလေးအတူတူတရားနဲ့မနေရဘူးဗျာအပြင်းမမနေရဘူးဗျာတပည့်တော်ကြောင်းနဲ့ဝင်ပြေတော်မူပါဗျာ။ဩတတ်တော်ကကျေကောင်းပါနဲ့ဟဲ့တရားလေးဖွင့်ပြီးကြောင်းပေါ်ရောက်လာ။ဘယ်ပေါ်ရောက်လာ။ကြောင်းပေါ်ရောက်လာ။အဲ့ဒီတရားကြားတဲ့နေ့ညစ်ရှိမလာလဲ။အဲ့ဒီမှန်နေဆိုတော့ကြီးကဟိုးကတော့ကုပ္ပိလေးပေါ့။တမလင်ဝင်ထိုင်ပြီးတော့တရားမှတ်။ရှင်မင်းကပါလိုက်တာကိုဆိုတော့ကြီးဒီလာရအောင်ရှင်နော်အဲ့ဒီသီလမပြည့်ဘူးဆိုရင်နဲ့တမှာသီလရအောင်ပြည့်တဲ့နေ့စုတော်လတ်တော်ချမှာအကယ်၍ငါဆရာသီလပြည့်သွားရင်လည်းပဲနန်းတော်မှာမဲတိုင်မဲအမတ်ဖြစ်တဲ့ခတ်ပဲတခါလဲစီမံရေးချပြီးသားမရေးတိုင်းတာလုံးမင်းလာတယ်ဒါနဲ့ပြောတော့နိုင်ငံတော်သမားအကြံပေးပုဂ္ဂိုလ်ဖြစ်နေခတ်မှာဘောအနည်းငယ်စကားနဲ့ပြောတော့ရှေ့ကတော့မဲတိုင်မဲအမတ်လို့ခေါ်တာပဲအဲ့တော့အဲ့ဒီလိုခတ်ရမယ်လို့တခါလဲစီမံရေးချပြီးလွတ်လိုက်တော့ကလေးမလေးကလည်းသီလဗျာရအောင်ဖြည့်ရအောင်ပါဟုတ်ပါဘူး။အဲ့တော့အဲ့ဒါတကားကြောင့်လည်းနေပြီးတော့ဘုံဘုံကြီးဗျာတပြီးတော့ခြံလို့ဗျာတပြီးတော့ဖြားနေတယ်ဗျာတပြီးတော့ဗျာနေတက်တယ်ဗျာတပြီးတော့ဆေးလေးရှိစောမအောင်ဗျာဆေးလာပေးရင်ဒီလိုဖတ်ထားတော့မှာ။အဲ့ဒါနဲ့အဲ့ဒီတကားကြောင့်လည်းကနေပြီးတော့တကားလည်းအဲ့ဒါ။ဟောပြောနေတော့ကျွန်တော်ကြီးကတနာတော့လည်းမြင်တယ်။တောရထောက်နေနေတဲ့သူတော်ကောင်းပဲသူတော်ကောင်းစိတ်ရှိတာပေါ့။အော်ကလေးမလေးဒုက္ခရောက်နေမသွားပြီးတော့တခုခုဆေးလေးပါပြီးပြရကောင်းမှမသိဘူးတရားထိုင်နေရတယ်တရားထိုင်ဖြုတ်ပြီးတော့ခရင်အောက်ကိုဆဲမလို့ခြေတော်လည်းချလိုက်ချလိုက်ဖတ်ဆိုသတိကဝင်လာတယ်ဟာသွားမဖြစ်ဘူးသွားလို့မဖြစ်ဘူးဘာမျိုးသမီးအနာတော်ရင်ငါသင်္ကန်းသာဆွဲတော့မှတခုခုလုံးလုံးကြီးငါဒီကပြတ်တော့မယ်မဖြစ်ဘူးပြန်ပြီးတော့ဓမ္မလင်ခွေတရားပြန်မှလိုက်ဘောလီရကြည့်နေတဲ့နန်းလေးကလည်းခြေထောက်ချလိုက်ပြန်နေသွားတဲ့အခါပြန်လာမနာရင်ဘူးဘလာဘုဆိုနောက်တစ်ခါမရင်တိုင်းတခါလဲမာယာပိရင်လေငိုပြီးတော့ပြောဆိုင်တန်နေညွတ်တန်နေတဲ့ဒီလိုဒီမှာပေါ့လေအဲ့လိုပြောဆိုတော့ဆရာကြီးကဆင်းမလို့လုံးလိုက်မရှိသေးပါဘူးလေပြန်တင်လိုက်တယ်နောက်တော့မရင်တိုင်းဘယ်နဲ့ပြန်လာလဲတောင်းပြီးလာဆရာကြီးကဒီခြေထောက်ငြိမ်ငြိမ်မနေဘူးဒီခြေထောက်ငြိမ်ငြိမ်မနေဘူးအဲ့တော့ကိုင်းတဲ့နောက်တော့ဖြစ်တဲ့ခြေထောက်ဆိုပြီးတော့အနာမမရင်တိုင်းဓမောက်ဆိုတာအယုံရှိရှိနဲ့တပူးချွန်ချွန်နဲ့တပူးလေးပါလေတတ်တာအဲ့ဒီတက်တဲ့ကလေးတားလို့ပြီးတော့ခြေလုံးပါတယ်ဒါနဲ့မှုံးပြတာခြေလုံးကဘာနဲ့မှုံးပြတာဘာကြည့်အောင်ဆရာအဲ့တော့ကြည့်လိုက်ဆရာဒါနဲ့လားမှုံးညာတောင်ပီလာနေပဲနော်တွားနေတဲ့ဆရာဒါနဲ့လားမှုံးညာပဲတောင်ပီလာဆိုတော့ကြီးကြီးပဲအဲ့ဒါလည်းဘာလဲဒါနဲ့မှုံးတော့ပြည့်ပြီဆိုတော့ခလေးမလေးလန့်တော့ပြီဟာပုံပြီးတော့ဘာကြာသူ့ကူဒါနဲ့မှုံးမှုံးပြီအဒုက္ခပဲဆိုအဲ့ဒီမှုံးလာတဲ့ဒါနဲ့ပြည့်ပြီဆိုတော့သင်္ကန်းလုံးနဲ့ပတ်သာပြီးတော့မလိုရပြီအဲ့ဒီမှာတခါတည်းတရားထိုင်မှလည်းမနဲ့မိုးလို့ခလေးမလေးပြန်သွားတရားဝင်ပြီးဆိုလက်ပုံကြည့်တော့အော်ရင်အောင်ဘူးတက်တာဘာမလို့တော့လေးမလေးပြန်သွားပြန်သွားတော့နားတော်လေးရောက်တော့တောင်းပြန်လာတော့နေတယ်မြင်ပြီးတော့ချက်ချင်းနားတော်လေးရောက်တော့ဟာပဲလို့ငါပြန်ပြီးလားအမလေးသီလအလုံးဖြူရှင်ပါလေဝတ်သစ္စာခလုံးသိတဲ့အလုံးလုံးဖြူရှင်တဲ့သီလကြည့်တော်မူပါလေဗျာသာဓုသာဓုသာဓုသာမဲ့ကဘာမှအပြစ်မပေးပါဘူးပဲတဲ့မင်းချမ်းသာလို့နေဟာဘုရားမတော်များဗျာစေအင်္ဂါ၄ပါးဖြင့်ငါမင်းတရားတိုင်းတော်ပြီးတော့လက်လက်ယူသားတော်မူ၏ဆိုပြီးတော့သာလမင်းကြီးကမင်းရဲ့အင်းဝါမျိုးနဲ့လှဲပြီးတော့အင်းဝါနဲ့သခိုင်းတော်ကိုတက်တာသခိုင်းတော်ကိုတက်တာသူတရားကတော့ဇာတော်ကြီးကအဲ့ဒါကြောက်အောင်ရောက်ပြီးကြောက်အောင်ကုပ်ပြပုံမှာသင်္ကန်း၆တော့ပတ်ပြီးတော့ထိုင်နေတော့ဒါကတော့မင်းတရားမှန်ပါဗျာတိုင်းကြီးတိုင်းကားကြီးနဲ့လက်မှန်ပါဗျာဇာတော်ဘုရားကဘုရားပါဗျာအေးအေးဟုတ်ညာအရှင်ဘုရားနဲ့မဒုက္ခမနဲ့ဒီကြောင်းထဲမှာနှစ်ယောက်ချင်းပေါ်ဟုတ်ပါတယ်ကြလားတော့စိတ်ငြိမ်ရာအရာမှာလူသူမရှိသောအရာမှာဆရာတော်နဲ့မဒုက္ခမနှစ်ယောက်တည်းနေတာကိုသီလစွန့်အဲဆရာတော်ရဲ့သီလကိုတပည့်တော်ဘလို့စိတ်ချရတော့မလဲဗျာတန်လုံးမင်းကအဲချမ်းသာသူ့တရားမင်းသားအဲ့တော့တန်လုံးမင်းကိုမပြောတဲ့တောင်းပြီလားဆိုတော့ကဒါကတော့ယေရှုရှင်
ငါမှတက်တည်ပြရင်လူမရှိဘူးတဲ့ဓမ္မပဲရှိတယ်။ဘာပဲရှိတယ်လဲ။ဘာပါ့။အဲဓမ္မဆိုတာမရေးတဲ့2မျိုးတော့ရတယ်။2မျိုးကဓမ္မဆိုတာတရားပေါ့။နောက်ဓမ္မကတော့ဆရာမောင်းတဲ့ဓမ္မပေါ့။အဲတော့ gain မင်းရမယုံရင်လားလိုက်ခဲ့ဆိုပြီးတော့အဲ့ဒါသူ့ဆရာကိုမောင်းတဲ့ဓမ္မထမ်းပြီးတော့မရေးတဲ့တောင်းကြီးလားတော်ကြီးကအဲ့ဒီကံထိတ်မတ်တရပြီးတော့သစ္စာဆိုတယ်ဓမ္မဓမ္မကိုကိုင်ပြီးသက်သာဆိုတာငါဒီရတာမသူကမနဲ့အကြောင်းထဲမှာနေနေတာမှန်ပြီသို့တော့ငါရင်ဒီလားဒီဘုသစ္စာဖြူနေရဲ့ဖြူရှင်ပါဤအေသစ္စာလည်းမှန်ရဲ့ဟဓမ္မနေပါလို့နေရလေနေမဲ့သက်သေရှိရဲ့အဲ့ဒီတော့ဘာဒီဘက်ကံကလည်းဟိုဘက်ကရေကူးပြလိုက်တာဓမ္မရေဆိုပြီးတော့မင်းနဲ့ဓမ္မရေလေးပြစ်ချတာလေဓမ္မပဲလေးမိတာရေကူးပြအဲ့ဒီဓမ္မဟောကံကူးသွားတယ်လေအဲ့ဒီကံကိုဓမ္မကူးကံလို့ခေါ်တယ်အဲ့ဒီကံကိုဝါကံလို့ခေါ်တယ်မှန်ပါဗျာဒါတိုင်းတော့ကြာနေတော့ဆရာကြီးရဲ့ခုချိန်ကြီးရှိတဲ့ဓမ္မကူးကံကြီးရအင်္ဂလိပ်တွေကရှင်းထားတာကူးတော့ဓမ္မကူးကံဆိုတာတိုင်းမှာရှိတယ်တိုင်းတော့မှာအဲ့ဒါတော့ဒီလားဆရာကြီးဓာတ်ပြစ်ချပြီးတော့ကူးခိုင်းတဲ့ကံဓမ္မကူးကံအသက်မရှိတော့ဓမ္မတော်မှာရည်ကူးသွားတယ်ဘိရောပြေတာလည်းမတတ်နိုင်တာကြာစမ်းကြည့်ဘောဓမ္မရည်ကူးလားမကူးလားဟုတ်လားဘဝတော့ဘောကလုံးဘလုံးဆိုမျိုးပါမှာဟုတ်လားအဲ့တော့အဲ့ဒီတော့ကြည့်အောင်ဒီကစွန့်နေတဲ့ပြေတော်တော်မူတဲ့ဆရာတော်ကြီးကပြေးတယ်ကျမ်းညာပါမှာဆုတောင်းတော့မဆုတောင်းတော့ရုပ်ကလေးကြီးရှင်နေတယ်မပြေးရှင်နေတယ်လို့အဲ့တော့ဆရာတော်ဘယ်ဘယ်မှာရုပ်ကလေးကြီးရှင်နေတယ်ချမ်းမြေမှာလားဘုဂုဘယ်မှာလားသတိပင်ကြီးမှာလားမဟုတ်ဘူးမဟုတ်ဘူးပြေးလိုက်ဘယ်ဘယ်မှာဖြစ်ရှင်တာလို့ဆိုရင်ကန္တမာရဏတောင်းနလမူလိုင်ကိုကြီးရဲ့ရှေ့မှာပေါက်နေတဲ့မေဇုတကနဗ္ဗမင်းကြီးမှာတဲ့။ဩကျန်ရံဘာမှမရေးတဲ့။အဲ့ဒီနဗ္ဗမင်းကြီးမှာမရေသက်တော့အလွန်လုံးသဘောကြီးတော့သူများလန်တင်နေတဲ့မရောကြီးအုံးကြီးကတ်သားနဲ့ရုပ်ကလေးမဟုတ်ဘူး။မရေသက်ကအလွန်လုံးလည်းသက်ဘုံတော်ကုန်းတဲ့ပြည့်တော်အတိတ်ဒီကံယူပေါ့အလွန်လုံးလည်းသက်ရှိတော့ဘလောက်သက်ရှိရမလို့ဆိုရင်ဗုဒ္ဓံတရဖြစ်လို့ပြောတယ်ကောမမြတ်စွာဘုရားသာသနာတော်နဲ့အဝိမတိယမြတ်စွာဘုရားသာသနာမဖွင့်ရင်ကြာကာလတစ်လျှောက်ကိုလုံးဝမသိသေးရတိတိကံယူတော့အလုံးလုံးလုံးလည်းသက်ရှိတော့အဲ့ဒီသိပ္ပံကြီးကဘာလို့လဲသာပြချင်တာလို့ဆိုရင်ဆက်ပြောတဲ့ဘိရိတ္တဝေယဝစ္စလုံးချင်လို့အဲ့ဒီသိပ္ပံမှာဘာဝေယဝစ္စလုံးချင်တာလို့ဆိုဗုဒ္ဓဝေယဝစ္စဘာဝေယဝစ္စလဲဘုရားဝေယဝစ္စပါဘုရားဘုဘေဖေရလာပါမလို့လားမယ်မြည်တယ်အဲ့ဒီသိပ္ပံကြီးကိုသစ္စာဘုရားနေလာမယ်လေ။ဘာလို့လာမလဲ။သစ္စာဘုရားနေလာ။ဘုရင်တရားမြားလည်းမပွင့်သေးဘူး။ဂေါရမမြားလည်းပြိတိပံဆံသွားပြီ။အဲ့ဒီဈာကာလမှာသစ္စာဘုရားနေပွင့်အောင်လေ။အဲ့ဒီတည်းမှာတင်တင်ရှားရှားနှစ်စုကတော့ဘုရားသာပြီမှကိုပါတယ်။မင်းကောင်ဆရာတော်ကြီးတွေမှာဘုရင်ကျမ်းမှာလည်းပါတယ်လေ။အဇာတတနဲ့ဒေဝရ။အဇာတတဒီခုနေရဲမှာ။ဇာတတဒီဘုရားလည်းနေရဲမှာပါဗျာ။လောကကုန်ပြီနေရဲမှာ။အဖေတတ်ကံနဲ့မရတဲ့တန်းကုန်လို့လွတ်လာရင်သရတတလူပြည်မှာလူပြန်ဖြစ်သူပြန်ဖြစ်ပြီးတော့တံဝေကညာဖြစ်ပြီးတော့ပစ္စေကဗုဒ္ဓဖြစ်အဲ့ဒီအချိန်မှာသရတတဘုရားဖြစ်တဲ့အချိန်မှာဘုရားဘွဲ့အရှင်ဝိသီတာဝင်ရဲ့အဲ့ဒီဘွဲ့နဲ့ဘုရားဖြစ်မှာအရှင်ဒေဝရသူလည်းဒီတိုင်းပဲဖြစ်တဲ့မရကလေးလွတ်ပြီးတော့မရတဲ့တန်းကုန်တာနဲ့လူပြည်လာပြီးတော့ပစ္စေကဗုဒ္ဓဖြစ်လိမ့်မယ်အဒိတ်တရလို့အမည်ရတော့ဘွဲ့တော်နဲ့ပြေကြဘုရားဖြစ်နေမယ်တရားဝင်ရောတောင်ပြုတ်မှန်တော်ဆိုတော်ကြီးကအရှင်ဒေဝရအကြောင်းကိုရေးတဲ့အခါမှာဒေဝရတော့မခေါ်ပါနဲ့အရှင်လေးပြက်ပေါ်ပါဘာဖြစ်လို့လုံးဆိုတော့ပြေစေကဘုရားအလောင်းတော်ဆိုတယ်ဘာအလောင်းလဲပြေကဘုရားအလောင်းတော်အဲ့ဒီဘုံကိုရေးရမင်းသားရဲ့အဲ့ဒီမစုကတော့ထင်ရှားတယ်အဲ့ဒီဘုံကိုရေးရအဲ့ဒီပြေစေကဘုရားကြီးကသောခံပြီးလို့ဒီဘယ်ကြွလာလဲအဲ့ဒီခန္ဓာမာနတော်ကိုကြွလာတာကြရပြီးတော့အဲ့ဒီမေတ္တာတရားနဗ္ဗာမင်းကြီးမှာအဲ့ဒါသုံးပုံပေးရတယ်နော်တရားနှလုံးချင်းသုံးပြီးတော့သူတို့ကြားတဲ့တမဘောက်ဝင်သွားပြီးတော့နေရတယ်အဲ့ဒီချိန်မှာအဲ့ဒီတောင်းပြီးလာဆရာတော်ဘုရားကလာခဲ့တော့ရုပ်ကဆုနာမင်းကြီးကဘာလုပ်မလဲသိစေလားဗုဒ္ဓရဲ့ဝေယဝတ်္တတွေကိုဆောင်ရွက်ပေးကြတယ်တပိတ်သေးလေးမှာပေါ့ဗျာတင်ငန်းလျှော်ဝေးမှာပေါ့ဗျာဒီဘက်ကြီးနေမှာနေရာတိုင်းကြီးတွေပြင်ပေးမှာပေါ့အဲ့ဒါဗုဒ္ဓဝေယဝတ်္တလုပ်ရှင်လို့တယ်အဲ့ဒီမှာနေပြီးတော့ပြည့်စေတာဘုရားနေတဲ့ပြိနိဗ္ဗာန်စံပြိနိဗ္ဗာန်စံကောင်းလူပြည်ကိုမကြမ်းမကြာနားကြည့်မယ်လူပြည်မှာအရေမတေးရမြတ်စွာဘုရားပွင့်တော်မူပြီဆိုရင်တော့ရုပ်ပုဇုံဘုရားကသိတော်တဲ့သိပြီးတော့လူပြည်တိတုမရီနေပြီးတော်ကြီးမှာငါလူသွားဖြစ်ပြရတယ်
သူသားဖြစ်ပြီးနောက်မှာသာရဏဝန်ဆံရှင်ရဲ့နှလုံးလေအဲ့ဒီကျတော့ဘုန်းကြီးပြန်ဝတ်တယ်ဘုန်းကြီးပြန်ဝင်ပြီးတော့ယဟန်ဘဝနဲ့ရမတိယမြတ်စွာဘုရားကိုသတ်ဖို့မယ်အဲ့ဒါရမတိယမြတ်စွာဘုရားကိုသတ်ဖို့တဲ့အချိန်မှာရမတိယမြတ်စွာဘုရားကငါ့ကိုကြည့်ပြီးတော့ဟောဒီယဟန်ကဘုရားဖြစ်နေမယ်လို့အဲ့ဒီလိုဗျာဒိဋ္ဌကမိတ်ကြတာငါကြားကျင်နေတယ်အဲ့ဒီမှာငါဘုရားစုပါမယ်ဆိုတော့မင်းရဲ့တဲ့အဲ့ဒါဒီတရားကိုအဝိဇ္ဇာကငါးမိနစ်လောက်နဲ့ဆယ်မိနစ်လောက်နဲ့ပြောတာပြောတာအကျဉ်းချုပ်နေတာဘုန်းကြီးအဲ့ဒါလေအပြည့်စုံတာကြီးဘုန်းကြီးသိခွင့်ညောင်းခဲ့မယ်တိရိယပပရခြေရာပါဏတရားတော့တိရုမဆာတော်ဘုရားကြီးဟောတာတာမှာသာအောင်လည်းထွက်ပါလေသိခွင့်လည်းထွက်ပါလေအဲ့ဒါရှားပြီးတော့နာကြအဲ့ဒီတက်ကတချို့တက်ဝက်သိက္ခတိပတ်ကိုဒီနေ့ကဘုန်းကြီးပြောပြတာအဲ့တော့ဘုန်းကြီးတို့မြတ်ဗုဒ္ဓသာသနာတော်မှာဆရာကြီးသုံးပါနံပါတ်1တောင်းမိတာဆရာကြီးကယုဂဇိုးဖြစ်ခြင်းနဲ့ဘာဖြစ်ခြင်းနဲ့မင်းတို့ဆရာတော်ကြီးကြောင်းပြောမယ်။မင်းတို့ဒီပြိဿကဓမ္မဗန္ဒနာရင်းကဆရာကြီးဟေရုံပတိတောင်းကြီးသူကြီးထွက်တဲ့ပြိဿ။အဲ့တော့မှဖတ်ကြည့်ရအောင်။အဲ့ဒီဆရာကြီးမင်းတို့ဆရာကြီးကကုသကောင်းမှုတွေမြန်မာနိုင်ငံမှာအများဆုံးလုပ်ပါတယ်။မင်းတို့ဆရာကြီးက။အဲ့တော့ကုသကောင်းမှုတွေကိုကြောင်းများစွာလုပ်ပြီးတော့မင်းတို့ဆရာကြီးဖြစ်ခြင်းတာတစ်ခုပဲပြောပါတယ်။ငါကြီးရဲ့နော်မနေလို့သေရောရင်ပြန်တော်သွားလို့ရှိလို့ရှိရင်တုတိတာနတ်ပြည်မှာနတ်ပြည်မှာတခါလေးပြောတယ်ဘုရားသခင်တုတိတာနတ်ပြည်မှာဓမ္မတရားလို့အကြီးရတော့သောတာပန်နာသာဖြစ်ပါရစေဖြစ်ခြင်းနဲ့ဘယ်လိုတခါလေးယူတော့တယ်ဘုရားသခင်ဓမ္မတရားလေဗာလဲဓမ္မတရားပါဘုရားဓမ္မဆိုတာတရားတရားဆိုတာဆောင်းတာဘုရားဘောမင်းတို့တော်ကြီးကမြန်မာနိုင်ငံမှာအာရိသမိကတိပိဋကတရားဓမ္မပဏ္ဏကာရီကပုဂ္ဂိုလ်ကြီးပဲပိဋကတော်ကြီးဆောင်းလာတဲ့တော်ကြီးကနတ်ပြည်ရောက်ရတယ်ပဲဓမ္မဒရာလို့အမည်ရတော့သောတပန်နာသာဖြစ်ခြင်းလေတခါလေးယူသွားတဲ့နတ်ပြည်တော်မှာနတ်ပြည်၆ဆက်တော့မင်းလည်းတုတိတာနတ်ပြည်ရဲ့ဘာနာပြည်လဲတုတိတာနတ်ပြည်ပါအဲ့ဒီတုတိတာနတ်ပြည်ဆိုတာဘုရားတော်မှာနတ်သားရဲ့နေတဲ့နတ်ပြည်ပဲအဲ့ဒီနတ်ပြည်မှာပဲဖြစ်ခြင်းလေဆက်တဲ့နေရာမှာဖြစ်ခြင်းဟုတ်ထားလိုက်တော့ပတ်ကျုပ်တော်ကြီးကြောင်းပြောမယ်ဘိရောသာသနာမှာအခုသင်ရှားနေတာဘဘကကျော်ဆရာကြီးအရှင်တောင်တာနန္ဒမလာပြေဝတာအဲ့ဒီဆရာကြီးဘာဖြစ်ရှင်တယ်လဲမသိဘူးဘုန်းကြီးတို့လည်းမသိဘူးမရင်တည်းပြည့်ရပဲကနေပြည့်လိုက်ရတော့ဆိုတဲ့အခါကျတော့အင်တာနက်မှာအတားဖိုင်ကြီးတစ်ခုတင်လာတယ်အဲ့ဒီမကျော်ဆရာကြီးနဲ့ရွှေရှင်မင်းသားကြီးဦးကျော်ကြီးသင်္ကန်းဝတ်ပြီးတော့အမေးပြေလုပ်တဲ့အတားဖိုင်ရဲ့မြေနဲ့ရှိရတာအဲ့ဒါရှိတယ်တော်ရင်တော့မသိဘူးအဲ့ဒါမသိတော့ဘုန်းကြီးတပည့်လေးတယောက်ကနေပြီးတော့ဘုံဘုံနဲ့ဟိုရုပ်ရှင်မင်းသားကြီးကိုကြော်ရင်းနဲ့ဘာလို့ဆိုတော့ကြီးနဲ့အမေမေလုံးသားကတာပိုင်ကြီးကြီးနဲ့နားတော်လာတယ်ဟာနားတော်မလို့ပေါ့လေဒီပုဂ္ဂိုလ်ကြီးကငါကြည့်တဲ့တခါလာဦးရေလို့ဟိုမေးကြည့်မေးမေးတယ်ငါမနဲ့ချီယူရတယ်လက်ကြည့်မလဲနေတာသတိကတာမေးတာဘုန်းကြီးသားကြီးဘာမေးလဲအောင်လို့တော့ဘုန်းကြီးတို့ဘဘိုးကိုကိုကြော်ဟင်းရောက်လာတာဟုတ်ကဲ့ကြီးဆိုတဲ့ပွဲနဲ့ရောက်လာတယ်တန်ရောက်တော့ဒီတလပိနေနေမှာရောက်လာအစောဆုံးရောက်လာတယ်ဘဘိုးဘဘိုးနိုင်ရင်ကိုရင်ကိုအတင်းကြီးကဟောပြောဝဲသူ့ကိုဖိတ်လိုက်တာသူလာလာတဲ့သူကတော့မနဲ့ရှင်းနိုင်ခွဲတော့မဘိုးမျိုးပေါ်ကဆရာကြီးကလိုက်ခတော့တယ်လိုက်ခတော့တဲ့အတိုင်းကြောင့်မို့လို့အဲ့ဒီပရဟိတလုံးနေတဲ့ဘုန်းကြီးနေတယ်ဘုန်းကြီးကလည်းခင်းနေတဲ့ကသဘုန်းကြီးကဘုန်းဆက်တယ်ဩဆရာကြီးငါကမျိုးပေါ်မှာလိုက်ခတော့တယ်တဲ့အဲ့တော့ကျွန်မအနေနဲ့ဆရာကြီးနေဆရာတော့ဖြတ်ထားပါလေတဲ့အဲ့တော့လူကြီးတော်တို့လာလို့ရမလားတဲ့ဘယ်သူလာမှာတော့ဆိုလူကြီးမနာကြီးပြောချော်တယ်ကလာနေလဲလာပေါ်လေဘုန်းကြီးကအဲ့ဒါရောက်ချတာအဲအတုပကားနဲ့ပဲလာတာဒီဆိုင်အတုပကားနဲ့လာတာပဲလာပြီးတော့ကြောင်းလဲဝင်လာဦးစံဘုန်းကြီးကမင်းလည်းဘယ်လောက်ကြာနေလဲသင်္ကန်းဝတ်တာတလားဖြည်းဖြည်းလေးပြန်ဘယ်မှာရဟန်းဖြစ်တော့မွဉ်းညတော့ရမှာမွဉ်းညတော့တဲ့ boundary ကမွဉ်းညတော့မှာရဟန်းဖြစ်ပါလေဗျာဟုတ်ပြီဘဘုရားလာလောက်တာတော့ဘုန်းကြီးကပြီးတော့တပည့်တော်ဖြစ်တော့ပြည်သူတွေကိုပြုတော့ပြန်ပြီးတော့ကျေးဇူးဆက်တဲ့တယ်တပည့်တော်သိတာလေးတွေကိုသာပြောတာပါဗျာတဲ့ဟုတ်ပြီအဲ့တော့တပည့်တော်သိတာလေးတွေကပြောရင်းနဲ့မသိတာလေးတွေလည်းရှောက်ပေးရတယ်ဘုံရှောက်ခွင့်ပေးပါဗျာရှောက်ပါပါပါဗာတိကျင်တော့ဘုန်းကြီးကအဲ့တော့ဗာတိကျင်တော့လို့ဆိုတော့သူကနံပါတ်1ဗာမေးလို့ဆိုတော့ဘယ်ရိတာဒီမှာပဲသွားသွားဘယ်ကမ္မဋ္ဌာန်းတိုက်ဒီမှာပဲသွားသွားဗာတိဆိုဒီဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ရှုဖြစ်ပြက်ရှုဘာလို့ဒီဖြစ်ပြက်ကြီးရှုခိုင်းနေတာတော့ဗျာလေဖြစ်ပြီးပြက်နေတယ်ဆိုတော့သိရတာလေဘာလို့ဒါကြီးကိုမူတည်ထားပြီးတော့ဘာလို့ဒီဖြစ်ပြက်ကြီးကိုပင်နေထားပြီးရှုခိုင်းနေတာလဲအဲ့တော့ဘုန်းကြီးကဖြစ်ပြက်ဆုံးရနေဖို့တာပဲရုပ်နဲ့သမမိတော့နာမ်နဲ့သမမိတော့အဲ့ဖြစ်ပြက်ဆုံးတဲ့နေရာကိုသွားကြည့်ဖြစ်ပြက်ကလည်းသွားရတယ်အဲ့ရောက်ဖြစ်ပြက်ရှိခိုင်းတာဆိုသမမိသမမိရောအဲ့ဒါတစ်ခုချက်မေးမယ်နေရာမေးပါ
ပြက်တာဟာမြဲလို့ပြက်တာလားမမြဲလို့ပြက်တာလားဘုရားလဲဘုရားမမြဲလို့ပြက်တာလားတသက်လုံးကဓမ္မတတိကလုပ်ပြီးတော့ပရိသောကသူများပေါ်ကမေးလေရတာအဲ့ဒီကစောစားတော့ဘုန်းကြီးတို့တော့မမေးဘူးအဲ့တော့ဘုရားပြန်ပြောရတာဟောမမြဲလို့ပြက်တာပါဗျာအဲ့တော့မမြဲတာအနိစ္စမဟုတ်လားဟုတ်ပါတယ်ဗျာဟဲ့ဓမ္မတတိကပြန်မြင်ကြပါဘူးဟုတ်ပါတယ်ဗျာအဲ့လိုနေတာဒီခိုင်းတာလေဟာဘွားကြာအဲ့လိုနေတာဒီခိုင်းတာလေအဲ့လိုလေးကြီးကိုဘုန်းကြီးကလေးကြီးမင်းရဲ့မေဘုံမပြည့်စုံဘူးဘာလို့နေတာဒီခိုင်းတာလဲဆိုတော့တော်တော်လေးဖြစ်နေတယ်ဒုက္ခမြင်အောင်လို့ဘာလို့ဒုက္ခဒီခိုင်းတာလဲထပ်ထပ်မေးလို့အနာတမြင်အောင်လို့ဘာလို့အနာတမြင်အောင်ဒီခိုင်းတာအနာတမြင်နိဗ္ဗာန်ကိုရင်းဝင်ဆက်ရောက်ပြီးဒါပေမဲ့တော့လက္ခဏာဉာဏ်၃ပါးရှိတယ်အနိစ္စလုပ္ပသနာဉာဏ်ဒုက္ခလုပ္ပသနာဉာဏ်အနတ္တလုပ္ပသနာဉာဏ်ဆိုလက္ခဏာဉာဏ်၃ပါးမှအဲဒီလက္ခဏာဉာဏ်၃ပါးမြင်အောင်ရှုရအနတ္တမြင်နိဗ္ဗာန်ဝင်ပြီလို့အဲဒီကြောင့်ရှုရတယ်ဆိုအာအဲ့ဒါပြီးတော့သဘာဝဘုရားလည်းတပြီးတော့ဥပေက္ခနာပတ်သက်ပြီးတော့မရှင်းတာတခုရှိတယ်မြတ်စွာဘုရားကလည်းဘုရားဖြစ်ပြီးတော့ဘာလို့လဲသတ္တဝါတွေဥပေက္ခပြီးလိုက်ရတာလဲဟာဒါကတော့ဘယ်လိုလဲကတိကနာသမားဘုရားရေဘာလို့ဖြစ်လို့ရောက်လာလို့ဒီထားလိုက်ပါတော့အဲ့တော့ဘုန်းကြီးကအဲ့ဒီဘုန်းကြီးသားကအဲ့လိုကြီးမေးသွားတော့ဘုန်းကြီးကပါတုတ်ကြီးလည်းဘာလို့သူမေးလို့မသိဘူးဆိုပြီးတော့ဘုန်းကြီးကအဲ့ဒီအတော်ဝင်လေးနားထောင်တာလေးလိုက်ထားလိုက်တော့ဘုန်းကြီးတရားရှိတော့ကိုယ်တိုင်ကိုယ်တော်လေးအဲ့တော့ဘာပြောလို့ဆိုတဲ့အခါကျတော့အဲ့ဒီမှာနောက်ဆုံးသူမေးတဲ့မေးခွန်းလေးတခုအဲ့ဒါသူကျေးဇူးတင်ဖို့ပေါ့လေဒီနေ့အဲ့ဒီမေးခွန်းကတော့သူမေးတဲ့ဘုန်းကြီးတော်ကမေးရမှာဘာလို့ဆိုတော့ကြီးသူမေးတယ်ဆရာတော်ရရတယ်ဒီလိုမေးတာသိများသွားပြီဒီကနောက်ဆုံးသိနေတာလေးတခုပဲမေးမရတယ်ဆိုတော့မေးပါတယ်။ဒါကြောင့်ဆိုတော့ကြီးကသိတော့ရှင်ရေးတယ်။မေးပါတယ်။ရှားတော့ဗျာဘာစုပ်ပန်ထားလဲ။ဩအဲ့ဒါမေးတယ်ဘာလို့ဆိုလဲ။ဒါမှမဟုတ်တော့ကြီးကပြောပါတယ်။ဒီမေးဖို့ကဘာမှမေးဘူးလေ။ဘာသူမှလည်းမဖြေဘူးလေ။သို့တော့အမေးရှိရင်ဖြေရှိရမယ်။ဆရာတော်ဖျားစုပန်ထားတယ်။ဘာစုပန်ထားတယ်လဲ။ကဲအဲ့တော့ပြောပါလိမ့်ဘုန်းကြီးတို့ကြီးကဘုန်းကြီးပြောရင်တရားကောင်းတင်ပါလေ။ဟုတ်တယ်ဘာဖြစ်ခြင်းလဲကိုကကိုမေးဘယ်သူမေးရမှာလဲမေးရမှာဘုရားဖြစ်ခြင်းလားရတဲ့ရင်ဘုရားနဲ့တည်းကုသိုလ်လုပ်ရမယ်ရတာဖြစ်ခြင်းလားရတဲ့ရတာနဲ့ကုသိုလ်လုပ်ရမယ်ဖြစ်ခြင်းလားဖြစ်ခြင်းတာကိုဖြစ်အောင်ပြည့်တိုင်းကုသိုလ်လုပ်ဖြစ်ခြင်းလားဖြစ်အောင်မလုပ်ရမလားကုသိုလ်လုပ်ပါဒါပြောခြင်းလားတရားရဲ့အနှစ်ကဒါပြောခြင်းလားဒီအဲ့တော့ဘုန်းကြီးတို့တရားနာပိဋကကိုနည်းနည်းရှင်းတိုးပြီးတော့ဘုန်းကြီးဘာပြောခြင်းလားလို့ဆိုလို့ရှိရင်အဲ့တော့ဖြစ်ချင်တာရှိရင်မဖြစ်ချင်တာလည်းရှိရတော့နှစ်ခုလာဖြစ်ချင်တာနဲ့မဖြစ်ချင်တာဘာလဲဘာလဲဖြစ်ချင်တာနဲ့မဖြစ်ချင်တာပါဗျာမဖြစ်ချင်တာကဘာလို့ဆိုဘုသူ့ကိုမေးမေးအခုလက်တွေ့မေးကြည့်မေးဘုရားတရားနာပေးတာဘုံတော်ကောင်းလို့မနေလို့သေသွားရင်ငရဲမှာသွားဖြစ်ချင်တာဖြစ်ချင်ပါဗျာမကြည့်မလို့နဲ့ပိတ်တာမှကြီးဖြစ်ချင်တာဖြစ်ချင်ပါဗျာခွေးတော်တွေချက်တွေနဲ့ဒီဝတ်တွေကတိရစ္ဆာန်ဘဝဖြစ်ချင်တာဖြစ်ချင်ပါဗျာအဲ့ဒါမဖြစ်ချင်တာလေးဘုံဖယ်လာရည်ကြနာပါလေဟုတ်ပါပါဘုရားဘုသူမင်းမင်းပေးတိုင်းဖြစ်ချင်လားမဖြစ်ချင်ဘူးလားဖြစ်ချင်ပါဘုရားဖြစ်ချင်ဘူးမဖြစ်ချင်တာကဒုက္ခတိဘုံမဖြစ်ချင်တာပါလေဒုက္ခတိဘုံပါဘုရားဒုက္ခတိဘုံဖြစ်ချင်ဘူးဆိုတော့အပြန်ထုံမအပြန်ဒုက္ခတိဘုံမှာဖြစ်ချင်တယ်ဘာမှဖြစ်ချင်တယ်ဖြစ်ချင်ပါဘုရားအဲ့တော့ဒုက္ခတိဘုံမှာသုံးမျိုးပေါင်းလိုက်ပြီးရတဲ့လူနာဖြစ်မှာပါလေပြောလူနာဖြစ်မှာပါဘုရားသူဘဝသက်သာလည်းမပြတ်သေးဘူးရဟန်းမောင်ဖြစ်သေးတယ်မှန်ပါဗျာဘယ်လိုလဲမှန်ပါဗျာဒီနေ့ညတရားဟာဘယ်ရတဲ့သစ္စာနာထောင်နေ့ညတရားစဉ်းစားခိုင်းတဲ့တရားဘာလို့ခိုင်းတဲ့တရားလဲမှန်ပါဗျာဘဝသာရှိတဲ့ဘယ်ရတဲ့စဉ်းစားပြီးမှဆုံးဖြတ်တယ်ဘာလဲလဲစဉ်းစားပြီးဆုံးဖြတ်ပါဗျာအဲ့ဒါဘဝကိုဆုံးဖြတ်အဲ့ဒါဘုန်းကြီးတို့လည်းမဆိုင်ဘူးမှန်ပါဗျာကိုယ်ကြောင့်ကိုတည်တယ်ကိုယ်ရင်ချင်းကိုတည်တယ်စဉ်းစားစဉ်းစားစဉ်းစားငါဘဝသာမသိနေဘူးဘုန်းကြီးကလည်းခဏခဏစဉ်းစားတယ်နဘဝသာမသိသေးကောင်းပြီဘဝသာမသိသေးငါဘဝတစ်ခုချင်းနေဖြစ်ရအောင်ဆိုတော့ဖြစ်အောင်စုတော်ခိုင်းနေတာလည်းမဟုတ်ဘူးမင်းသားရဲ့စဉ်းစားခိုင်းနေတာဘာလို့ခိုင်းနေတာဘဝသာမသိသေးတဲ့ဘဝတစ်ခုထပ်ဖြစ်ရတော့မယ်ဘယ်မှာဖြစ်မလဲအဲ့ဒါကိုစဉ်းစားခိုင်းတယ်ဘယ်မှာဖြစ်မလဲဟုတ်ပြီလူဘဝပြန်လာမလားနဘဝသွားမလားသို့မဟုတ်ဗြမပြီမှာဗြမသွားဖြစ်မလားဗြမပြီမှာဗြမဖြစ်ဖို့ဆိုလွယ်တဲ့လုံးမဟုတ်ဘူးမင်းသားဓမ္မပြီမှာဓမ္မဖြစ်ဖို့ဆိုတာလောကုတ္တရာနိုင်ငံကပြောတယ်တရားအထုတ်ပါတရားအထုတ်လို့အတိတ်ကကုသိုလ်ပါရမီဖြစ်ခြင်းရှိဖို့လို့သောတာပန်သဒ္ဒနာကအနာခံဖြစ်သွားရင်
سالو بيوني دوم دومو أنا ما بنيه هون دوم دومو يالو أنا عم شتواني أنا عم شتوانو دهانيا أنا عم شتوانو دهماجينيا تيرواميني نام النبي وسيد نقوله بيرن جماعة ما جماعة تاميلو بقشيت جماعة نشيعا ما تودان ما نا موزلا أنا عم جماعة نيرا بابي ماري نيرا وبيرو يا رام دولي တိက္ခာမေနာယာဟုဘုံရေဖွားနေနေမမေးနိုင်အောင်တောင်းဝေဆောင်ရဲ့တန်းတော်ကာလတိုးတိုးများနဲ့သာနာမကျော်အပါခေါ်ရဲ့စီးတော်ရေလကန်းနဲ့တန်းနဲ့နာမဖွားချောင်းတော်မှာတောင်းလို့ရအောင်မပြတ်ချွေးကြီးတော်မူခဲ့ပြီးဝေဟောယာဟုရံဘွားတယ်နေမှာဘုရားတော်တိက္ခာမေနာအနောမတော်ကိုထပ်တော်မူလာတဲ့ဆန်တော်ပယ်ပြီးတော့အဲ့ဒီအနောမတော်မှာဘုရားတော်တော်ဝုဖို့လို့တပည့်သင်္ကန်းပြိခရာကိုလမ်းလူသွားတာမြမာမေးတာအဲ့ဒီမြမာကြီးနာမည်ကဂတိကာရမြမာတဲ့ဘာမြမာလဲဂတိကာရမြမာအဲ့ဒီမြမာဘယ်ကနေဆင်းလာမြမာကြီးကဆင်းလာတုရဝါလာနာမောကတုရဝါလာမြမာကြီးရင်းလာသူဆင်းလာတာဘာလို့ဆင်းလာလဲဘုရားအလောင်းတော်နဲ့အဲ့ဒီဂတိကာရနဲ့ကမေးတာတနေကြီးနဲ့ဘယ်တော့လဲသတ္တမဘုရားလက်ထက်ကဘယ်တော့လဲသတ္တမဘုရားလက်ထက်ကပါဗျာကတ္တမဘုရားလက်ထက်ကအဲ့ဒီဂတိကာရမြမာကအဲ့ဒီတော့ကသူ့နာမည်ဂတိကာရပဲဂတိကာရအိုးရောင်းတယ်ဟုတ်တယ်ဟုတ်တယ်ပို့ဖို့ပြီးတော့ရောင်းတာဟုတ်တယ်အဲ့ဒီဟုတ်တယ်ကနေပြီးတော့ဘုရားတရားနာပြီးတော့တရားအဆုံးလိုက်တာကတ္တမဘုရားလက်ထက်တော့မှအနာခံဖြစ်သွားတာအနာခံကြီးသွားအဲ့တော့ဘုရားလောင်းတော်ကအဲ့ဒီတော့ကဘုရားတို့မြတ်စွာဘုရားအလောင်းတော်ကဇောတိပါဠိလူလေတဲ့ပုံနာဟောကအရှင်းကဈေးတဲ့သူကပုံနာပုံနာဆိုတော့အဲ့ဒီတော့ကအမတန်အမျိုးမြတ်တာအဲ့အမျိုးမှန်တဲ့ဘုရားတဲ့ဘုသူ့မလူသိက္ခဏာမဟုတ်လို့တော့အဲ့ဒီဂတိကာရနဲ့တော့အတိတ်ကကုသိုလ်ကြောင့်လို့ဒီဂတိကာရနဲ့တော့ခင်ရတယ်ဂတိကာရကျင်းတော့ဂတိကာရကြီးကပြောတယ်ဟိုးတကယ်ကြီးဇောတိပါဠိရဲ့တို့ဘုရားတပည့်ကြီးကညီကြီးပိုင်ရှင်မြတ်တော်ဘုရားရှင်ကိုရောမြတ်အဲတရင်လုံးနေတာတို့ဘုရားလာဘူးသားမောင်တရားလာနာပါဦးဆိုပြီးတော့တပည့်ကြီးကညီကြီးရှင်ဘုရားရဲ့ဂုဏ်ကျေးဇူးတွေကိုပြောတဲ့အခါဘုရားတော်တော်ဇောတိပါဠိပုံနာကပြည့်တယ်အဲ့ဒီမှာပုံနာမှန်တက်ပြီးတော့ပြည်နာကလည်းတက်တယ်အမျိုးကလည်းမြတ်တယ်ဒီအဲ့ဒီမှာဘာတပည့်ကြီးလဲဘာတပည့်ကြီးလဲဆိုပြီးတော့အဲ့ဒီတပည့်ကြီးကညံကိုသောကမောကဝစီဝေဒထိတိုင်းရှာဝစီကံနဲ့တပည့်ကျွတ်ဉာဏ်ကိုအထင်သေးပြီးတော့ပြောနေတဲ့ကံကြောင့်မရတဲ့ဘုရားအဖြစ်တောင်းမရောက်သေးပါဘူးဘုရားဝိလာတော်မှာဒုက္ခသရိယာ၆နှစ်ကြောင်ကျင်းလာဘယ်နှစ်ကြောင်ကျင်းလာပါဘုရားအဲ့တော့ဝိမေတော်ဆက်နံပါတ်ခဗျာလေးတွေထဲမှာဒတိပဏိဒဆရာမောင်ကြီးကျောင်းမောင်ကြီးအံတေကိုအောင်ကြီးရင်းသွားတဲ့ဝိမေတော်ဆက်နံပါတ်ထဲမှာမရတဲ့အဲ့ဒီမှာအမေးပြေနဲ့ပါပြီးသားပဲဘုရားဝိလာတော်မှမြိုင်ခွင်းချောင်းနေပါလုံးကျင့်လုံးအရှင်အာသုခံလို့ညွန်းတော်ညွန်းရင်ဘယ်မရဲ့ဝကျွေးတဲ့ကြောင့်ထင်ဒါမီတတ္တမဘုရားထင်ရှားဝေလာဇောတိပါလနာမအကျော်ပုံနာမှန်တဲ့နှုတ်ရဲ့အာဝဝရင်ပြို့ရှင်ဝိဝေတော်ဝိဝေတော်ဆက်တပါတယ်မှာပြည့်တယ်အခုဆုံးလာတဲ့ဝိဝေတော်အဲ့ဒီတော့ကတကယ်ချင်းတုံးနေတဲ့ဂတိကာရမြမအနာဂတ်ကြီးကပေသွားတော့ပြေးတယ်မြမပြည်မှာမြမသွားဖြစ်နေတယ်လူပြည်မကြမကြကြည့်တယ်ငါတကယ်ချင်းတော့သွားလာဘူးညာတော့သွားလာပြီထွက်လာပြီလဲဆိုတော့ဆိုတော့မြမပြည်မှာပင်ရတဲ့ပရိခယာစေတသင်္ကန်းလူလာပြီးတော့ညတ်တော်ဘုရားအလောင်းတော်သိက္ခာသားကိုလူပါပြီဒါကြောင့်ဒါလေးကဖြတ်ပြောတာမင်းတဲ့အဲ့တော့လူပြည်လူလောကအနာဂတ်ချစ်ချစ်အောင်ပေါ့ရအောင်သုံးနဲ့သုံးဖို့ရအောင်အထုတ်သွားတဲ့ပုံစံတွေကဓမ္မကြီးတွေပဲဖြစ်တယ်ဒကာကြီးတွေပဲဖြစ်တယ်သေတိနောက်မှာမြမကြီးမှာမြမဖြစ်တယ်ဆိုတော့ဒီထဲမှာအနာဂတ်ပုံစံပါပါပါဘူးရဲရတာဒီထဲမှာပါပါဘူးပါလားပါပါဘူးဘာပါရဲရမြမကြီးမြမဖြစ်ပါမလားပါပါဘူးတစ်ချစ်ဆော့ချပေးလိုက်အောင်မယ်ထားပါတစ်ချစ်ဆော့ပေးလိုက်အောင်မယ်တမထအလုပ်အထုတ်ပါမယ်ဘောရဝိပဿနာဒါတမထပြောတော့မယ်အဲ့တော့တမထကလည်းဘလောက်တောင်တမထကမထ40ရှိတယ်အမိဓမ္မကျမ်းများမှာအဲ့တမထကမထ40တဲ့မှာတစ်ခုပဲပြောမှာမြင်တယ်မေတ္တာကမထဘာကမထလဲမေတ္တာကမထပါမေတ္တာကမထကိုပေါက်ပေါက်ရောက်ရောက်ကြိုးကြိုးစားစားပွားပွားများများအထောက်ကအိမ်လို့ချမ်းသာကောက်သွားအိမ်မဲ့ချစ်လျက်လူနာစောက်လာနာများမိသိသားတို့ရှောင်ရှားကိုမှမတွေ့ပါနဲ့
เตรามะตวยลาลิเยมาสัตตะจาติเมตตาปวาหมู่โจติเมตตาโจมาเพ็งงาปะยินโจอานิเต็งเจ้าเยมาครับครับเจ้ามาโหลายาเตยาบาเวสิมัปปาสีจ้องเม็งเนาะเมตตากรรมฐานปอกๆย่อมๆอัจฉุฐานะปุพพะเจ้ามามาเลยสั่นยะเลยบายะเลยนะครับครับ เตยเจ้ามาเหมียวเจ้ามาขึ้นมั้ยไอ้สันเนี่ยเจ้ามามีมาเจ้ามาขึ้นแล้วสันสุราอัญญาอีเหมียวนี่แหละก้าวขึ้นมาเปลี่ยนให้เลยเบลอเปลี่ยนให้เลยก้าวขึ้นมาเปลี่ยนให้เลยแกดีแท้มาก้าวขึ้นเปลี่ยนให้ปุ๊บบาเปล่าครับครับบาเนี่ยมามาแล้วไปสลัดไปเล่นไปโชว์ไปแล้วพอนี้ขึ้นเนี่ยค้าไปกูก้าวขึ้นเปลี่ยนให้ปุ๊บโอเคไปได้ขึ้นเลยไปโชว์ไปแล้วกูรอแล้วเปลี่ยนปะล่ะกูรอแล้วมาไม่ตั่วแล้วเปลี่ยนแล้วมันเน
လာဖြစ်ပါဘူးရေးနေမဖြစ်ဘူးတရားနာမေးတာတော့ဒီဓမ္မကြီးဓမ္မဖြစ်ပါလားဖြစ်ပါဘူးဗျာဒီမှာမဖြစ်တဲ့သူကြီးသူပြောနေတယ်ထားလိုက်တော့အဲ့တော့နောက်တစ်ခုသွားရတော့မရေးနိုင်ဘူးဓမ္မကြီးကနာပဲလိုက်တော့နတ်ပြည်ပြောမယ်ဘာပြောမလဲအဲ့နတ်ပြည်ဆိုတာမန္တာဝမေးလိုက်တို့ပြောကြနဘုံမကြီးတော့လေနတ်နဲ့လူလူကလည်းပြောနေတယ်ခုရောက်နေတဲ့ပုံကတော့မပြောတော့ဘူးနတ်အကြောင်းပြောမယ်။ဘာအကြောင်းပြောမလဲ။နတ်ကြီးဆိုတာတဲ့မှန်တော့နတ်ကြီးဆိုတာတန်ဟောင်းထိုင်သာနေတော့ပုံနဲ့နတ်ကြီးဆိုတာမှလည်းတန်ဟောင်းထိုင်သာနေတော့ပုံနဲ့အသိမနာမေးလိုက်အဲဒီကောင်အသိမနာမေးလိုက်နတ်ကြီးကတန်ဟောင်းထိုင်သာနေတဲ့ပုံနဲ့လူကြီးကနေပြီးတော့တန်ဃာတွေဆွန်းလောင်းဆုံးကနတ်ကြီးရောက်သွားမလေးအချိုးပေးတာမေးလိုက်ခမင်းချက်မသားတော့နော်နတ်တုတ်တာလေဘာလဲတော့ကြောက်ဘူးတယ်မို့လားစားလဲစားဘူးတယ်မို့လားတဝက်ဆောင်မှရပြေသွားတာနတ်တုတ်တာဘာမှလည်းမဟုတ်ဘူးလားခေါ်တော့နတ်တုတ်တာစားပါစားကြီးတော့တပြည့်ကြီးကြောက်နေပါသလိုလိုတိဟိုစီတွေပါသလိုလိုနတ်တုတ်တာတဲ့ဒီကျဲ့ညံပါမှဘယ်သူမှသိနေလို့ရောင်းလိုက်ဘူးအဲ့ဒါနတ်တုတ်တာဆိုပြီးစားနေကြတာဘယ်ဟုတ်တယ်မို့လို့ဘေးကနတ်တုတ်တာဆိုတော့နတ်ကြီးမှပဲရှိတယ်ဘဝပဲရှိတယ်လေအဲ့ဒါလူပြည်ကနေပြီးတော့တာသာလေးဆွမ်းလုံးဆွမ်းကအဲ့ဒါတခုတုကလေးရောက်နတ်ပြည်ရောက်တော့ရဲ့နာသမီးနာသာပြေးလိုက်ဟိုးစားကျင်တာအစင်လေးကံကပေးမှာဘာကပေးမှာလဲသမောကြီးရဲ့မှတ်ကနတ်ပြည်ရောက်သွားလို့ကတော့ဟိုးလည်းမတတ်ရောဖတ်လို့မသိရအောင်သမောကြီးတွေကားလို့လည်းဟောမိပြသွားလို့သမီးလေးဝတ်တိဝတ်တိပြေးလို့လည်းစိတ်မညစ်နဲ့နတ်ပြည်ရောက်တော့အဲ့ဒါလေးအေးတယ်ဘွယ်အဲ့ဒါလေးအေးတယ်နတ်ပြည်ရောက်သွားရင်တော့အဲ့ဒါတော့တော်တော်အေးတယ်ဆံလည်းသွားရွေးမြောင်သမလုံးလည်းကောက်မနေရဘူးပြေးတာအဲ့ဒါကဘာမှမရှိဘူးနတ်ပြည်ကနတ်တွေကပေးတဲ့လူပြည်ကတန်ဟောင်းပဲအဲ့ဒါနတ်ပြည်ရောက်လာလို့ရှိရင်အဲ့ဒါတွေကသာဖို့အစင်းနေအခုဟိုးဖို့လို့လည်းပဲတန်တာတွေကိုတင်ကန်းတွေလုပ်ခဲ့တာလေတထိန်တို့ဝါတို့တို့နော်နောက်တဲ့ကဘုန်းကြီးတို့နတ်ပြည်မွန်တိုင်းကြီးပြည်တင်ကာလာတို့ကလေအဝတ်စားတွေပါလေအိတ်တွေထည့်ပြီးတော့အိတ်တရားဝင်တိုက်မလို့ဘူးလားအဲ့ဒါဆိတ်ဆိတ်ကနေပေးတဲ့နတ်ပြည်ရောက်လို့ရှိရင်လေအဝတ်စားတွေမမှုနဲ့တော့လေနောက်ဝက်တန်းသာတောက်တောက်ကြောင်ကြောင်နဲ့နော်ဖိတ်ချချနေနေဖို့လည်းပဲမဖို့နဲ့တောင်းနေဆောက်ထားကြတာလေဇယတ်ကြီးလူလာကြတာလေလမ်းလေတရားလေးပြင်လာကြတာလေလက်ပြောက်လို့ရှိအဲ့ဒါလေးနဲ့ဘာမှပူစရာမလိုဘူးပြည်တာအဲစဉ်းစားရင်တော့ဟုတ်တယ်လူကြီးကကံတွေကနေပြီးတော့ထောက်ပံ့ပေးတဲ့တော့နတ်ကြီးတက်သွားတဲ့အခါကျတော့နတ်ကြီးမှာနတ်ကြီးတွေခံစားရတဲ့ဆိုတာကံဟောင်းကိုထိုင်သားနေပါရင်သားနေတာကံဟောင်းထိုင်သားနေတာဒါကြောင့်နတ်ဘုံကြီးကံဟောင်းထိုင်သားနေတော့ဘုံနဲ့နတ်ဘုံကြီးဘာဘုံနဲ့လဲနောက်တစ်ခုဆက်ပြောတဲ့ပြည့်တိုင်းကံတိဆက်ဖို့လို့အလုံးအလုံးနဲ့တော့ဘုံနဲ့ကံတိဆက်ဖို့လို့အလုံးလုံးနဲ့တယ်ဒါနကံသီလကံအဲ့ဒီကံတွေလို့ဘုံအလုံးနဲ့တယ်မရှိဘူးလို့မပြောဘူးအလုံးအလုံးနဲ့တယ်ဘာဖြစ်လို့လဲတနတ်ပြည်ရောက်သွားရင်ကုသိုလ်မေးတတ်တယ်နတ်ပြည်ရောက်သွားရင်မမေးတတ်ဘူးဟုတ်ပါပါခင်ဗျာဟုတ်လောက်တယ်ပြည့်တိုင်းဒါကြောင့်ဘုန်းကြီးတို့အနာတပင်ကြီးတည်သွားတော့နတ်ပြည်မှာနာသာပတ်ဖြစ်တုတိယနတ်ပြည်မှာအနာတပင်ကြီးကဒေဝမုဒ္ဒနာနာသာဖြစ်တယ်ဖြစ်ဖြစ်ချင်းချက်ချင်းလူကြီးကိုပြန်ဆက်လာရက်ဆောင်ရလာကြောက်တယ်။ဘာဖြစ်လို့လဲလက်စည်းစိတ်ခံစားပြီးလို့ရှိရင်ကုသိုလ်ပေးသွားမှကြောက်တယ်။အဲဒါကြောင့်မို့လို့အနာတပင်ကသုဏနာဖြစ်လဲဖြစ်ပေါ်ရက်ဆောင်ပြရတာကိုချက်ချင်းဆင်းလာပြီးတော့ဘုရားကြီးတော်မူတော်များစွာဘုရားတပည့်တော်သိဝန်တာတာပဲ။ဘာဖြစ်လို့လဲတပည့်တော်ဆောက်ထားတဲ့အကြောင်းမှာမြတ်ဗုဒ္ဓရဲ့သံဃာတွေတည်းသုံးကြမှုပိဋိတေသနာနဲ့တပည့်တော်ရဲ့စိတ်ထဲမှာပိဋိတဲ့ကနှစ်လုံးဝဝန်တာဝဲအားရောက်နေဖြစ်တယ်ဗျာတပည့်တော်သွားပါပြီဗျာဆိုသွားပြီးတော့လက်ရှိသိခံလာတာလေ
ဲ့ဘုန်းကြီးတို့ကမနေလို့နေလို့နတ်ပြည်ရောက်သွားရဲ့အဲ့အနာရပြည်လို့တတိကောင်းရင်တော်ရဲ့တတိမကောင်းမနေတော့ရောက်ဦးရဲ့ရရောက်တော့မသာဖွယ်ရည်သာနတ်သူကလေးလက်စားတော့ဒီကနေ့ကာလကောင်းရင်တော့ဘာလို့ဆိုတော့ဒကာကြီးမြတ်မှသာသိနတ်သမီးတစ်ဖက်ဘယ်လောက်လို့ကြားလို့လဲမင်းဒါကြတဲ့အလို့လေဒါကဒကာကြီးလေးသိရင်ဘယ်လောက်လဲသဘောပြရတယ်ကျွန်တော်ပြောလို့လည်းမနားဘူးယတနာပဲဆိုတာသူများမှလည်းတို့လိုက်ပြီးနားမရနေနဲ့မဒီတော့ဖက်မရတဲ့ဆောင်ကြီးဟောယတနာရောအေးတာမူရောဘယ်လိုလဲဒီမင်းကကြီးကဘုန်းကြီးကပါနောက်ကနင့်ကဖမလိုက်နဲ့မသိပါဘူးကလောက်အောင်ပါလို့ဒါလည်းမြင်နေရောသူပြောလိုက်တော့ဘုန်းကြီးကသူပြန်မောရတယ်လို့ဘာလို့ညာတော့900ပဲရလို့အဲ့ညောင်းကလာဟောတော့ဒီတိုင်းပဲပြောဟောတဲ့ဒီတရားပဲပေါ်ပြီးတော့ပြောတယ်ရှေ့ကဓမ္မစက်ပြန်တောင်းတယ်တရားတောင်းခွဲလာတယ်ဘုမကြီးအသက်80ကျော်လေးအသားကကောင်းလိုက်တာဆိုတော့မင်းရဲ့တရားတောင်းမှဘုရင်နားဆောင်တယ်သူ့အတန်တော့ကိုမျောသွားတယ်အပိုင်ကံတော့ကောင်းနေလို့ဥပဒေတော့ကလည်းဆောင်းပြီးဘုမကြီးကစိုးလို့တရားထောက်လည်းလုပ်တဲ့အောက်ကနေပြီးတော့စံချေချေချေနဲ့အဲ့ဒီဘုမကြီးကလည်းအပိတ်ထုတ်ခဲ့တယ်ပတ်လို့တရားကလည်းဟောတော့ဒီအနတ်အားကြီးကြောက်တယ်အဲ့လေဟောရဟောရနေပြီးတော့ဒီနေရာရောက်ရောက်တဲ့ကဘုန်းကြီးကအေးတရားကြီးနေသေးသွားရင်သူအတန်ကောင်းတော့ဘုရားကနေဗန္ဒနဲ့လောရတာဟုတ်ဘုရားတရားကြီးရောက်တရားကြီးရသေသွားရင်တပည့်ရောက်ရင်တပည့်တစ်ဖက်ဘလောက်တယ်ငါညာပါဘုရားအဲသူကအောက်ကနေလို့အဟုတ်ပြီဆိုတော့ဘုန်းကြီးကလည်းအဆက်လို့ပြောတယ်ဘုရားမှာကြီးရောက်ပါကြီးရသေသွားရင်တပည့်ရောက်သွားရင်တပည့်တစ်ဖက်ဘလောက်လဲငါညာပါဘုရားဒီပြလဲမောင်းနေတရားခဏကြာပြီးသူစိုက်ကြည့်တယ်ဘယ်တော့ကြီးဒါပြောတာရောဘယ်မှာရှိမှာလဲသူပါပြောနေတော့တာကိုလိုကလို့မေးကိုလိုကလို့မေးအဲ့သူကကိုကလို့ဆိုတော့ကိုကဒါလေးပြန်ပြောတော့မေးတော့မေးတော့ဘယ်တော့မှကြီးရဲ့လို့ကြည့်ပြမှာဘောအရှိန်တော့ဟာတာကိုတော့အခုလည်းတာဝယ်တဲ့အချိန်တော့ကဲအဲ့တော့ကံတွေကမရင်းသားရေပို့လို့ပြလိုက်တာအဲ့တော့ဘုန်းကြီးသာတဲ့လက်လိုက်ကြတယ်ဒါကကြီးတို့ခံကြတယ်ပွားလို့နတ်ပြည်ရောက်တဲ့အတွက်ဘုန်းကြီးတွေဘလို့လိုက်ရှာကြည့်တယ်မရင်းသားမတွေ့ဘူးဘာတွေ့လို့ဝိသကဝိသကလည်းဘုန်းကြီးသတ္တရားနဲ့ဓမ္မနဲ့သာရောက်တယ်သိတော်တဲ့အခါမှာသတ္တမာရေတာဝရိဏယာမတုတိတာနေမန္တရတိနေမန္တရတိအဲ့ဒီနေမန္တရတိဘုံမှာသူ့နေမန္တမင်းကြီးရဲ့နတ်မိဘယာတိသွားဖြစ်နေတယ်တဲ့ဝိသခာနာအဲ့ဒီမှာဟောအဲ့ဒါတော့တွေ့တယ်ဘုရားကနောက်လည်းတော့ဘုရားတို့ဓမ္မပရောမှာရှိတဲ့ပရိပုစိကပရိပုစိကကလည်းဒီတိုင်းပဲသူသိပြီးရတော့မှလူကြီးကိုပြန်လာကုသိုလ်ကောင်းမှုလုပ်ပြီးတော့နတ်ကြီးပြန်တက်သွားတယ်သူ့နှုတ်ကူလာနတ်သားထံမှာပဲသူသွားပြီးတော့နတ်သမီးကပြန်ဖြစ်တယ်ဒီလိုပဲတွေ့ဘူးတဲ့โอ้นักมีแต่900ก็ดราจีนี่เป็นมันเนี่ยดรมานี่ก็แต่นักแต่900ဆိုတော့မရှိလို့ပါဟုတ်လားအဲ့တော့စက်သားကြီးရဲ့နတ်ဒီမှာနတ်သမီးတွေအပျော်ကြီးတွေဖြစ်ကုန်များတယ်ဒီဆိုင်ဓမ္မဘုရားတရားအချုပ်ရနေတဲ့နေရာမှာဘုရားကဒါလည်းပါအဲ့တော့ဝိညာဉ်ပြောနေတာကဒီနတ်ဒီနတ်လောကကိုရောက်သွားရင်နံပါတ်1ကုသိုလ်မေတ္တတဲ့ဗာမေတ္တလည်းဘာလို့မေးတာတော့ဆိုတော့ခုနကပြောလို့ပေါ့အာယုံကာမဂုဏ်တွေကလူထက်ကိုဆယ်ကအရာထောင်တောင်းသိမ်းသားမှသာပါနေတဲ့အတွက်ကြောင့်မို့လို့ကိုရောက်တော့အဲ့ဒါကြီးအကုန်လုံးမေးအဲ့ဒါကြီးခံစားပြီးတော့ကုသိုလ်ကောင်းမှုတွေမေးကုသိုလ်ထမဆက်ဖို့ဆက်ဖို့ကလည်းဖွင့်နှမ်းနေတယ်ဒါနဲ့တချို့လာပြီးတော့လူကြီးပြန်လာပြီးတော့ကုသိုလ်ဆက်တာရှိပါတယ်ဘယ်လိုသက္ကုဒါနာသုဒ္ဓါဆိုတာရှိပါတယ်ကုရံပါဠိတော်မှာလည်းရှိတယ်ဓမ္မပဒမှာလည်းရှိတယ်အဲ့ဒီသက္ကုဒါနာသုဒ္ဓါမှာဉာဏ်နဲ့ကုရံကြည့်သွားတာအဲ့ဒီမှာတစ်ခုသွားတွေ့ရပြီးတဲ့တရားမင်းကြီးဆွမ်းလာလောင်းတာဘဒုကိုလည်းရှင်မသတ္တဝါကိုဘလုံးပုံစံနဲ့လာလောင်းတယ်လေတရားမင်းကသူ့ကိုယ်သူအဖို့ကိုကြီးအောင်ဖန်ဆင်းမလိုက်ရတယ်။နောက်ဝင်နဲ့လာလို့မရဘူးကွာ။သူသာတာမီရီယာကြီးကသူ့ကိုယ်သူအမေကြီးအောင်ဖန်ဆင်းပြီးတော့ယာဇဂျုံမျိုးရဲ့အပြင်ဘက်မှာတဲလေးကလေးဖန်ဆင်းလိုက်တယ်။ယကန်းစင်လေးနဲ့သူသာတာကအမေကြီးအောင်ဖြစ်နေဖန်ဆင်းပြီးယကန်းခတ်တယ်။တရားမင်းကြီးကအဖို့ကြောင့်ဖန်ဆင်းပြီးတော့အိမ်ရှိမှာတောက်ပုတ်ပုတ်နဲ့ချောက်သွားတယ်ရှင်မကသဘောကိုဆုံးလုံးတယ်။အဲ့ဒါရှင်မကသဘောကဗိမနိနိုင်ကူမှာဒီရောဏဘလသမဘလထားတော်မူလာပြီးတော့ဆုံးကံဝင်လာတယ်။အဲ့ဒီမှာဆုံးလုံးညာ။အဲ့ဒီမှာဆုံးလုံးညာ။အဲ့တော့ပြောရင်နာကဘာတော့ဆိုလို့ရှိရင်နတ်ပြည်ကနတ်သမီးကသားတွေကမေးတယ်ကုသိုလ်ကောင်းမှုလုပ်ချင်ရင်လူပြည်မှာပြန်လုပ်တယ်။ဘာမှပြန်လုပ်တယ်လဲ။ဟ
တော်တော်များများပြောတယ်သမဏနာသားနဲ့ဘုန်းကြီးဘွားကတရားထုတ်ပြီးကျွန်တော်တို့ကလည်းနတ်ပြည်မှာဘုဒ္ဓကြီးဘုန်းကြီးဘာကနာမဖြစ်နော်နတ်သားဘွားအဲ့ဒါနတ်သမီးတွေကဒီနတ်သားကြီးကမင်းနဲ့လေသူကလည်းနတ်သမီးငါးရာရှိတယ်ဘုရားငါးရာရှိတယ်ပဲနဲ့လေလုံးလုံးမဟုတ်ဘူးဘာလို့ဖြစ်လဲဘာသာသားကြီးလည်းဘုန်းကြီးကလည်းနတ်သမီးငါးရာရှိတယ်ဘုရားငါးရာရှိတယ်ဘုန်းကြီးကလည်းနတ်သမီးငါးရာရှိတယ်
ှပြေးလာတယ်နဲ့ပြေးတယ်။အဲ့ဒါတခုတွေ့ဘူးလေ။ရှိတယ်ပေါ့။နောက်တဲ့ကပြေးတယ်။တဏှုဒ္ဒနိကေမှာသူပြောင်းလာသုတ်တန်ဆိုတာရှိတယ်။အဲ့ဒီသူပြောင်းလာသုတ်တန်မှာသူပြောင်းလာနာတာသူပြောင်းလာနာတာလည်းဒီလိုပဲပြေးတယ်။သနနာမိတ္တက900ရှိတယ်။နတ်မိကနတ်သမီးနဲ့တားတော့ဒီဘုန်းကြီးပြောပြီးဒီစားဖို့နေဖို့ဝတ်ဖို့မပူပါဘူးမရှာရဘူး။ကံကောင်းကထောက်ပေးတယ်။ဘာလို့ထောက်ပေးလဲ။အဲ့တော့လူလောကမှာလူတွေအလုံးရှုပ်တယ်ဆိုတာဘသူတွေ့တွေ့မေးကြည့်လိုက်။ဒါမှရေလေးကောင်နဲ့ခေါ်လိုက်စမ်းမယ်။အရှိယဖြတ်သွားတယ်။အဲ့တော့ရေလေးကောင်ကအန်တီရေလေးကောင်တော့ကောင်းမလား။အားမမီးသူရှုပ်။ရေကြီးတော့မှလာတော့တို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 ့လူတွေကဘာလဲလဲမနေ့ကလည်းညနေမောဆုံးတဲ့ညအောင်စားဖို့တရိပ်တဲ့လူတွေကရှာနေရတော့အလုံးမလျှောက်ဘူးလားခင်ဗျာမလျှောက်ဘူးအားကျင်ရှိရှိတာရှိပါဘူးခင်ဗျာပြင်းရင်ရောရှိတာရှိပါဘူးခင်ဗျာနတ်ဒီကနတ်သမီးကသားလေးအလုံးရှင်းတယ်အလုံးရှင်းတော့ပြင်းတယ်ခင်ဗျာဘာမှလုံးမရှိဘူးစားဖို့လည်းမရှာဘူးဘိုးဘိုးလည်းမရှာဘူးနေဖို့လည်းမရှာတော့အားနေတော့ဘာလို့လဲထိုင်ဘဝဝင်ကြီးရောနဘီရောက်သွားရင်စဲသားတော့စဲသားတော့ပြေးလိုက်ဘာမှလုံးပြီးပြေးရည်မတို့ကြီးခါနတ်သမီးလည်းဂါတာပဲဂါတာပဲဆိုတော့အဲတော့ကတ်လာသွားကြစို့ဘယ်ခေါ်သွားလဲနန္ဒဝဥယျာဉ်နဲ့ခေါ်သွားတယ်ဒါနဲ့ပြောတော့ဘိသူဥယျာဉ်ကြီးပေါ့အဲခေါ်သွားတာခေါ်သွားပြီးတော့မလုပ်တယ်အဲဒီမှာဥယျာဉ်ထဲမှာကြောက်ကြရင်ရှိတယ်လေလားအဲဒီကြောက်ကြရင်ကိုမထိုင်ပြီးတော့သူစဲသားရဲ့သူညီမနတ်သားကဘယ်လိုအချိန်ဖြောင်းရရင်ကောင်းမလဲဟုတ်ပြီနတ်သမီး900ပတ်မမတဲ့ပန်းတဝင်းကြီးရှိချာအောက်ကနတ်သမီး900ကချွေတွုတ်နေတဲ့အဲ့ဒီပန်းမုံးပြီးအဲ့ဒီကြလာတဲ့ပန်းမုံးကျွတ်နေပြီးတော့ပန်းမုံးလို့ပါသူခိုင်းတာလို့ပါတော့ပေါ့ဒီကသူခိုင်းတာတော့မိမ့်မိမ့်ကြီးသာညလုံးကြီးမိုက်နေတာပြီးတော့နတ်သမီးကြီးကအတန်းပေးတယ်ဩကိုသူညီမရဲ့ပန်းမုံး900လို့ပြီးပါပြီဒီမှာတော့ဘာလို့မလို့အဲ့ဒါဆိုလို့ရှိရင်ညလုံးလုံးပြီးလာအဲ့ဒီပန်းမုံးကြီးငါတို့ပြင်းနေလားဆိုတော့ဘုန်းကြီးကစံသာကြည့်တယ်အဲ့ဒီသူညီမသုတ်တာဖတ်ပြီးတော့ဧကနာအဲ့ဒီသူညီမနတ်သားကလူပြည်ကဟာသာမိုးဝဲလို့ဘောရှိတော့ကိုအားကြလို့ခင်ဗျာပန်းကုန်း900နှစ်ကျန်တော့မဟုတ်တော့ဘူးရေအဲ့ဒါတခါလဲဆော့ခိုင်းဆော့ခိုင်းဆော့ခိုင်းပြီးရပြီးဖြည်းဖြည်းချောင်းစံသာကြည့်တော့ဘယ်နဲ့ဘာမှလုံးမရှိဘူးပြင်းတော့အဲ့ဒါနဲ့တော်လေးကကျတော့ပတ်ပွင့်နေတာမကြတာတော့မကြလာတော့မောကြီးတော့နာသမီးကကြောက်သွားဟာမရောက်တော့ဘယ်ရောက်တော့လိုက်ရှာတဲ့အခါကျတော့ပြည့်တယ်မရဲရှင်းသွားတယ်ရှင်းသွားတာမရဲရှင်းသွားဘာမှမရဲမှခံတယ်မလေးပါနေတဲ့ပေါ်တယ်နာသမီးကဟာအဲ့ဒီတော့မှပြည့်တယ်ကြောက်သွားတာဘာဖြစ်သွားတာလဲတွေ့လားတတိမဆက်တော့ကံဟောင်းလဲပုံလဲပုံဘာနဲ့ပြူလို့ဆိုရင်ဩဘုန်းကြီးတော့တောင်ကြီးတောင်တိုင်းမှာတောင်ကြီးဆောင်တဲ့မိဘမြန်ပွဲမှာမိဘမြန်တော့ပွဲကြည့်ပါဦးအမဒီဘိုးကလည်းလာတယ်ဝင်လာမိဘမြန်ဆောင်တဲ့ပွဲကြည့်တယ်မှာဒါကြတဲ့ဒီမိဘမြန်ကြီးတက်ဖို့တော့အောက်ကနေတော့မိတော့ခါမိုက်ရှုပ်မိုက်ပေးရမိုက်ပေးရဖီကဆွဲလာဆွဲလာဆွဲလာမိုက်ဝါလို့လဲဆိုလွတ်တင်လိုက်တဲ့အခါကျတော့အိမ်ဘုံကြီးတက်မသွားဘူးလားမကြပါဘူးရေးလိုက်မိုက်တင်လဲကောင်းပါသေးတယ်မကြပါဘူးသွားတာတော့ရုပ်ရည်ချင်းချင်းကိုကြားသွားတာအဲ့ဒီကြီးတူပဲတန်လေးကတော့မိုက်တင်တော့ပဲလဲတော့နတ်ပြည်ရောက်တက်သွားလည်းညောင်းတော့ပါသေးတယ်ကုတုမဆက်ဘူးရေးလိုက်ကုတုမဆက်ဘူးကုတုမဆက်တော့ပါသေးတယ်တန်ဟောင်းကုံတော့ငရဲချင်းတော့လမ်းတာအဲ့ဒီမှာသူယောဂနာသားကအလိုသွားပြီးနတ်သမီး900အဲ့တော့ငါနဲ့ကျန်တဲ့နတ်သမီး900ကိုသူတို့လည်းမကြနဲ့ဘွားတော့တယ်ဟာအဲ့ဒီမှာမရေးတိုင်းကြောက်တာနဲ့လမ်းတာနှစ်ခုပေါင်းပြီးတော့အဲ့ဒီတော့မှဘုရားဆံရေးတာဘုရားတန်ပြေးလာပြီးတော့မြတ်စွာဘုရားကိုရှောက်တယ်လေဘုန်းတော်ကြီးတွေဟာတပြီးတော့ရှောက်လဲရှောက်တယ်ဒီပြာလမ်းလဲလမ်းတယ်ဒီပြာတပြီးတော့ကြေဝအောင်ပြေဟဲ့လာလားဟဲ့လာလားခဏလေးခဏလေးငါဟောတဲ့တရားနာနေရတရာဘောဇာတပ္ပတာနေရတိတ်တရိယသံဝရနေရတရာတပ္ပနိလက်ကတုချိန်ပတ္တမိပါမိလံကျောက်လာပြည့်စင်နိဗ္ဗာန်ဝင်အဲ့ဒီတရားဟောတာအကုန်ပတ္တမတည်ပြီးတော့လက်ညီပြန်ကျသွားတာအဲ့တော်ကြီးပြေးတယ်ဘုန်းကြီးပြောနေနေတာကပြီးတော့တရားတော်ပြေးတော်ပြောတော့စဉ်းစားတော့ဘုန်းကြီးကခဏခဏတော့စဉ်းစားတယ်
تيري نبي توانا كاملا نبي وانا بابا شيء كاملا كاملا با كاملا ميزا لوكي لين كاي أمياني كاملا دوتو نبي يو كودو مينوين فنلولي كودو مينو فنلولي كان ديسا كوزو كوني يوني كوني سنبه كاي نبي ما مشي وادو دين أمدوني بنا بابا مولي نبي ما بابا ما مشي كتير كيني بيشن وقا بابا ما كيني مولي ဟုတ်ပြီအဲ့တော့လူကြီးပြန်လာရကောင်းမလားပေါ့အေးတယ်ဒါလည်းစဉ်းစားရပါလေအဲ့တော့ဘွားတော်ဘွားကြီးလည်းဘုန်းကြီးကလည်းသူစဉ်းစားနေတာတော့လူကြီးပြန်လာမလို့တဝက်မင်းနေပေးလိုက်ဒါကတော့ကိုယ်စဉ်းစားတာတော့ဘာမှမဆုံးပြသေးပါဘူးအဲ့တော့တို့ဘဝလူမျိုးကလည်းခက်တော့ခက်တယ်ပြေးတာဟုတ်ကြီးတော့ဘာမှပြန်တော့မူကြီးဆိုရင်မသွားကြည့်ရင်သွားကြည့်ရင်နတ်ကြီးကြီးပေါ့လေဆယ်ပေါ့ ตัวก็มาพูดได้หรอกว่าขอแล้วไอ้อยู่ตรงนั้นเลยขอพี่ก็พูดแล้วอ๋อตัวก็ดีกูซื้อนี่เลยบ่อยู่หรอกบ่โหสิบะตะนะเมนเนี่ยบ่อยู่ว่าเปลี่ยนเอาอยู่ว่าปะทานนี่ซื้อบ่อยู่บ่อยู่อันนี้ว่าตัวนั้นชาวถ้าได้ถ้าถ้าพี่ก็โหตะบองตะบองน่ะตะบาริวาริพอมีตะบาริวาริยาวนี่เนาะอยู่เสียเนาะจัดกันน่ะจะอยู่ว่ามาอะไรถ้าที่ว่านี้นัดนี้ยอกออกโหเลยเลยไอ้หวาเด้ล่ะนี่กูก็ก้าวใส่ตะมาริก็บาริก็กูขอโทษล่
ตะบ้านนี่ก็ตัดเสร็จแล้วนี่ไม่เป็นน่ะบ่เอ้าบ่ไปกันเนี่ยพ่อว่าน่ะเนี่ยน่ะมันน่ะมีโลมาโหอ่าโลมาแล้วนั่นน่ะครับเอ้าน้องมาอยู่ในนี้น่ะน่ะมีอุทธรณ์ที่มานี่ฮะพอน้อยจ้องมาก็จะมีหัวซ้ายอยู่นี่อ่ะอามาสะดุมาหาตาวรินั่นน่ะตุ่นเลยว่าโซยอ่ะเหมือนงามาก็โหรอเด้อจ้าเอามากระไว้ไข่กันนี่ว่าน้อยจ้องมาเออพ่อนี่น่ะดีบ่บ่รู้ดิ เบ้อบ่มาโลฮ่าโหกะนี้มานี่จะนี่ลงตะกาเนี่ยตะบองมานี่กูกูว่าบ่ยังมีเลยไม่กะนี่เลยช่วยเหลือตัวเนี่ยช่วยเหลือสิอย่านับว่าทางอาชีพโหดฮะเออกระไว้พอมีเชิญพี่เอามาตะกุบนี่มานี่ตะกาเลยกูเสียรอเยเลยนั่นพี่โลจั่วตั้วจั่วตั้วฮ่าตะกาเลยตานี่ตานะเลยสุเอามาใช้ดีอาชีพใช้เสียเข้านะตะกาเลยไม่ได้เออบ่มีอาเสียนะเนี่ยมาเนี่ยตีโลว่าเนาะ นั่นก็มีตะตุนี่ตะยาไม่ได้ปูนี่หลอกไปแล้วก็ไว้บอกว่าแต่พี่รอกูดีรอเสียรอเยเลยนั่นพี่รอจั่วจั่วแล้วตัดติชิยอดีอ้าวนั่นน่ะพอไปไล่ให้กูว่ากูโอ้ยกูอ่ะละมาละบาไปเออมึงเนี่ยรอดีมึงไปละตั้วจินน่ะไม่ได้ว่าละ ลูกกูไม่ทุกข์ลูกนี้เปลี่ยนแล้วนะก้าวเนี่ยเว้ยเปลี่ยนแล้วนะก้าวเนี่ยเออลูกนี้เปลี่ยนแล้วนะก้าวเนี่ยเว้ยเปลี่ยนแล้วนะก้าวเนี่ยเออลูกนี้สรามาทาบีเนี่ยตานนาซ้อนเนี่ยอียะเนาะพระอาจารย์สุสุชิมนองมูเนี่ยอียะพระอาจารย์สุสุป่วนนองมูเนี่ยลูกนี้มาป่วนน่ะเบลีมาป่วนน่ะได้อย่างเนี้ยสอบพระอาจารย์นี่ซ้อนน่ะเปลี่ยนแล้วเปลี่ยนแล้วในนี้ได้ฉิฉิโกมมาฉิฉิยินเนี่ย อ๋อแล้วก็ดาเปียเนี่ยมาไอ้นี่มนุษย์ธรรมบอกว่าตรงแล้ววะอเนกบาลเนี่ยสอนเนี่ยลูกบัวยาเกเรนี่ลูกบัวมาได้เลยธรรมดาเนี่ยธรรมดีกาอัตเตเซนลูกบีกาอัตเตเซนอตวาเจนนาชีบัวยาบะมามัจจะเมอ๋อลูกบีแค่บ่ลูกบีชะแค่บ่ลูกบีเยคงชีดิบ่เยได้โอ้เตนาพี่แล้วเชิกะสรอยนี่เยตานองบ่เป็นยาละอะละซ้อซ้อมมาเราไม่ตั้วยาละพะยาอสุสุป่วนเราบูยาเนี่ยลูกบี ได้อย่างนี้ได้ดาลิสุจีธรรมลุปีโสราอเมสงฆ์มะเปียเจนองเตยาติมะเปียเจนองเตยาติโยโยเสนะตวาวะเมเสนะตวาวะเมเยรณาหุธะเนสงฆะติเยรณาหุธะเนสงฆะติยายเมกุญีบาดาตะเล่เน ยอมเวลาเนี่ยมาปีเจเสลาห้องอยู่อย่างก้าวมุเจเสลาห้องอยู่อย่างก้าวมุฉลองเจียมีฉลองเจียมีเอตัมมาเอตัมมาธรรมปาละบวตายามีธรรมปาละบวตายามีลุปีโสราอเมสงฆ์มุ มาเปียเจนองเตยาติมะเปียเจนองเตยาติ
โยโยเสนาตภาวะเนเสนาตภาวะเยรณะหุธะเมสงฬาติเสนาตภาวะยายเมกุญีบาดาตะเลเนยายเมกุญีบาดาติโยมุยลาเรเมมาปิโยมุยลาเรเมมาปิเยเสลาห้องโยยากองโม ธรรมปาละภวตายามิธรรมปาละภวตายามิเอตัมมะเอตัมมะธรรมปาละภวตายามิธรรมปาละภวตายามิเอตัมมะตรงเนี่ยมาลุปีปีอเมยสงฆ์นี้เนี่ยเปล่าเลยมีปีพระญาติสุสุพุทธโมราลุปีอะล้องတော့เนี่ยเต็มบารมีขึ้นอะไรลุปีนับปีเสร็จปรมปาณีขึ้นไปเลยเลเส้นเจเนกวันตะไตกาลปะโล พระอาจารย์เราได้ปารมีผิดเนี่ยแหละลุปีโกมาเสมิแล้วลุปีมาปารมีผิดเราอยู่ยาดีนอกสงฆ์กุมภูมิเยอะมั้ยตะลิสันขึ้นกันแล้วลุปีดูโลกมาลาพี่แล้วไปเนี่ยคุณน่ะเรามาพระองค์เยอะแล้วมาตะปิสัตว์จิ๋วพระอาจารย์เราเหมียวนี้น่ะต้อได้มาเทวดาอารามะปุญญามัยกะจောက်แท้จักรวาจิ๋วแก่ล่ะตะลิสันบวชเราลุปีมาลาพี่แล้วบาลุล่ะล้องเราเนี่ยปารมีผิดเราอยู่ยา แต่พระญาติสุสุปารมีชื่อเราเนี่ยฐานะเนี่ยผิดเตยพระญาติสุสุป่วนเราเนี่ยฐานะเนี่ยผิดเตยนอกต่อกันแล้วเนี่ยพระญาติผิดเราเนี่ยเนาะว่าพี่เนี่ยลุกนี่กุญีโหชื่อเราเนี่ยญาติเนี่ยบอกเราญาติว่ามโนตนาภาวะโดนภาวะมโนตนาภาวะโดนจุโวยาเนี่ยญาติเนี่ยญาติเนี่ยเนี่ยแล้วลุกนี่น่ะปริตาเมนี่เนี่ยกุตุก้องบาลุกขึ้นอะกุลุกขึ้นกูยาเนี่ยกูพระญาติเนี่ยกูจ้องซอกกุตุก้องกูลุกขึ้นลุกเลยอ่ะมโนขามานี่เนาะเว้ยเข้าใจมั
ပြောတာ မိတယ် သကား ပလိ ခန္ဓာ မိတယ် ပြီးတယ် စဉ်းစား ဖို့ လို့ ပြောတာ ဘာ လို့ ပြောတာ ကိုယ့်ဘ ကို ဆုံးပြ အဲ့ ဒါ ဝိညာဉ် နဲ့ မဆိုင် ကို ဘဝ ဆုံးပြ စဉ်းစား ဝိညာဉ် စဉ်းစား နေရ ကြာတယ် မဘ ဝ တ္တ မ ပြတ်သေး ဘူး တယ်ဘာလို့လဲလူကြီးပြန်납ပြီးတော့မသွားနိုင်ဘူးဟုတ်ပြီအဲ့လူကြီးပြန်လာတာဒါဒါနဲ့ရှိရင်အော်အပယ်လေးဝင်မသွားနိုင်ဘူးသွားကြတာလားသွားကြပါဘူးဗျာညီမကြတော့လည်းကိုယ်နဲ့မတန်းလို့ဖြစ်နေတော့မမှန်းရဲ့ဘူးပြေးတာထားလိုက်တော့အဲ့တော့သူ့ပြောနေတာလူကြီးပဲရှိတော့တယ်ဘယ်ပြီးပဲရှိတော့တယ်အဲ့ဝိရောမင်းသားလည်းပဲကွယ်တင်ပြီးပြီးနောက်မှာပေါ့ဘယ်တော့မှမတင်သေးဘူးတင်ပြီးပြီးနောက်မှာ납ပြ
အမေရှိရမယ်အဖေရှိရမယ်ဟုတ်တယ်မဟုတ်လားဝင်လူဝင်သားတို့ကတော့ဘိုက်တက်ပြည်တယ်ကြီးရတော့မဟုတ်ဆိုတော့အဲ့တော့ဝင်ရောနေရာလေးကြီးကြည့်ကြရအောင်ပြည်တယ်တို့ဘယ်မှာဝင်သားကြမလဲဘယ်သူအမေတော်ကြမလဲဘယ်သူဖေတော်ကြမလဲအစဲသားရတော့ဟုတ်တယ်မဟုတ်လားအဲ့တော့ဒီခုဒီတရားမွေးကျင်းပါတဲ့ဒီကနာကြီးတွေဝါကြီးအလုံးစုံလေမေတ္တာညွတ်ပွဲစေရာဒုက္ခနာနာဒီသားစုတွေအလုံးပေါ့ဘုန်းကြီးမိမမိကုန်းလေးကိုရှင်းပေးပါအမနာနဲ့ကြိုက်တယ်လည်းမကြိုက်ဘူးကြောင့်သွားရင်သွားရင်မသွားရင်မသွားရင်ဘူးအဲ့တော့ပေးတယ်ကြီးနောက်တစ်ချိန်များပေါ့တော့လူပြည့်ကိုပြန်လာမယ်ဆိုဘုန်းကြီးကရန်ကုန်မှာနေရာမပေးတော့ဘူးဘုမပေးမလို့ဆိုလို့ရှိလို့ရှိရင်ဘုန်းကြီးတို့ဘုန်းနာမှာရွှေလီဆိုတဲ့ဘုရားလေးရှိတယ်အဲ့ဒီဘုရားလေးနဲ့မနှမ်းမကမ်းမှာပေးတယ်ဟိုဒကမကြီးကတဲ့တဲလေးမှာတစ်ဖက်ရရင်တော့အမိုးတော်မပေါ့တစ်ဖက်ကရတာတိုင်လေးလေးလေးဖြောက်ပြီးတော့အဲ့ဒီတဲလေးမှာဒကမကြီးကအကျော်ကျော်ရောင်းနေဒကမကြီးကစိုက်ကန်းနေတယ်အဲ့သမီးအကြီးကအဲသူရအိမ်မှာသွားပြီးတော့အဲ့ဒီဘူတာနာကရုံမကြီးမှာသွားပြီးတော့အဝိတ်သွားချော်ပြီးရတယ်ဒီသွားခတ်ပြီးရတယ်ညနေကျတော့သမီးလေးဟင်းလေးချွတ်ချွတ်လေးဆက်ပြီးတော့ပြန်လာတယ်ငွေကောင်လေးတစ်ယောက်ရှိတယ်အဲ့ဒီကောင်လေးကကျောင်းမထနိုင်တဲ့တွေ့ကြုံလို့အမိုက်ပုံရောအမိုက်ပုံရောမှာဘလားသတိလိုက်ောက်ရတယ်ရေရေရထားလာလို့ဒီလိုဒီသမှုတောင်းရတယ်အဲ့ဒါလေးရောင်းပြီးတော့မင်းမျက်မြင်မိသားစုငါပြီးရင်ကျဲတဲ့မျိုးတမှုတော့မပါဘူးမလို့ပြောရတယ်ကျဲတဲ့မျိုးတော့ကုန်ပြီအဲ့ဒီမိသားစု၄ခုရှိတဲ့ချဲမှာအငဲဆုံးနံပါတ်၅တယောက်အနေနဲ့ဟောဒီဇေယျဒုက္ခနာငါတရားကြီးတွေကိုအထွေးဆုံးသားလေးဖြစ်တဲ့ဘုန်းကြီးကသွားဖြတ်ပေးမယ်နေပါလားဩနေရနေလားကျွန်မကြီးလည်းသေလုံးသမီးလေးဖြစ်တာတတ်တတ်ပြီးနေပါလားနေပါဘုရားလွတ်ပြီလားမဆိုကွက်ကြာကျဲတယ်လူမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်ဘာလို့မင်းတို့မနေကြတာလဲရှင်းရဲ့လို့ဘာဖြစ်လို့မနေကြတာလဲသေချာနာတော်ဗီဒီယားသေချာနာတော်လေးရှင်းရဲ့လို့မနေရင်းပဲလို့ကြားတော့နေရတာလားနေပါဘုရားနေရင်ဘူးအဲ့တော့ဘုန်းကြီးတို့ပြေးတာကဘုန်းကြီးကတော့ပြင်ပေါ်ကနေပြီးတော့
ايا بيانا بيبي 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 ไปแล้วมามุ้ยกันเนี่ยกูก็อมาละเลยจมยี้มาตอนนี้อวิชชะโอเสพัชชิปะทานทีญาติกันทําไมนี่แท้ๆนี่เปลี่ยนละกูก็อโกอ่ะแล้วอมัยบุญญมัยบุญญมาปะทะตะนี่กောက်ပြီးတော့ဘီယာဘုံကောက်ပြီးတော့ရေတန်းဘူးတောင်းပြီးတော့အဲ့လိုနေရတဲ့မိသားစုဝမ်းတဲ့ကိုကိုတော်ကတွားဝင်စားမလားလို့စိတ်ကူးနေပဲမိတ်ပတ်စံနဲ့မိလို့ဟာပြည့်ပြရတယ်ကိုလက်မှန်ချင်ပြ ကျေးဇူးတင်ပါတယ်ဒါပေမဲ့ဘာမှဖြစ်ချင်တယ်ကိုလိုပြောကဘာမှဖြစ်ချင်တော့မလို့ဖြစ်နေတဲ့နေရာလေးပြောရအောင်မကုန်ပါဘူးဝန်ထမ်းကြီးအားလုံးအဲ့လိုကြီးကလားဘုရားရှင်တောင်းရလို့ဘာလို့ဒီအဲ့ဒီမှာဘော့စ်တစ်ခုကြီးဆန်ကြီးဝန်ကြီးနဲ့ချမ်းသာနာနေရတာလုံးဝအေးနေနဲ့ရှင်မတခါနဲ့ခင်းစင်းကြီးနဲ့ဝေးလာရခွေးဖုန်းကြီးကြောင့်မခွေးဝဲတာအဲ့ဒီမှာဝေးလာရခွေးကြီးကလာမှာလားတစ်ခ
Niyama Sangha Bama Namawa Sangha Niyama Sangha Mabha Chileya Osamwenandi Sangha Mabha Chileya Osamwenandi Osamwena Lumawa Aucha Lunadi Osamwena Lumawa Aucha Lunadi Later day, Eddie Lulota will notice the Pampia Yonai Autana Nogala, Yuma Machipulu Tana Kutu Pama Tetama Shime. ถ้าอย่างนี้พ่อยูโหดว่าแล้วนี่บาลุเนี่ยก็พยายามที่จะเอาไปตรงนี้ให้ชื่อชื่อมันน่ะไม่มามานะเว้ยเป็นมานะเลยเนี่ยไอ้เล็บมันน่ะคู่บัวยาไอ้ที่ทําสิกูพยายามเลยไม่มาจาได้ก็ไม่สวยใช่ป่ะไม่มาจาได้ก็ไม่สวยบัวตาตาพี่พ่อยูจะไม่มีตอตาว่าผิดตาเราคนบัวก็เอาไม่ได้แล้วพี่เราไม่มีตอตาว่าผิดตาเราคนบัวก็เอาไม่ได้แล้วพี่เราไม่มีตอตาว่าผิดตาเราคนบัวก็เอาไม่ได้แล้วพวกกูดีเนี่ยบ้านเราไม่ผิดดีกูล่ะ เออโปรแกรมเนี่ยเออตอนนั้นมันคิดได้ปุ๊บคนบัวเนี่ยปูพี่แล้วตอนนั้นมันตัวอะไรเออเบบัวกูไปตอนนั้นน่ะเอาสมมุติบัวกูไปตั้งก่อนน้องจะเชื่อรู้แล้วก็เลยเตือนเลยเอาตั้งแต่มาชื่อกูอีกทีพอได้ยินได้แล้วอย่างพี่ก็บอกว่าตอนนี้น้องกูอยากจะเชื่อในรายละเอียดในโชว์พี่ตัวอย่างนี้จะเจ้าในตัวอย่างนี้ก็ชื่อพี่ตั้งแต่ที่สอนว่าดูดีดูกระทิงกระทิงกระทิงตัวเข้มกูเจ้าไปดูกระทิงตัวเมื่อวานนี้ดีดีชื่อพี่ว่าอย่างเขาว่า ก็เลยเดินเข้าชีวิตเอาไหมโอ้ที่กูจะต้องมีเรื่องนี้นะเอ็งที่กูจะต้องมีเรื่องนี้นะเชื่อเลยว่าเรื่องว่าอะไรมาเอาตั้งแต่เราตั้งแต่เราแบบมาเชื่อพวกเราอะไรอย่างนี้ที่กูจะเดินอะไรแค่ตั้งแต่เราไปพูดไหมไปบอกไปพูดไหมแค่ตั้งแต่เราไปพูดไหมยิ่งมาแล้วในบางโมกุลยิ่งมาแล้วโบราณมาในสุดาเลยยิ่งไม่ปุ่งยังในบางนั้นได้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 
နောက်တန်းတာမဖြစ်ဘူးဆိုတာဒါနာကတာဝန်ယူလိမ့်မယ်ဘယ်လိုကတာဝန်ယူမလဲဘယ်လိုပြောတော့ဝေါ့ပေါက်သွားပြီအော်ဒါကြောင့်မလို့ဒါနာလုပ်နေရတာကိုအောက်တန်းတာမဖြစ်ဘူးဟုတ်တယ်မဟုတ်လားမင်းရဲ့ဒါကလည်းတော့သာသာပြောရတဲ့အမျိုးဆက်တန်းတော်ကိုပို့တဲ့သာတော်ဝိရတိုင်းလာပြန်ပြီးနောက်တဲ့ကသီလနောက်တဲ့ကပါလေသီလပါဘုရားဒါနာရီမှာလာပြီးတော့သီလကြီးပြည့်ပြာရင်လည်းပဲပြည့်တိုင်းဆိုလိုက်သားကသီလမပန်းသီလမပန်းသိနေရာသိနေရာအတ္တမတူတတ်သည်သီလမပန်းသီလမပန်းသိနေရာသိနေရာအတ္တမတူတတ်သည်သတ်မတူလဲရောသာဆွဲစိတ်လည်းညည်ရသည်စိတ်လည်းညည်ရသည်သတ်မတူလဲသတ်မတူလဲရ
ွေယောဂါဆွေယောဂါဆွေစိတ်လည်းမြင့်ရသည်အတတ်မတူရင်လည်းယောဂါဆွေပြီးတော့ယောဂတဲ့ရင်ဖြစ်နေရတယ်သီလပြက်ခဲ့တဲ့ပုဂ္ဂိုလ်တွေပို့တယ်မြင့်တယ်ထက်တန်းမှာကိုရောက်အောင်ပို့တယ်ဌာနကဌာနကထက်တော့ရောက်အောင်ပို့ပြီးတော့အဲ့ဒီခရီးအဲ့ဒီအကြီးကချမ်းချမ်းသာသာနဲ့မွေးပွားလာပြီးတော့အသက်30ရောက်40လောက်ရောက်လာတော့ခရီးကကျောင်းကြီးချိုးတက်လာတယ်ပိန်နေဘာဖြစ်လို့မပြူသမီးလည်းမသာဘူးကောင်းတော့ဟာဆရာဝန်ကြီးနဲ့ပြန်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 ရောက်လာဆရာမပြူလာအမေရိကန်သွားမယ်ဟာလာချက်မမောက်ဘူးလာစက်ကူသောက်ဘူးချမ်းသာတာကိုဒါနကအဲ့ဒီပြောင်းဖို့လေမြင်လိုက်ဟာဗရိကမှာတော့ဘူးတယ်ဘာလို့လဲ6လမယ်ကတော့မယ်လေဒါတော့တွေးပြန်တာဟုတ်လားဟုတ်တယ်ဘယ်လိုမရတော့ဘူးတဲ့ဟောလေနဲ့ခွဲငါနဲ့လေကြအောင်သေလွားမပြေးတဲ့အသက်တိုးတာဆိုတော့ကာမဝိညာဉ်သုဒ္ဓမှာသူပါလုံးလေများစွာဘုရားကိုရှောက်ပါတယ်ဘုရားရှင်များတဲ့တချို့သက်လုံးချိန်ကြပါတယ်တချို့သက်တိုးကြပါတယ်အသက်တိုးတာဘာကြောင့်လဲသူ့အသက်သက်လို့ပဲဟောဘုရားရှင်တော်လားအဲ့တော့ဘေးသက်တဲ့သီလနဲ့လိုတယ်လိုတာမလိုဘူးလားမှန်ပါဗျာဘုရားဘုရားတို့ဘုရားဘာသာစစ်စရာကောင်းတဲ့ဓလိလေးတွေကဘာလို့ဆိုရင်အိမ်မှာဖွင့်ပြပြီးတော့ဝတ္တဇဏကတည်းထားလိုက်ကြပါလို့ဝတ္တဇဏကဆွတ်ကဆွတ်ကပြီးတော့တင်ငန်းချင်းနဲ့တင်ငန်းမလေးကြီးရှိချကြရပြီးတော့ပြည်ရတဲ့ဘုန်းကြီးတွေအဲဒီဝိုင်းကြီးတရားနာကြသူတပည့်တွေအဲဘယ်သူရဲ့လဲတရားနာကြသူသမီးဝေရဘုရားကားတဲ့ငါကလာတရားနာတယ်။ဟောရှေ့မှာမထုတ်ခင်အဲဒီတင်ငန်းမကတ်ခင်တရားနာဝေဟိသောဟိသောဩဃာသာဩဃာသာဩဃာသာဆိုပြီးတော့ဘုန်းကြီးကပါတိုင်နေတဲ့အဟံပန်ဒီဒီပရဏိနာတာသေစာဒီလုံဓမ္မယသာမိနှုတ်တံတတဝံဒီလနေဓမေဝံဒီဒုတိယံဒီတတိယံယမဟာဝရံဒီသဝရိတာအာမဝန္ဒီဝါမယနမောတတဘဂဝါတောအရာတောသမသဟုတတတိုင်နေပြီးတဲ့အခါကျဘုန်းကြီးကတိုင်နေတဲ့ပန္နတိပါတာဝရမိသိသဗရမမာရိယာမိသိတာကလိုက်တာဇိုးလားသိလားခံယူလိုက်တာဘာလို့လိုက်တာသိလားခံယူပြီးတော့မှတရားနာပြီးတော့ရေတဲ့ချပြီးတော့ကိုက်တယ်ဝါကြီးတင်နာကတ်ကြတယ်တင်နာကတ်ခါဘာဒါနာဘောသီလဘောနှစ်ခုလုံးပါမတော်ဘူးလားအဲ့ဒါလေးမှတ်ထားပြီးသားအဲ့ဒါလေးမှတ်ထားအဲ့ဒါဘာအကျိုးရှိတော့ဆိုဘုရားဝင်ပြောပြီးနော်ဒါနာကြီးချမ်းသာကျေဝါသောဘုရားသောဝါတွေကိုကျိုးပြီးမှာတို့တော့သီလပါမတော်ဘူးဆိုလို့ရှိရင်ဘေးကကြီးသွားပြီးအသက်တိုတတ်တယ်ဗာဒိတတ်တယ်လေနောက်တစ်ခုဘေးကကြီးတထေးဆိုတာတထေးနဲ့တူသောဥပရိယဥပရိတံပတိလို့ခေါ်တယ်ဘုရားတို့သာလို့ပြောရတာတိလဟာဘယ်ရဲ့ရုပ်ကိုချောနေတယ်တိလကဘာချောနေတယ်ရုပ်ကိုချောနေတာမှန်ပါရုပ်ချောတဲ့ပုံပုံမှာလည်းတိလကောင်းတယ်ဘာကောင်းလဲလို့တိလပါပါဘုရားဟုတ်တာပေါ့လက်ပြတစ်ခုပြမယ်တစ်ခုလည်းပြမယ်ဘုရားငါမတိလထဲမှာဘုဒ္ဓဝါဒဝရမဏိတက္ကပရံတဝါဒီယာမိမပါဘူးလားပါပါဗျာလိမ်မပြောနဲ့ဗာတဲ့လေလိမ်မပြောပါနဲ့မဆဲနဲ့ကျန်တဲ့တကားမပြောနဲ့ခုံးမတိုက်နဲ့ပိတ်ပြင်းတဲ့တကားမပြောနဲ့ဝစီကလေးပါတော့ဌမိန်ကမူတာပါလိမ်မပြောနဲ့လိမ်ပြောပါနဲ့မတော့ဘူးတော့မူတာစကားပြောဆိုရမှုတကားမပြီးပွားမယ်ညီပြီးပုတ်ကြီးပါသာ၆ကကိုကြီးလာပြီးပြေးလိုက်ဟောမူတာရဲ့အဖြစ်တရားဌာနတော့လုံးတယ်ချမ်းသာတယ်တစ်သေးတိုင်းရောပြေးတယ်အဲ့ဒီတစ်သိရုပ်ကိုကြည့်လိုက်ပိန်၆ပြီးတော့သွားကြီးကခေါ်လိမ်ပြောတယ်ချက်ကြည့်လာပြက်တယ်ဩမင်းတို့တစ်သိရလဲကွာဘော့စ်ကလည်းတစ်သိရုပ်ကိုပေါ့ကိုဒီတမန်ကြီးကပြေးဆုံးလားဘာဖြစ်လို့မကြမ်းနေတာပြောတယ်အဲ့ဒါကိုသခေါ်တစ်သိတစ်သိတော့ပေါ့ဆိုတာဘာဖြစ်လို့နောက်ပိုင်းညပြောခါလားကဲသီလပြည့်လို့ရဘူးရေးတယ်သီလပြည့်လို့ရအဲ့တော့ဒါနနဲ့ဒီလိုဆိုမြတ်စွာဘုရားကဒီတိဒါနသုတ္တမယတ္တဒါနေနသီလေနသံယမေနဓမ္မေနသမြတ်စွာဘုရားတရားဟောတဲ့အခါမှာနားတော်မရင်လားမြတ်စွာဘုရားတရားဟောတဲ့အခါမှာတယောက်သေးကိုပဲခေါ်ခေါ်ပရိသတ်6000ချီရှိအောင်လဲခေါ်ခေါ်မြတ်စွာဘုရားကြီးတရားကိုဘယ်တော့မှကြုံမဟုတ်ဘူးအဲ့ဒါကိုဘုန်းကြီးတို့သာပြန်မှာပြောတယ်အနုပုပ္ပိကဒေသနာတော့အစင်းလို့ပြောတယ်တဒါနအကြောင်းကိုဟောတယ်ဘာကြောင့်ဒီဟောတယ်အဲ့တော့ဒါနကထာလို့ခေါ်တယ်။တယောက်ဖဲကိုပဲပေါ်ပေါ်ခင်ရတာ။ဘုပ္ပနာကိုလည်းကြုံမှာ။နော်မြတ်စွာဘုရားကဘယ်မော်လေးသုံးမှုလား။ဒီသမုဒိညေဇေကမေးလေးနာမှာ။သူစားဖို့လို့ပါလာတာမော်လေးသုံးမှုဇကွဲနဲ့လုပ်ထားတာမေးတာ။ဖက်လေးနဲ့ထုံတာ။ဘုရားတို့တော့ချီယူလို့ဘူးလား။ပြီးတော့ကြာဘက်ကလေးကတော့ထိုးပြီးတော့ဇေကနဲ့ကဖန်ခွက်တော်မှာပါဘူး။ကြာဘက်ကလေးကတော့ထိုးပြီးတော့
တောက်တော်ကြီးများစွာဘုရားကိုကတ်တယ်။မြတ်စွာဘုရားကအဲ့ဒီမုတ်သုံးခုနဲ့အဲ့ဒီတောက်တော်ကြီးဖုံးဝင်ပြီးတော့လာတဲ့ပုံစံထိုင်ပြီးတော့မြတ်စွာဘုရားကဒါနာတထာသဟောတာပြီးတယ်။တယောက်သေးကိုခေါ်လိုက်တဲ့မြတ်စွာဘုရားကအနုပုပ္ပိကဒေသနာတော်အစင်မလုံးဘူး။ဒါနာအကြောင်းကိုဟောတယ်။ဘာကြောင့်ဟောလဲ။ပြီးတော့မှသီလကထာသီလအကြောင်းဟောတယ်။ပြီးတဲ့အခါကျတော့တက္ကကထာလေ။အဲ့ဒီဒါနာသီလကြောင့်လက်ပြီးရောက်တဲ့အကြောင်းကိုဘုရားဟောတယ်။အဲ့ဒါနာသီလပယ်လို့မရဘူး။ရတာလားမရတာ။မရပါဘူးဗျာ။နောက်တစ်ခုကဘာဝနာ။နောက်တစ်ခုကဘာလဲမရတာ။ဘာဝနာပါဗျာ။ဆိုလိုက်ပေါ့ဘာဝနာမပါ။ဘာဝနာမပါ။စိတ်လေးရာ။စိတ်လေးရာ။သန္တရာရှည်ရတိ။သန္တရာရှည်ရတိ။ဘာဝနာမပါ။ဘာဝနာမပါ။စိတ်လေးရာ။စိတ်လေးရာ။သန္တရာရှည်ရတိ။သန္တရာရှည်ရတိ။သန္တရာရှည်ကသန္တရာရှည်ရာ။ဝိဒုက္ခဝိဒုက္ခမောချမလွတ်ပြီမောချမလွတ်ပြီအန္တရာရှိကအန္တရာရှိကဝိဒုက္ခဝိဒုက္ခမောချမလွတ်ပြီမောချမလွတ်ပြီဒါနတိလာတွေရောလုံးတယ်တရားမထုတ်ပြန်ဘူးလေဟာတရားမထုတ်ပါလို့လေရတယ်လို့အမထုတ်တယ်တန္တရာနဲ့အခြေကြီးအကြာကြီးနေဦးမယ်ဝိပါတနာအလုံးစီညာနာဝိပါတလုံးစီဘာနာနဲ့တန္တရာကိုဖြတ်တာပြေးတယ်ညာနဲ့ဖြတ်မှပြတ်ဘာနဲ့ဖြတ်မှပြတ်ဝိပါဒနာဉာဏ်အမြင်မမရသေးသမ ्या တော်မအေးရမဲ့အချိန်ဟောရှေ့ကရေးခဲ့တာလေဝိပါဒနာဉာဏ်အမြင်မမရသေးလို့မအေးအေးစိတ်နေလို့မရဘူးဘာဖြစ်လို့တဏ္ဍာမပြတဏ္ဍာလည်းနေမှာဒါနကံလေးလုံးလိုက်ဒီကကံလေးလုံးလိုက်သွားတဲ့လူကြီးတက်သွားလိုက်နတ်ပြီးစင်နတ်ပြီးနတ်နတ်ပြီးတက်သွားလိုက်လူကြီးစင်ဒီလိုသွားဆုံးသွားနေတယ်တန္တရာကအကြာကြီးနေတော့တန္တရာဆိုတာမှတ်ထားပြီးတယ်ကြာကြာနေလို့ကောင်းတဲ့နေရာမဟုတ်ဘူးတဲ့တန္တရာမှာအနေကြာရင်အမှားများတယ်တန္တရာမှာအနေကြာနေပါလေအမှားများပါဗျာဟိုးအခုတော့တော်သေးတာဗောပြေးတယ်မိကောင်းတဲ့တွေ့ဖကောင်းတဲ့တွေ့ဆရာကောင်းနေတဲ့တွေ့ကလျာဏမိတ်ဓမ္မပိတ်ဆိုတဲ့တွေ့လို့ဒီဘဝကကိစ္စမရှိဘူးမမဘူးเนาะအနာတရကံကြီးလေးမလုပ်ဘူးတော်သေးတယ်မတော်냐တော့ဘဝကြလို့ရှိရင်မိဘကလည်းမကောင်းတဲ့မိဘကိုလည်းတောင်းလာမယ်လေပေါင်းတဲ့ပေါင်းတဲ့ကလည်းမကောင်းတဲ့ဟာတွေတော့ပေါင်းမိမယ်လေပပမိတ်ဆိုတော့မကောင်းတဲ့မိတ်ဆိုရုပ်နေလို့ပပောင်းမိဘယ်နဲ့လုပ်လဲတန်တရာမှာအမှားတွေလုပ်လိုက်တာလည်းမင်းတွားပြီဒါကြောင့်မသာမေးနေတဲ့တန္တရာဆိုတာကြာကြာနေလို့ကောင်းတဲ့နေရာမဟုတ်ဘူးတန္တရာရဲ့ထွက်ရလမ်းဒီညာလမ်းဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါဝိပဿနာအလုပ်အထုပ်ဘာဝနာကုသိုလ်ကောင်းမှုနဲ့လုပ်ရမယ်လို့မြတ်စွာဘုရားကမေတ္တာထာလမ်းဆောင်ပြတယ်ဘုရားကမင်းရှိပါဩဟိုဓမ္မစကြာမှာလည်းပါပြီးတာဓမ္မတိတိဓမ္မသင်္ကဝဓမ္မဝါဒဓမ္မသမ္မနာဓမ္မသီဝဓမ္မဝေယဝဓမ္မတိတိသွားတာလေအဲ့တော့တော်ပါပြီဒါရှိပိုင်းကတော့ပြောလို့ရှိရင်ဝိရုဂိတာဘုံတော်ကောင်းတော့အလုံးတော်ပေါက်ပါပြီ။တဝင်းပြောရှင်နေတာကမပြောတာလို့ဆိုရင်တရားကောင်းစေပြီးပြန်ပြောပါလေ။အာမင်ပါဗျာ။ဒီဘာဖြစ်ရှင်တော့ဆိုတာကကိုယ့်အကူမေးကြတော့ကိုယ့်အကူပဲစဲလာပါကိုယ့်အကူပဲဆုံးရရဲ့ချပါ။အမင်းဆုံးကပြန်ပြောမယ်ဘုရားဖြစ်ရှင်လည်းရပြီသို့တော့ဘုရားနဲ့တန်တဲ့ကုသိုလ်လုံးဝမလားမလုံးပါဘူးလား။မှန်ပါပါဗျာ။မဖြစ်ရှင်လည်းရပြီနတ်တန်တဲ့ကုသိုလ်လို့လူပြည်ကြလာရင်လည်းရပြီလူနဲ့တန်တဲ့ကုသိုလ်လုံးကြ။အဲ့ဘုန်းကြီးတို့ဘုရားမာသာတွေဘာကြောင့်ကုသိုလ်လုပ်နေကြတာတုံးဆိုဖြစ်ချင်တာဖြစ်ဖို့လို့ဘာလို့ကုသိုလ်လုပ်နေကြလဲဖြစ်ချင်တာဖြစ်ဖို့ပါဗျာရှင်းတယ်မို့လားဖြစ်ပါရဲ့ဖြစ်ချင်တာဖြစ်ဖို့ကုသိုလ်လုပ်နေကြမဲ့ကွာသဘာဝကတဏ္ဍီပါမကတဏ္ဍီမဟုတ်ရဲ့ဖြစ်ချင်တာဖြစ်ဖို့ဆိုသူကြီးမှမဖြစ်တာကုသိုလ်လုံးဝဖြစ်မှာပေါ့ဘာလို့မဖြစ်မှာလဲဖြစ်ချင်တာဖြစ်ပါဗျာအေးဒါကြောင့်မို့လို့ဘေးနဲ့တည်းကုသိုလ်ကောင်းကိုလုပ်ဖို့လို့ဖြစ်ချင်တာဖြစ်ဖို့လို့ကုသိုလ်လုပ်ရသည်ဘလောက်လို့ရတဲ့ကဘာတသိမ့်လို့ရသည်။ဘာဖြစ်ခြင်းလဲယဟန္တာဖြစ်ခြင်းလဲ။ယဟန္တာတော့ကယောယောယဟန္တာမဟုတ်ဘူးလေ။ဒိဗ္ဗစက္ခုအပိညာဉ်ဣရတေစုဘယ်သူလဲအရှင်းမကူတာဒိဘာမလဲတာဝတိမ။ဒါကြောင့်ဧကသမယဘလောဝတာဝတိယဝိရာလက်တိစေတဝနေအနာတပိဋိကတ္တာအာရဘေဧကသမယကရဝါသီရောဘလောဝဘုံ၆ပါးတည်းဘုရားရှင်ကိုယ်တော်မြတ်ကြီးသည်သဝတိယံသဝတိကောတဲ့ရှင်မြို့တော်မှာအနန္တပိဋိကတ္တအနာရဝိကုံပိပြံဝေရှင်တည်းဤအာရမေနလုံးဝိလျောပြောဝရကောင်းအောင်ဆောက်လို့ရင်လူရန်အပ်တော်ဇေတဝနေဇေတုံခေါ်ကြောင်းလိုက်တော်မှာဝိရတတိယပဒလေးနီပြေမြောင်းကြီးကျွေပြုံးတည်တုံးကစံပဲတော်မူခဲ့ပါပေတည်း
ရမရသာတာဝတိဒီဝံစေတောကြောင့်တိုက်တော်မှာရမတလေးလီပြင်းများကြီးရှင်ပြောတဲ့တုံးဆံမဲ့တော်မူနေစဉ်ကာလတခုတော့ညှဥ်ရံဓမ္မသဘေမှာဘိက္ခုဒီမာလေးမေးတိုင်းလှလိုက်တာလူရောကဲလှလိုက်ပြုံးကြီးပြောပြောတော့တတ်မယ်ကြီးရောရံကောင်းတဲ့ဥပ္ပိသမ္မတိနဲ့ပြည့်စုံတဲ့အတ္တမှာ ဘယ်လည်းတစ်သေးမျိုးလေအဖေကမဟာကျဏတစ်သေးတောင်းထိပ်တစ်သေးသေးလေးသာသနာတော်သင်္ကန်းဝတ်တာဘိက္ခုနီမဟုတ်ပါဘူး။ယဟနာဖြစ်သွားတာအဲ့ဒီယဟနာမလေးကိုဘိက္ခုနီမလေးခြံရမိတော့မြတ်စွာဘုရားကဘုရားရှင်ကိုရောမြတ်ကဘုံနေဒီဝါဒနှုတ်တရေအမင်းကြီးသံသမာဘဝင်သားပြီးတော့ကိုရောမြတ်ဘုရားကြည့်တော်မူတဲ့အခါမှာအော်ဒီဘိက္ခုနီမလေးဒီနေ့ညာငါဘုရား နှုတ်တော်ကနေထုတ်ပေါ်ပြီးတော့ဝဲရစိတ်တော့ကျင်ညာပေးရမယ်နေပဲကဲသူလုတ်ခဲ့တဲ့ကုသိုလ်ကောင်းကိုဒီနေ့ညာငါဘုရားကျင်ညာပေးမယ်ဣရဏကမိခွေမဘာသာဝိသနာဘိက္ခုနီနံဒိဗ္ဗစကုကံရတိတံတပုလာဘိက္ခဝေဟံလို့များဥစ္စေပါတော့ဟောပါသာဝိကံဘိက္ခုနီနံဒိဗ္ဗစကုကံဒိဗ္ဗစကုကံဒိဗ္ဗစကုကိုဝင်စားကြဘုံတော့ ဘိက္ခုနီနာယဟံမာရေမာယတိတံယောအယဟောတိဘိက္ခုနီဝါတိဘဒုလဲအေသာသကုလာဟောဒီအေသာသကုလာသကုလာလို့ခေါ်တဲ့ဘိက္ခုနီမာတိအတ္တိရှိပါပေ၏အေသာအေဘိက္ခုနီမာတိအက္ခံအက္ခံအမြဲဆုံးအတ္တဆုံးအလုံးဆုံးပါပဲရေလို့ပထမဘုံတော်ကြောင့်ဆုံးအောင်းလန်သူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်က အဲ့ဒါကလေမြတ်ဆုံးရတာနာနိုင်သဘေတိကောင်းသာမသွေချင်းကျွတော်မူလိုက်ပါပေသတည်းမြတ်ဗုဒ္ဓကိုယ်တော်လည်းနှုတ်တော်ကထုတ်ပြီးတော့ကိုယ်တော်လည်းကျင်ညာအဲ့ဒါကဘိက္ခုမမနာဝိကနာဘိက္ခုနိနာဒိဗ္ဗစကုကနာယတိတံတကုလာရှင်သာရိပုတ္တရာလည်းမကျင်ညာဘူး ကျမဘုရားလည်းမကျင်ရဘူးကိုယ်တော်တိုင်းနှုတ်တော်ကထုတ်ပြီးတော့ကျင်ရတာကျင်ရတော့လည်းပဲဣတိတက္ကံတဲ့အမြတ်ဆုံးတဲ့နှစ်ပါးမပြိုင်တမန်တွေသာဆိုင်တဲ့ဘွယ်ဒါကြောင့်ဘုရားလည်းကဣတိတက်လို့ခေါ်တာဒီလိုဘွယ်တစ်စိတ်တော်သူတမန်ကပြည့်တယ်နှစ်ပါးမပြည့်ဘူးဘိရောမြန်မာနိုင်ငံမှာကဘွယ်တစ်စိတ်တော့ကတ်တယ်ဆိုတာအဲ့ဒါမှမပြီးကတော့ဇာမနာကပြည့်တာတရမဇောတိကတော့ဘာနဲ့ကတော့ဝ
ားလက်ထက်ကမြတ်ဘုရားကိုယ်တော်နဲ့နှုတ်တော်ကထုတ်ပြီးတော့ကျင်ညာတဲ့ဝဲကြတော်မြေတာဣတိတ္တလို့ခေါ်တယ်။ဘာလို့ခေါ်လဲ။တဘာမပေးဘူးတဘာနဲ့ပဲမတတ်တာမှတဘာတည်းရှိရ။အဲ့ဒါကြောင့်အများဆုံးလို့ခေါ်တာဣတံဒက်တံဘိကဝေမမသာဝိကနံအဲ့သူရတဲ့ဝဲဟာဘာလို့ဒိဗ္ဗသက္ခုဒိဗ္ဗသက္ခုဆိုတာဘာလဲရှင်မယားနတ်မြေလုံးသက်သို့ဟောထင်းပြီးတော့မြင်နိုင်တယ်ကဲအဲ့ဒါလေးနားလည်အောင်ပြောမယ်တတိယနာပိဋကတဲ့ဘုန်းကြီးကဒီသံဃာတွေရှိပါဟောပါအထသာပြားကြီးတွေကလည်းဆရာသားများလည်းဆောက်သားများငါးသားသားများလည်းလည်းပိတ်ကမဲ့ကံပြေးနိုင်ကဲဘုန်းကြီးရဲ့တရားနာပိဋကမြင်ရသေးလားမမြင်ပါဘူးခင်ဗျာကာနာစိတ်ထားပိတ်ထားပင်လို့ဘာလို့တွေရအဲ့ဒီမှာသက္ခုအမိညာတဲ့ပုဂ္ဂိုလ်အဲ့ဒီဝိညာတဲ့ပုဂ္ဂိုလ်ကရှေ့ကအထာသားများမပြောနဲ့ဥဒ္ဒရာကြီးရဲ့ဆက်တော့ကာဟာခတ်တာဥဒ္ဒရာကြီးတောင်းကြီးရဲ့ဆက်တော့လောက်ကာဘလောက်ဝေးဝေးပြေးဘလောက်ထုတဲ့ကြီးမားမားဖြကြည့်နေတာမလို့ဟောဘာလုပ်နေလဲဆိုတော့အဲ့ဒီတောင်းနေကိုဖောက်ထွင်းပြီးတော့နာယံကြောက်ရှာတောင်းမောတာဖောက်တာမြင်နိုင်တာဘလောက်ဝေးဝေးအမေရိကန်မှာရှိတယ်မြင်ရတယ်ဒီကကာတဲ့ဆက်တော့တောင်းကြီးကဖောက်ထွင်းပြီးတော့မြင်နိုင်အဲ့ဒီဝဲအဲ့ဒီဒဇိတ်ကမြင်ရတယ်ဂေါတမီလည်းမရဘူးရတော်တရားလည်းမရဘူးပရသိထိမှန်လည်းမရဘူးဥပနမလည်းမရဘူးအဲ့ဒီဝဲဒဇိတ်ကရှာမရှာမြင်ရတယ်တပါးနဲ့ရတာအရှင်မကုလားတဲ့အဲ့ဒီလိုဖြစ်ဖို့လို့ကုသိုလ်ကောင်းမှုဘလောက်လောက်ကြရတော့သူကဘာတသိမ့်ကြပါသည်ကဘာဘလောက်ကြာဖရာကဘုရုမုဒ္ဒရာများစွာဖရာတဲ့ဘရုမုဒ္ဒရာမြတ်စွာဘုရားလက်ထက်တော်တိုင်ကြီးကဟန္တာဝတိတိုင်ကြီးကဗာပြီတဲ့လေအဲ့ဒီဟန္တာဝတိဒီဒီမှာသီလအုပ်ချုပ်နေတာရှင်မင်းကြီးကမင်းတည်းနန္ဒအာနန္ဒအာနန္ဒမင်းကြီးရဲ့
အနန္တမင်းကြီးမှာသာတော်ဓမ္မသမီးတော်ဓမ္မနှစ်ပါးဖွင့်မြင်ပါလိမ့်သာတော်ကြီးကတော့ဖြတ်ပြီးတော့ပြေးတယ်တရားနာလို့ကြည့်တော့တခါတော့ဘုရားဖြစ်သွားတယ်သမီးတော်လေးနာမည်ကနန္ဒာတဲ့ဘုရားဥဒရာမြတ်စွာဘုရားကအဲ့ဒီအနန္တမင်းကြီးရဲ့သာတော်ပဲဘုရားဖြစ်သွားတာကျောင်းတော်မှာတင်းသုံးနေတယ်ဘုရားမောင်တရားမြတ်စွာဘုရားမှာညီမလေးတယောက်ကြံနေခဲ့တဲ့နန်းတော်ထဲမှာနန္ဒာရဲ့အဲ့ဒီနန္ဒာတရားသူဘုဟုဘေသတိအရှင်မသကုလာခေရီမအလောင်းဘုရားလည်းအဲ့ဒီဘုရားမောင်တော်ကတော့တော်တာပေါ့တော်တော့အဘိုးကဘုရားညီမကနန်းထဲမှာနေပြီးတော့မနဲ့မိုးနေလာတဲ့ချက်ပြုံပြီးတော့ဆွန်ဆွန်တောင်းနေခေါင်းမရွေးဟလာကြတဲ့နန်းမင်းလူနန်းမင်းသားတွေအကုန်လုံးခေါ်အဘိုးဘုရားကြောင်းသွားလို့မြတ်စွာဘုရားဆွန်တော်ကတည်းတန်ခါးရဲ့ဆွန်လို့ဆွန်လောက်โอ้พุทธะเวียวิสสะเนี่ยเชิงกองจ้องไหนได้ตะเลสีได้อไมตีจ้องใต้ญาติจ๋าหาราวะรีเมื้อรู้อยู่ยาติเตียนานลาญาติพระเจ้าบ่ะเอ้าตุแล้วมาเนี่ยเตียวนาเตียวนาพี่โหหาราวะรีเมื้อรู้อยู่ยาติเตียวไว้พี่โหเปียนนันดาบาลงตะเลปะเยตาที่ธรรมเวียวิสสะเตียวไว้พี่โหมณีบะเยตะมีมานะมะจีกูพี่เยตาญาณิขอกอดโดยไปตะเวสีนี้แลอาโลตั้งပြီးတော့ပြီးတော့မှာဘုရားတော့တယ်လို့ဘုရားပြန်ပါအောင်ပဲဘုရားဥစ္စာပြန်သွားနန်းတော်ကိုညနေမှပြန်မနေ့မောလင်းလာတယ်ဆွတ်ချိန်ပြီးတော့လာအဲ့ဒီတော့ကုသိုလ်ကောင်းမွန်လုပ်နေတာပဲတဲ့ဒီနေ့တော့ညီဦးရဓမ္မသမေမှာဘိက္ခုနီမလေးဓမ္မကိုဘိက္ခုနီမကြီးကြီးခြံရံပြီးတော့ခေါ်လာတော့အဘိုးဘုရားကပြန်မော်ကနေပြီးတော့ခေတ္တကံဘိမယောမသာဝိကန္တံဘိက္ခုနီနံဒိဗ္ဗသက္ကုသာနံဘဝတည်းတော့ခြင်းညာဟိုတောက်ကနေဘုရားနဲ့ချက်ပြင်းအောင်ထားတယ်အလိုကြည်တော်ဘုဘေကုနေမလေးငငယ်နဲ့ချောချောလေးနဲ့ကြည်သာချက်တန်းသွားတာလာတာဥပတိသမ္မတိနဲ့ပြည့်စုံတယ်ဘဝတည်းတော့လည်းရှာမရှာတမားလေးရတယ်ဘွယ်အဲ့ဒီဘေကုနေမလေးအားကြပြီးတော့ငါလည်းပဲသွတ်လို့ဖြစ်ခြင်းလေတရားကောင်းစင်ပါတဲ့လေယဟန္တာဖြစ်ခြင်းနဲ့ယဟန္တာရောမှာရိုးရိုးရဟန္တာမဟုတ်ဘူးဒိဗ္ဗစက္ခုဘဝတရိတ်တော့ပိုင်ဖိုင်ရတယ်ယဟန္တာကောင်းတယ်တရားနာပရိသတ်ပြန်လဲရှိအောင်စောက်ပြန်လဲပြန်လာတော့ကိုဗျာကြီးသွားပြီးကိုကြီးဗျာကိုကြီးဗျာဟဲ့ဒီမလေးဒီမပြန်သေးဘူးလားမပြန်သေးဘူးဗျာဘာလို့မလို့လဲရှောက်တယ်ဟာရှိလို့ဘာရှောက်တယ်လို့ပြောလဲညင်ဦးရံဓမ္မတယ်ကိုကြီးဗျာနောက်တော့ကနေထုံပြီးတော့ဘိက္ခုနိမတဘာကိုဒိဗ္ဗစက္ခုဣရရစုပေးတာကိုညီမလေးတော်ကြပြီးတော့အဲ့ဒီလိုဖြစ်ခြင်းနဲ့ဘုရားအထုကုသို့နေ့စဉ်နေ့စဉ်သောကသောလဝေယဝိသလုပ်နေတဲ့သီလနဲ့ဘုမောဒရာဘုရားလည်းမသိပဲနေပါအထုကုသို့ဘာလို့မှမမတော်တော့တပြီတော့မိတ်တော်မူပါလို့ဘုရုမောဒရာမြတ်စွာဘုရားကိုရှောက်တော်မှာဘုမောဒရာမြတ်စွာဘုရားရင်ကိုတော်မြတ်ကဒိဗ္ဗစက္ခုဣရရစုကိုရခြင်းဒီပဒါနာစီမီလူရမယ်ဘာလို့ပါမလဲစီမီပါပါဗျာရေညောလာပြီလေရမောလာပြီလေတန်းဆိုင်လေးရဲ့လာပြီရတည်းရဲ့ဆိုဟိုရွှေတကုံးလို့တိုက်ချီလို့ပါတော့တကူကြီးများတယ်မှာပြည့်တဲ့စီမီ900အဖွဲ့စီမီ900အဖွဲ့ရေမင်းတော်လေးမှာသွားပြီးတော့စီမီလူတဲ့ကုသိုလ်ဟာဒိဗ္ဗစက္ခုဧရတဲ့သူ့ကိုတောင်းလို့ရသည်သာလကဲဒီပဒါနအလင်းအောင်အထုချက်ချင်းနန်းတော်ပြန်သွားတယ်ဒီတိုင်းနန်းတော်ပြန်သွားပြီးတော့ဘာသာလုံးတည်းနန်းတော်ထဲမှာစုထားတဲ့နတ်တဖြူကနေပြီးတော့အစီညစ်ထုတ်ထားတဲ့နတ်သားစီသာလကုဒနာစီတွေယူလာပြီးတော့ချက်ချင်းခွက်တယ်မိသားလေးထည့်ပြီးတော့ဘာလုပ်တယ်လဲအကုန်ဝေယံတည်းတုံးတဲ့ကန္နာကုဒီတိုက်ချိန်မှာပြည်တိုင်းစီမီနဲ့ပူဇော်တယ်ဟုတ်တဲ့တိုင်းမဟုတ်ဘူးလေတဏှာတွေတည်းတုံးတဲ့ကြောင်းဝရန္တာတွေမှာမတော့တယ်ဟိုးတ냐တော့ဝိညာဉ်တွေတရားရှင်မိနေတဲ့ပူဇော်ထားတော့ပွေးကြိုက်နေတာဘို့ရှင်ကနဂါရှိဘို့အဲ့လိုတဲ့တ냐တော့အဲ့လိုတော့မပြောဘူးအဲ့လိုတော့အဲ့ဘူးကုသိုလ်ကောင်းကိုဆက်ပြီးတော့မလုပ်နေတယ်စီခံသွားလိုက်ဆက်တက်လိုက်စီခံသွားလိုက်ဆက်တက်လိုက်မနေမိုးလေးတော့မှကောင်းနေတဲ့ဒေဝီကြီးပေါ်လာတော့မှစင်ပြီးပွက်တဲ့အကုန်လုံးယုံသိပြီးတော့အဘိုးဘုရားတည်းတော်နဲ့ခန္ဓာကိုယ်ကြီးတိုက်တော်တဲ့ဝင်လို့ဆုတောင်းပြီးအိမိနာပုံညာသံဝေနာဤကဲ့သို့ညာလုံးပါစင်မီလူတည်းရတဲ့တရားစင်မီလူတည်းရတဲ့ဤကုသိုလ်ကံသံပတ်ကြောင့်
အဟံတာမိခောဘုရားနမတော်စီဧကနာဗုဒ္ဓသာသနေတသုတသုသောဘုရားရှင်ကိုယ်တော်မြတ်တို့ရဲ့လက်ထက်တော်မှာဒိဗ္ဗသကုကဏ္ဍဒိဗ္ဗသကုဣရေသူကိုရသောသောဒိဗ္ဗသကုကိုရသောသောဘေခုနီနာယေနမလီရမအက္ခအက္ခအမြတ်ဆုံးအတ္တဆုံးသောပုဂ္ဂိုလ်သည်လဝေယံဖြစ်ရပါစေသံမြတ်စွာဘုရားတော်ဒီနံပတနာဣစုသောအသာတိကောင်းသောမသွေတောင်းယူတော်မူလိုက်ပါမေတ္တိဘရမုဒ္ဒရာမြတ်စွာဘုရားရှင်ကိုတော်မြတ်ကနေဦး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 ငါကြည့်ပြီးဦးမယ်အနာဂတ်တဉာဏ်တော်ရေးပြီးကြည့်လိုက်တဲ့အခါမှာငါကျမတဲ့နေတောင်းတဲ့စုကဘဒ္ဒကဘာမလေးစုမြောက်ကောရမဘုရားရဲ့လို့ဖွင့်လိုက်မယ်အဲ့ဒီဘုရားရဲ့ကောရမလက်ထက်တော်ကြမှာနေတောင်းတဲ့စုပြည့်ပြီမယ်အကိုကြီးဘုရားဘလောက်ကြာမှာတော့ကဘာသသိမ့်ကြမယ်ကဘာဘလောက်ကြာမယ်ဟိုပြည့်ရင်ပြီးတော့ကြာကြာပြီလေကဘာသသိမ့်မနေနိုင်တော့ကိုထင်နေတဲ့ဘုရားအဲ့ဒီဝါနဲ့ပြီးတော့တတ်ထဆုံးကိုယ်ကောင်းဝင်ကြိုးစားပါများအထုသွားတာမနေလို့နေတော့နတ်ပြည်တက်သွားတယ်ရတဲ့သွားလေတက်ပါဗျာနတ်ပြည်ရောက်တော့တခြားတခြားနတ်သမီးတွေလည်းမတူပဲနဲ့ကိုရောကိုဝါကလည်းသူများလည်းပို့ပြီးတော့တောက်ပါလေအထူးရတဲ့ကုသိုလ်ကတော့ပြည့်တယ်သူနေတဲ့ဘုံမိမပတ်ပတ်လည်းမဘသူမှမထုံးမကြည့်ရပဲကံကထွင့်ကြည့်ပေးရတဲ့နတ်သားချင်းကြီးတိုင်းကြီးတွေဦးအဲ့ဒီနတ်သမီးလေးဗိမာန်သာသွားရဲ့ပြည့်မွေးကြိုက်နေတာပဲအခြားကြဘုံဝိမာန်ကနတ်သမီးတို့တရေကြတယ်ဘာလို့ဘုံဝိမာန်ကဒီအမွေးတတ်နေရှိဘူးပြည်သားမဟုတ်သူနတ်သားချင်းကြီးတိုင်းကြီးတွေခါနဲ့မွေးကြိုက်ပြီးတော့လက်ထိုင်ပြီးတော့ခန္ဓာကိုယ်ကလည်းအယောင်ဝါလေးကစားချနတ်သမီးတွေတာတယ်တဲ့ဘေးသားတွေအဲ့ဒါဒီပဒါနာစီမိလူတွေလားမလူတွေလားဒါကြောင့်ဆိုလိုက်သမဘဒုမုဒ္ဒရာမြတ်ဗုဒ္ဓရာမြတ်ဗုဒ္ဓရာဝိဟထုချိန်ခံဝိဟထုချိန်ခံဘဒုမုဒ္ဒရာမြတ်ဗုဒ္ဓရာမြတ်ဗုဒ္ဓရာဝိဟထုချိန်ခံနန္ဒာမိခောနန္ဒာမိခောဓမ္မတော်ကျောင်းတော်ရောက်တော့ခံနန္ဒာမိခောနန္ဒာမိခောဓမ္မတော်ကျောင်းတော်ရောက်တော့ခံနတာစီမိလူတည်းမိစုကြည်ပန်လေရာနတာစီမိလူတည်းမိစုကြည်ပန်လေရာဒိဗ္ဗသကုဒိဗ္ဗသကုဣဒေတ္တုဣဒေတ္တုယမုစုတောင်းနာယမုစုတောင်းနာဒိဗ္ဗသကုဣဒေတ္တုဣဒေတ္တုယမုစုတောင်းနာယမုစုတောင်းနာလူပြည်လက်ပြည်သုံးခန်းချင်းကျင်းလီနေတော့ခါလူပြည်လက်ပြည်သုံးခန်းချင်းကျင်းလီနေတော့ခါတိမီတိုင်းညာဝိယထာထုံးချကိုရောင်ဝါတိမီတိုင်းညာဝိယထာထုံးချကိုရောင်ဝါနယံကြောက်ချာတောင်းကိုယ်ကပေါက်ခံမြင်နိုင်တာနယံကြောက်ချာတောင်းကိုယ်ကပေါက်ခံမြင်နိုင်တာယက်စီယောဂမဖြစ်ပါအဂါမိလူရာယက်စီယောဂမဖြစ်ပါအဲ့ဒါမိလူရာနတ်ပြည်ကနတ်သက်ကုန်ပြည်စေကလူပြည်ရောက်ကုသိုလ်ကောင်းမှုတွေထပ်ဆီးမှုပြန်လဲလူပြည်ရောက်လာရဲ့ဘေးတိုင်အလွန်ထူးခြားတဲ့ကုသိုလ်ကောင်းမှုတစ်ခုကအသက်ဘလောက်ကြီးကြီးအသက်90 100 130 140နေဘွားမလေးမြတ်မမတရဘူးနော်ပြည့်ပဲတရမှာတော့မိလူရဲ့တာအချိန်နဲ့အပေါက်တဲ့သူဝင်တမ်းနေတယ်အခုများတော့ဝေဒန်ရေဒိန်နဲ့အတွင်းဒိန်နဲ့အမလေးရေပေါင်းတွေတက်လာလို့တဲ့ဒီဘက်ကမျက်လုံးခွဲရတယ်ဟိုဘက်တော့ကူးနေပြီတဲ့ဒီဘက်ကမျက်လုံးခွဲတော့မြင်လားဆိုတော့ဝါဒတာတယ်ဟောရှစ်ပုံတွေကမျက်စိယောဂမဖြစ်ပါအဲ့ဒါမိလူတာမျက်စိယောဂမဖြစ်ခြင်းမိလူရဒီပါဒနာရှင်မိလို့ဘယတရားကပြောတော့ရှင်မိဒီနေ့ပြောရင်တော့ဝေဒန်ဒါတိဖြစ်ပြီလားလားအလဲအောင်ဒီပဒါနာ
မိတီတို့မိချောင်းတို့မိချိုးတို့မိဇက်တို့နော်အလင်းရောင်ကိုဖြစ်စေတော့မိနဲ့ပတ်သက်တာလူမျက်စိရောတာမဖြစ်ဘူးလေဘာရောတာမဖြစ်ဘူးလေလေဒိဗ္ဗံဇက်ကိုဧတရေဆိုကိုတောင်းတိုင်းနေချွေရသည်မင်းကြောသောခြင်းကောင်းတဲ့ကုံဝေဖြာချွေရသည်မင်းနေလည်းပေါ်တယ်တဲ့ကိုယ့်ရဲ့ကောင်းတဲ့ကလည်းပဲကြောချားတယ်ကတ္တဝဗျာပွင့်ပြီဆိုလိုက်ရပါလို့ကတ္တဝမြတ်စွာဘုရားလက်ထက်တော်ညီမဆင်းရတယ်ဘုရားတည်းညီမဆင်းရပြီးတော့အဲ့ဒီချိန်မှာတော့ဘာလို့တော့လို့ဆိုလို့ရှိရင်သီလနဲ့ဝိပဿနာဘုရားဘဝကဒါနတွေပူဇော်ပြုလုပ်ခဲ့ပြီဒီဘက်ကြတယ်အားကြောင့်အထူးကသီလနဲ့ဝိပဿနာယသိမာလေးဝတ်ကြည့်တယ်အဲ့ဒီဘုရားယသိမာလေးဝတ်ပြီးတော့သောတန်တော်အတွက်ရသံလေးစုသားစီလေးရစုသားဘယ်နဲ့သောသောတာဘာလို့ဆုတ်ထားချက်ဆရာကြည်ပြီးတော့တသဗ္ဗမြတ်စွာဘုရားရဲ့ဓာတုစီတီတော်ကြီးရဲ့သူလူကြီးကိုဆက်လာတဲ့အချိန်မှာဘုရားပြိဋိဘံသာမန်ကြီးပြည့်တယ်ဘုရားမခုလိုက်ရတော့အဲ့တော့တသဗ္ဗမြတ်စွာဘုရားရဲ့ကိုလိုမြတ်ရုပ်ကလတော်ကြီးကိုအလံမှာထားပြီးတော့သာပနာတော်သွေးပြီးတော့ရွှေအုပ်တွေနဲ့စီပြီးတော့တင်ထားတာဓာတုစီတီရွှေစီတီကြီးမှသွားပြီးတော့ဘယ်နဲ့သွားလို့ဆိုရင်အာရုံစုံသွားကတ်တယ်သွန်းတော်သွားတင်တယ်အဲပြီးတဲ့အခါညကြတော့ဘုရားတွေဘာလုပ်လဲရတာလဲစီနဲ့စီမင်းလူတန်းလဲစီမင်းဘက်ကမငိမ့်မချင်းတရားထုတ်ဟောအဲ့ဒီဘုရားကဗနေလို့တေနတ်ပြီးတက်သွားဗျာလေလောကသုံးပါးမှာဘောဓမမြတ်စွာဘုရားပွင့်ပြီဘုရားပွင့်တော်နတ်ပြီးကနေဆင်းလာတာဝတိမြို့မှာမဟာရဏတိကြီးနဲ့တတိကရောကြီးတို့ဝန်ထဲမှာဝင်လာတယ်တဲ့တကူဒီတော့တမိနာမဲကတထေမာလင်းတကူလာတထေတမိနေတကူလာဟူယသိဝဘုရားကဘေးတိုင်းစောက်ထင်းရဲကောမာပြီးမြမစရိယာအဖြစ်နော်အာရမစရိယာသိတော်ဘုရားအထူးစောက်ထင်းရဲကုသိုလ်ကံသီလရဲ့သွန်အင်းဟာဒီဘဝရောက်တော့ခါလက်အင်္ဂယုတ်ကလည်းလှပချောမောပြီးတော့တဦးဒီတော်သမီးပိုက်တိုင်းကလည်းဆွေဖြစ်တာနဲ့အပြီးမွေဖြစ်တာနဲ့ပြီးဗရမယအစိမ့်အပြီးတဦးဒီတော်သမီးတော့ပါပြီးတာအမွေရွက်ထားပြီးတာတမ်းပြီးသားမှာ၃ယောက်နဲ့နေရအဲ့ဒီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်သာဝတိမျိုးကိုကြွလာပြီဘဒုသမင်းနာနဲ့အနာဂမိဘဒုကိုသမင်းနာနဲ့ဇေဝံကျောင်းကြီးဆောက်ထူတာနာဂမိကဘုရားပြင်ပြီးတော့ဇေဝံကျောင်းထူတာဟုတ်အဲ့ဒီဇေဝံကျောင်းရေတဲ့ချပွဲမှာဟုတ်လားမြို့ထဲနဲ့ပြေးလာတဲ့ဖိတ်လာတယ်လက်ပင်ကကြောက်လို့ပူတော့ဘုရားနဲ့တန်ခါးကြီးကြွမဲ့တစ်သေးကြီးလိုက်ဖိတ်ထားတယ်တစ်သေးအကုန်အကုန်ဖိတ်အဲ့တော့ဝိဇ္ဇာကြီးရောက်တော့တခုလာဝိဇ္ဇာဖတ်ပြီးတော့အဖေတဲ့အဖေမဟာရဏတတိယကိုမေးတယ်ဖေဖေမနေ့ကကဖေဖေအနာရယ်ကြောင့်ရတဲ့ခြားဝယ်သွားမှာသွားမှာဘောသမီးရဲ့သမီးရဲ့လိုက်ခြင်းနဲ့အဲ့လိုက်လိုက်တာကိုတက်တို့သားဘာတယောက်သွားတာကိုမထမ်းအမေအမေပြေးထောက်ထားတယ်တက်တို့သားဘာတယောက်မိမနဲ့သုံးတော့တာနော်အဝိဇ္ဇာဒီပါလေလေကတတ်တတ်ပြန်ပြန်လှုပ်ပြီးဘုရားကြောင့်သွားတယ်ဟောက်တဲ့ဆိုပြီးတော့အဲ့ဒါမနေ့ကတော့သောကြီးထားပြီးတော့ပြီးတော့ရေမိုးချောအဝိဇ္ဇာနဲ့ဘောဘုရားကြောင့်သွားမှာဘောအဲ့ဒီချိန်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကသာဝတိမြို့လေးကိုကြွတော်မူလာတဲ့နောက်ပါတန်ခါးတွေခြံရံပြီးတော့ကြွတော်မူလာတဲ့အခါမှာဘုရားမြတ်စွာကသာမန်မကြွလိုက်နဲ့ဘယ်လိုလုပ်လိုက်တော့ဆိုရင်ခန္ဓာကိုယ်ကနေလပိတာလောဟိတာဩတတမင်းစိတ်ထားပပ္ပတရာလိုခေါ်တဲ့ရောင်ကြီးတော်၆ခုမြို့ပေါ်တော်မူပြီးတော့ဘုရားမြတ်စွာသာဝတိမြို့လေးကြွတော်ဟိုသာဝတိတဲ့မြို့လုံးကဘိရိသတ်ကြီးဘယ်လိုဖြစ်နေတယ်လဲအကြောင်းမျိုးစုံတွေထွက်ပြီးတော့အိမ်လိုအိမ်ရောက်ကောင်းနေတယ်ဟောခဏညာနေမှာတိုက်တယ်မှာအကြောင်းကြီးပြန်ပြီးတော့အကြောင်း6မျိုးဟာယောက်ကြီးတော့6ပါးစံကြီးမြေခုံးမြေလုံးမြေတောင်းမုံစိတ်တော်များများသာအကြောင်းစိတ်စိတ်မှဖိဖိညုံမောင်ထိန်ထိန်လျောင်းတိမ်မှန်အသာပေါင်းသွားတော်လေးတဆွဲတော်လေးတဲ့အောင်နှလုံးဝေးသူပွေအလွယ်မြဲဖြူတော်များယောနာတော်လည်းဩရာဓဖြူစွာလွန်စင်ကြဩရာဓရောက်ပြီးတော့ဖြူသောရောက်ပြီးတော့ဘယ်ကလွတ်တယ်လဲသွားတော်တာလွတ်တော်မူတယ်ဆွဲတော်ကလွတ်တော်မူတယ်စံဒီမြက်ခုံးမြက်လုံးမြက်တောင်နော်ညသွားပြရရင်ကိုရောများရဲ့မြက်ခုံးတော်နှစ်ခုအလဲတော်တဲ့တယ်မှာအဲ့ဒီရောက်ပြီးတော့ဩရာဓရောက်ပြီးတော့ဆက်တဲ့နေရာခြေရန်မရတဲ့ဘိရောကဘောဓရုပ်ဝါတော်ရင်မှာဤဘုရားမြတ်ကောင်းတို့လည်းကောင်းတဲ့တဲ့အဆက်ကလေးအပြောက်ကလေးတချို့ကြောက်ရှင်းလို့ဘုရားလေးကိုစိန်အောင်စီတာလေအဲ့ဒါတဘာဝကြတယ်အဲ့ဒါတဘာဝကြတယ်
ဆိုလို့စတယ်ရင်တောင်ခန့်စီလျံတည်းသိမ်းမနဲ့အသွင်ဝင်နိုင်အမြင်တဲ့လို့ဒီမြခုံးတစ်ခုလည်းတော့တဲ့တယ်အားလေးကအမြင်လေးဝင်းကြီးရှင်လို့ခေါ်တယ်မြင်တယ်ဝင်းကြီးမြင်လေးပါအားလေးကဆိုလို့စတယ်ရင်တောင်ခန့်စီလျံတည်းသိမ်းမနဲ့အသွင်ဝင်နိုင်အမြင်တဲ့လို့ဖြူစေဝင်းတဲ့လက်ရည်ခွေယုံလက်ရည်ခွေပြီးအရစ်ခရေးမေးတာအားလေးကစိန်ကျင်ဝဲအနေပုံတဲ့လို့အောင်းနှလုံးကောဝေရှင်းတော်တာလို့သူမြတ်ဒီအရာတော်မှ၎င်းဘယ်ရောက်ထက်တယ်ရှင်တော်ရောက်ကြီးတော့ဒီလိုကျိုးကျိုးပြုပုံမှုရဲ့စိန်ရောက်စိန်ရောက်ထက်တာဒါကြောင့်သွားတော်လေးတာဆွေတော်လေးတဲ့အောင်းနှလုံးဝဲရှင်ဝဲအလွယ်မြတ်ကျူတော်များယူလာသွဲပဲဩရကပြုစွာလွန်စင်ကျဲအဲ့ဒီကြောင့်ကြီးတို့ထွက်တဲ့အချိန်ဘလို့ဖြစ်နေတဲ့သာဝတိတရုပ်လုံးဖလားတဲ့မှာဒဂိုက်တိကုဏကပန်းကျဲပြီးတော့ရှိရသွားမလေးဒီပန်းကျဲတဲ့ဘွဲ့နဲ့ဘယ်ဘယ်လဲကုန်မှာသဘယ်မှန်းနေဇုံမှန်းနေဖလားတဲ့အမိကောင်းရင်ကျဲပြောင်နေလို့ရဲ့သဘယ်ကျဲရုံဇုံကောင်းပန်းမှန်းဘွဲ့ပြီးမဆုံးဖြံမှုပြရန်ပလဲရှင်းကိုရွေးနေပါမှာချိန်ဟာစိလယပုံနာနာအဲ့ဒီရောက်ကြီးတော့ပြန်တန်းကွန့်ညွှန်နေတဲ့အချိန်မှာအရေးသားရေဘယ်လိုဖြစ်နေလဲကောင်းမြတ်လုံးမှာငွေရတယ်မို့စီးသွန်ကြဆဲငါငွေမိုးနေရသွန်နေတယ်လို့ငွေနာရဏီငွေပြန်ရတော်လို့တပြောင်မြောင်လွှဲခံပြီးတော့နေတယ်လို့ငွေပြတာငွေပစိုးတွေကိုကောင်းနေတယုံမှာပြန်မိုးပြီးတော့ထားတယ်လို့မွေရောင်လေးတက်ပြီးတော့ပြောင်လေးတက်ပြီးတော့အလင်းသားနေရာပုံမှန်ဒီမှာပြေးသွားပြီးတော့ဟာတကုလာနေတဲ့အခန်းထဲဒီအလင်းသားကြီးဝင်သွားတော့မှပြေးပါများပါလေအလင်းသားကြီးကကောင်းတဲ့ဖက်ကြီးတော့ဗရင်းနဲ့ကားလေးပြင်ပြီးထွက်ကြည့်တော့မြတ်စွာဘုရားနဲ့တော့သံဃာတွေကုသရတော့တဒါပညာပြည့်စုံတာအဲ့ဒါမိလူတာရှင်ကြီးဟုတ်တဲ့ပုဂ္ဂိုလ်ကမြင်တယ်ဖရာတရားနာနာမြင်လိုက်တာတရားတရားချက်ချင်းဖြစ်တယ်အဲ့ဒီကရာတရားခြေခံပြီးတော့တပည့်လေးတည်းကဘောပေါ်တည်လို့မြတ်စွာဘုရားနဲ့တန်ခါရယ်နောက်ကစေတုံလိုက်သွားတယ်။စေတုံရောက်တဲ့အခါကျတော့ဘုရားမြတ်စွာကစသည်ခုနတော့အနုပုပ္ပိကဒေသနာတော့အစင်းစိုးရဲ့ဒါနတတာ၊သီလတတာ၊သတ္တတတာ၊ကာမန္တအရိနဝကထာအနုပုပ္ပိကဒေသနာတော့အစင်းဘုရားမြတ်စွာဟောတော်မူ။တရားနာလို့ပြီးနေပြီးတော့ကြောက်လိုက်တဲ့ကဆွဲတဲ့ကဆုံးပြတဲ့ချလိုက်တဲ့ပေသာရေးတကူလာတစ်ထဲမှာလောကီယမုံသရောပဲစေတာစေတိပစ္စည်းမတွေ့လျော်သေးစီလို့မြတ်ကြီးရဲ့လဲတရားများပွားအပ်သည်မဲတော်ပြီတော်ပြီတော်ပြီဒီစပင်နတာစီလေးဘလောက်လိမ့်လေးငားရက်တာခေါင်းမကျော်ရင်နာတဲ့ဆိုရင်သွားဟဲ့တုံးတော်မယ်သရောလောကီယမုံသရောပဲစေတာစေတိပစ္စည်းမတွေ့လေမလည်းဘယ်ဘက်သားလည်းမမွေးတော့ဘူးတော်ပြီရွှေတိတ်ကမမမမက်တော့စိတ်တိတ်ကအထာနာတော့တဦးတိတော့တော်ပြီအဝေသားဝင်လုံးပေးတာမယူဘူးသွားပြီအိမ်ရန်ရောက်အဖေကဟဲ့တကူလာကြီးပဲသွားတယ်ခမတဲ့ဘက်တည်းမဟုတ်ပါဘူးတင်လို့ဒီသားတမီးလေးတို့အကြောင်းကပြန်လာတယ်ညီကမပြောလို့ဆိုရင်ငါလိုက်ပဲသွားသားပါနေရောသူလိုသွားတော့ညီမလုံးကတော့ခေါ်လဲမသိဘူးဘုရားတွေ့ကြည့်ညွှန်းလိုက်သွားအဲ့တော့အမေတို့အမေတို့ကမှသမီးခွဲ့တောင်းရရှိပါတယ်တဲ့ဘာလို့ပြောဘာလို့ရင်တို့လဲဖះဘာလို့ဘာမှမလို့ဘာလို့ရင်လဲသမီးသာတော့ဘုလို့သင်္ကန်းဝင်ရှင်နေပိတ်ခုနေမှလုံးမယ်ဟိုလေရက်ဆက်လိုက်တာအင်းကြီးတို့အမေကြီးဘိုးကြီးလေးရောက်လေဒီပြည့်ရှိသေးတဲ့ညီထားတယ်မလားဆင်းနေသာတာပြောပါနော်တူရီကသမီးအမေဆွဲရပြီဘုလို့ဖြစ်တာလဲတိတိစီတွေဘယ်လိုလုပ်လဲအဖေပစ္စည်းဆိုတာပစ္စည်းသင်္ခါရလူသင်္ခါရပစ္စည်းဆိုတာမှတ်ထားပါပစ္စည်းကသမီးတို့ကိုစွန့်ရင်စွန့်မစွန့်ရင်သမီးတို့ကပစ္စည်းကိုစွန့်ရလိမ့်မယ်ပစ္စည်းဆိုတာနှစ်စွန့်မှတစ်စွန့်နဲ့စွန့်ရဖို့ကျိမ့်ပေနေပြီအဖေပစ္စည်းကစွန့်တယ်ဆိုတာကအခိုးနောက်ကိုပါသွားတာဓညာနောက်ကိုပါသွားတာမိလောင်လိုပါသွားတာသမီးတို့ကိုစွန့်သွားတာအေးသဘောပေါ်လာပြောပါလို့မရအောင်ပစ္စည်းကသင်္ခါသဘောနောက်လိုက်သွားမလို့ပြောဓမြနောက်ဓမြတိုက်လို့ပါသွားတယ်ပစ္စည်းကငါဓမြနောက်လိုက်သွားမလို့ပြောတော့မလို့အဲ့တော့ပစ္စည်းကစွန့်သွားတာပစ္စည်းကိုသမီးတို့ကစွန့်တယ်ဆိုတာသိသွားရင်ပစ္စည်းကိုစွန့်နိုင်ရမယ်ဒါကြောင့်ရှင်ဝါဥစ္စာဆိုတာအဖေရဲ့
那说呢嘛，他说说呢，说呀嘛，这个叫什么？阿龙哦，说个比，大人阿龙我们，大人阿龙们，哦，不老嘛的，什么也都没有过你，对比了嘛，你大人阿龙们咯，看，看哪说呢？他们嘞对嘛，大人阿龙们呀，没有，对嘞，不老对面嘛不对，他们嘞不老对面嘛不对，为了人们上面上到人们为了那边压掉的，对耶，那边说的，我为你那过来说的，你嘞？哎呦，比如对嘛，咱们咱那的我们都没去见嘛，那去过。哎呦，没呀，我没见过。就一万来一万的，好嘞。当然嘞，俺们那边的呀嘞，不会不如咱那的。干嘛在最接近西部的嘞？把人家弄走了都别开，没呀都。俺们那边我这样偏好嘞，比如现在讲，比如现在讲，那傍晚半夜的，外面的都没人接不进来了。拉拢阿来得要钱咯，来多一块个破门保护。都是阿亲，阿爸来得要的，阿妹来得要的，阿妹来得要的。别人拉拢来得要钱咯，来多一块个破门保护。都是阿亲，阿妹来得要的吧？别人拉米多那么多的钱，他们拿来打我的笔记嘛，或者便宜我嘛，那他便宜我嘛？阿弥阿妈的那个陪你，阿弥阿的陪在那里，阿弥的陪在那里，阿弥的陪在那里，阿弥的陪在那里，到底有没得用心的？拉弥的那里，你我们哪家的？拉弥的那么多的人，不得得给钱的对吧？为这些对老幼对了，阿弥阿的陪去吃饭的对呀，阿弥阿的陪你吃家，老幼的对呀，嗯，老幼对呀。表演没我全部不加，没有多大路路啊！那不话也有加油手的，干到我就来对，就来走走走，来可以那里阿皮嘞，爱的等你嘞，爱的，马路嘞阿皮爱的呀，爱的都你阿高嘞，等你多阿没没有，他说没几下回来，该该该回去要打么的那个，嘿，你妈的不拉。阿弥陀佛，那阿弥，你打的那个文言文，阿弥坤背的，都是你讲英文的，嗯，俺也阿弥，他爸阿弥，跟那个男的不要了，同个娃，那阿弥陀佛，看他不喜欢，哎，特别老啊，老来了，家里我爷爷肯定对象啊，我老背来吧，是吧？这个阿姨啊，人家说阿弥啊，都考到阿弥陀佛小，小的人家说阿弥啊，你过了阿弥了，阿弥陀佛的。大的那个文呢是在地方，我没有什么比武断，反正没听嘛，一讲多，哎呀，没到一个的没看完断，没到等他回家，哎呀，反正没讲多，反正没听嘛，一过来参加等他回没，就是没有农民来等我这，跟我玩的怕过，等下来那个维护你嘛，就等这样的，没跟我玩的那么多怕家了，现在，哎呀，等我看现在怎样，哎，现在嘛，得住了啦。没老几的呀，我的米干嘛？这样找你，这样就有嘛？大的那的，我的那八百几的呢？我那的嘛，那这样的，我那的，这得对着我了。你要说培养看那嘞，把这什么教育也得下来对嘛？培养看那嘞，干嘛呢？阿里的话，他讲干嘛容易别对付？那嘞呀，比你这得对着我了。好的，大的那可以愿意啊，没有说不管你嘞，对着我了。大家来传教，你来弄，用家边打招呼啊，边边这边我们阿忠先路边的，刚才看到了嘛，没有说的没一个，这个地方这样地方怎么地，你说是露宿，拉在他们露宿，这里不露宿，哦，对没的没的，哎，对没的，在这样就阿忠来家，大家还比我的，可能也没有到你妈的那种的不拉路，可能便宜嘛的。十度的不离三米的，一夜晚都不离三米的，你能明白？就这个话，阿弥陀佛，吉利那阿罗花了功德的，也很大嘛，就是把不你告诉俺们对，才有这五个娃娃的你。说来吧，大家明白，越走呢。Era Midura, Adamenya, Yedona, Era Midura, Imiluya, Udala, Sia Yahanda, Imiluya, Udala, Sia Yahanda,
ရေရတေတရားခေါင်းစဉ်ပြီးလာတာပါတယ်လေ ယဟန္တာဖြစ်ခြင်းတဲ့အဲ့ဒီယဟန္တာတော့ဟာယွယွယဟန္တာမဟုတ်ပါဘူးဒိဗ္ဗစက္ကုဧရရဲစုကိုရတဲ့ယဟန္တာသူဖြစ်ခြင်းတာဖြစ်ဖို့လို့ပြင်းတိုင်းကုသိုလ်ကောင်းမှုလောက်တာကဘာတသိကြအလောက်ကြတယ်ဘာတသိကြပါလားအဲ့ဒါကမ္မန္တသိတိကုသိုလ်ကောင်းမှုလုပ်ပြီးတော့သူ့ကုသိုလ်ကောင်းမှုကသူ့ကိုထိမ့်သိမ့်ပြီးတော့လာလူပြည်နဲ့ပြည်စုံတာသွားတာအဘယ်တော့မှမကြဘူးလေကမ္မန္တသိတိကုသိုလ်ကောင်းမှုကပြေသွားတာကိုလုပ်တဲ့ကုသိုလ်ကောင်းမှုဒါကြောင့်ယောတိမေကသတော်ကြီးစိတ်ထားတဲ့လင်္ကာစွန်ကြီးသားမှာတကယ်အရေးတကယ်အရေးတကယ်ဘေးတွင်တကယ်ဘေးတွင်ကျေတယ်မဲ့သူမရှိဘူးရဲ့ပုဂ္ဂိုလ်ကသာသေဖို့ရာမာသာကုသိုလ်ပြုရမယ်တကယ်အရေးတကယ်အရေးတွေတကယ်ဒီမဲ့သူမရှိမူရဲ့ပုဂ္ဂိုလ်ကသာသေဖို့ရာမာသာကုသိုလ်ပြုရမယ်အကုသိုလ်ကောင်းမှုကသူ့ကိုအပေလေးပါးမကြအောင်ဆယ်တင်ထားပြီးတော့အဲ့ဒီကုသိုလ်ကောင်းမှုရဲ့အရှိန်နဲ့ပြည်သားရဲ့သာဝတိဒီမာနာပြီးတော့ယဟနာဖြစ်ပြီးယဟနာဖြစ်တော့လေယဟနာဖြစ်သွားပြီးဒီနောက်မှာပြည်သားအောနာတေဒုက္ခဝိရေလွတ်သွားပြီးယဟနာကဘဝကသိမ့်ပြီမို့လားဘာဖြစ်ရှင်တယ်လို့ထမင်းနေရလို့သေးလားအဲ့ဘဝကသိမ့်သွားပြီဒုက္ခကလွတ်ပြီသံဃာဒုက္ခကလွတ်ပြီအောဒုက္ခကလွတ်ပြီနာဒုက္ခကလွတ်ပြီဒါကြောင့်ဒုက္ခကလွတ်ချင်လည်းပဲပြည်တိုင်းကုသိုလ်လုပ်ရမယ်တဲ့။တရားဆိုကြည့်ရမှာများစွာဒုက္ခ။များစွာဒုက္ခ။ရှင်းနေကြ၍ရှင်းကြ၍ဒုက္ခအမှန်လွတ်ဖို့ရန်ဒေကံကုသိုလ်ပြုရမယ်။များစွာဒုက္ခ။များစွာဒုက္ခ။ရှင်းနေကြ၍ရှင်းကြ၍ဒုက္ခအမှန်လွတ်ဖို့ရန်ဧကံကုသိုလ်ပြုရမယ်သေတိတောမေအယံတောဟုတေနံဟိသာမာပိတောဒေနာတဘေဒုက္ခယံဒုဇနာအိဋ္ဌသမေနိတောဗုဒ္ဓေနအရဟံတဆုတယမုခိုင်းတုတိုင်းမင်းဂေါရမဘုရားရှင်သည်အာဟုဒဝါဒီဒုက္ခကရိုင်းတို့ယပြပြသာရတိကယုဆိုရေဟောကြားအပ်သောအယံဓမ္မောအရှင်မတကုရထေရီဘာလည်းလို့ခေါ်ဆိုအပ်တဲ့ဘာဖြစ်ခြင်းလည်းလို့အမိပေးထားတဲ့ဓမ္မသတ္တဒေသနာတော်မြတ်ကိုမိမယနာသည်ဒေတိတောဒုဒရဓမ္မတွေသီစေမစေစိတ်ကြံနေရပါစေဤအနေဖြင့်ကောင်းသောမသိဟောကြားတော်မူခဲ့ပါပေ၏တေနတုတ္တစိဘူးဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ကျူးကြောင်းတပိချင်းမဲ့အောက်တော်ဟောဆုံးကုန်သောဇနာတရားနာယမလာပုံညစွာတို့သည်အိဋ္ဌသမေနိနောမိမိတို့အသေးအသေးအလိုရှိအပ်တောက်တာအပ်သောအိဋ္ဌဝေလာကျက်တေးပြများတို့နှင့်ပြည့်စုံရကုန်သည်ဖြစ်၍ဒုက္ခယံတုယင်းနေရာသာနိဗ္ဗာန်ရောက်ကြသည်ဘဝတိုင်အောင်စိတ်ရှင်လန်း၍ကျမ်းကျမ်းမှာမှာဆန်းဆန်းတာတာရှိတော်မူနိုင်ကြပါစေကုန်သတည်း